မင်္ဂလာပါရှင် Audio Box မြန်မာ YouTube Channel ကနေပြန်လည်ကြိုဆိုပါရစေ။နေ့စဉ်နေ့တိုင်းစိတ်ဝင်စားဖို့ကောင်းတဲ့ဇာတ်လမ်းကောင်းတွေကိုရွေးချယ်တင်ဆက်ပေးလျက်ရှိပါရစေ။ဒီကနေ့မှာလည်းတန်ဆင်တို့ Channel ကနေတင်ဆက်သွားမယ့်ဇာတ်လမ်းကောင်းတစ်ပုဒ်ကတော့စာရေးဆရာမင်းမြတ်သူရရေးသားထားတဲ့မုံတိုင်းကျွန်းဇာတ်လမ်းအစအဆုံးတင်ဆက်မှာဖြစ်ပါရစေ။တင်ဆက်မှုမစခင်မှာ Channel ကို Like and Subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်။ဇာတ်လမ်းသစ်တွေတင်နိုင်သည့်ရှိစီဖို့အတွက်ပင်နာနိုတီခေါလောင်းကိုလည်းနှိပ်ထားပေးပါရှင်1942ခုနှစ်အကုန်မှာဂျာမနီအီတလီတို့ရဲ့မဟာမိတ်ဂျပန်ကဒုတိယကမ္ဘာစစ်ကြီးတဲ့ကိုဝင်ရောက်လာပြီးတော့ဗြိတိန်အမေရိကန်ပြင်သစ်တို့ရဲ့ကိုလိုနီတွေကိုရက်လာပိုင်းလေးအတွင်းမှာပင်သိမ်းပိုက်နိုင်ခဲ့တယ်။ဗြိတိရှကိုလိုနီဖြစ်နေတဲ့မြန်မာနိုင်ငံကိုလည်းဗမာလွတ်လပ်ရေးတပ်မတော်ရဲ့အကူအညီနဲ့6လအတွင်းသိမ်းပိုက်နိုင်ခဲ့တယ်။ဂျပန်တပ်တွေမော်လမြိုင်ကိုသိမ်းပိုက်လိုက်ပြီးတော့မြမလောလတ်ရေးပေးပါမယ်လို့ကြေညာထားပေမယ့်ဂရီမတီပဲနဲ့မြမတပြည်လုံးကိုဖက်စစ်စနစ်အောက်ကိုသွတ်သွင်းပစ်ခဲ့တယ်။အာရှတိုက်တာတူညီမြရေးလို့ကြွေးကြော်ပြီးတော့အပြောနဲ့အလုံးမညီပဲနဲ့မြမတမျိုးသားလုံးကိုညှဉ်းပန်းနှိပ်စက်ခဲ့တယ်။ဂျပန်တို့ကဗြိတိရှကိုလိုနီတွေနဲ့ခြားနားမှုမရှိပဲနဲ့ MBK နဲ့ MSK ကဲ့သို့သောဂျပန်ကုမ္ပဏီကြီးတွေကမြမစီးပွားရေးကိုခေါင်းပုံဖျက်အမြတ်ထုတ်ခဲ့တယ်။အဲ့ဒီနောက်ဂျပန်တို့ကမြန်မာပြည်ကိုအတူအယောင်လွတ်လပ်ရေးပေးပြီးအဓိပတိဒေါက်တာဘာမော်ကိုစစ်သေးနာပတိချုပ်ခန့်အပ်လိုက်တဲ့အခုပြောမယ့်ဇာတ်လမ်းကတော့ဂျပန်ခေတ်ဒေါက်တာဘာမော်အစိုးရလက်ထက်မှာဖြစ်ပွားခဲ့တာဖြစ်ပါလိမ့်။စိုးအောင်ကန္နာလန်အတိုင်းရှောက်လန်းလာရင်လည်းဆက်ထရင်ဟိုတယ်ရှိကိုရောက်တဲ့အခါမှာဂျပန်အရာရှိကြီးတွေကိုလက်ချင်းချိတ်ထွက်လာတယ်။မြန်မာမိမချောလေးတွေကိုတွေ့ရတယ်။ငွေတွေဂုံတွေနှောက်လိုက်တဲ့မြန်မာမတွေဒီလိုပါပဲ။အင်္ဂလိပ်ခေတုန်းကလည်းမျက်နှာဖြူတွေကိုလက်ချင်းချိတ်ကြတယ်။ဟောဂျပန်ခေရောက်တော့လေဂျပန်တွေကိုလက်ချင်းချိတ်ပြန်ပြီ။သူသာအုပ်စိုးသူအရှင်သခင်ဖြစ်ရင်ဒီမိမတွေကိုထောင်သွင်းအကျဉ်းချပစ်မယ်လို့မစီမဆိုင်တွေးလိုက်တယ်။စိုးအောင်ကကန္နာလန်ကဖုန်ကြီးလမ်းဘက်ကိုချိုးကွေ့ပြီးတော့သုံးထွက်တိုက်တိုက်ရဲ့အပေါ်ဆုံးထွက်ကိုတတ်ခဲ့တယ်။သူကသုံးထွက်တိုက်အပေါ်ဆုံးမှာရှိတဲ့ခေါမိုးထွက်ကိုငှားရမ်းပြီးနေထိုင်ခဲ့တယ်။သုံးထွက်တိုက်ကြီးရဲ့ပိုင်ရှင်ကလည်းမကျင်လွန်းဆိုတဲ့တရုတ်အမျိုးသမီးတယောက်ဖြစ်တဲ့မကျင်လွန်းကအပြိုကြီးအမိခံယူထားတော့လေဘုံကျောင်းမှာရှိတဲ့တရုတ်လူငယ်လေးတယောက်နဲ့တိတ်တခိုးဖြစ်ဘူးတော့အပြိုမစစ်ဘူးလို့လဲဆိုရင်ဒါပေမဲ့မကျင်လွန်းအပြိုစစ်ခြင်းမစစ်ခြင်းကလည်းမိမိနဲ့မဆိုင်ပါဘူးအရေးကြီးတာကမကျင်လွန်းမိမိနဲ့ကိန်းငင်းရှင်းရှင်းနေပြီးတော့အလုံးမှာဝမ်းမရှုပ်ဖို့ပဲဖြစ်တဲ့စိုးအောင်ကစနေတနင်္ဂနွေနေ့တွေမှာအဖွားစုရှိတဲ့တန်လျင်ဘတ်သို့သွားလေလေရှိသည်လို့မကျင်လွန်ကိုတည်င်းလွင်ထားတယ်။ဒါပေမဲ့အဖြစ်မှန်ကစိုးအောင်မတန်လျင်ဘက်ရှိအဖွားလည်းမရှိဘူး။ဒါကြောင့်တန်လျင်ကိုဘယ်အခါမှသွားရောက်ခြင်းမရှိဘဲနဲ့အင်းစိန်ဘက်မှရှိတဲ့မိမိလျှို့ဝါငားရမ်းထားတဲ့အင်္ဂလိပ်၌သာသွားရောက်နေထိုင်နေ။စိုးအောင်ကအင်းစိန်ဘက်မှခရင်အိမ်တစ်လုံးကိုငားရမ်းပြီးတော့မိမိကိုမိမိလှည့်ပြီးတော့စေယုံသမားတစ်ယောက်လိုလည်းအမိခံထားတဲ့အင်းစိန်ပတ်ဝန်းကျင်မှရှိတဲ့ခရင်လူမျိုးတွေကစိုးအောင်ကိုစနေတနင်္ဂနွေနေ့တွေကလွဲပြီးတော့ကျန်တဲ့နေ့တွေမှာမမြင်ရပဲနေတကာလဲပြီးဈေးရောက်နေတယ်လို့ထင်မြင်ကြနေတယ်။ကျန်တဲ့နေ့တွေမှာလည်းဖုန်ကြီးလန်းနေအိမ်မှာနေထိုင်ခြင်းကိုဘယ်သူမှရိပ်စားမိခြင်းမရှိပါဘူး။စိုးအောင်ဖုန်ကြီးလန်းအိမ်ပေါ်တက်ကိုရောက်တဲ့အခါမှာမကျင်လွန်ကိုတကားဝါမှာဘွားကနေတွေးလိုက်ရပြီးတော့ကိုစိုးအောင်ပြန်လာပြီလားလို့နှုတ်ဆက်လိုက်တော့စိုးအောင်ကစကားမတုံ့ပြန်ပဲခေါင်းကိုငိမ့်ပြလိုက်တယ်။သူမရဲ့တည့်ရက်တော့ကိုခန္ဓာပေါ်မှာပါလွာတော့စားအိမ်ကြီးနဲ့အနေရောက်ပိုးတယ်လုံကြီးကိုဝတ်ထားတယ်။မကျလွန်ကအရာရာကိုစူးစမ်းကြတဲ့ဇယိုက်ရှိတယ်။အဲဒီဇယိုက်ကိုကိုစိုးအောင်ကအကြောက်ဆုံးနဲ့ဖြစ်တယ်။ဒါကြောင့်သူမနဲ့ရင်းနှီးရန်မစူးစမ်းခဲ့ဘူး။ဒါပေမဲ့အပေါ်ဆုံးထက်လေကားဝါရောက်တဲ့အချိန်မကျလွန်သူ့နောက်ကျောကိုစူးဆိုင်ပြီးတော့ကြည်နေတယ်။မကျလွန်ကတယောက်တည်းကျန်းနေတဲ့အချိန်မှာစိုးအောင်အကြောင်းစဉ်းစားနေတယ်။စိုးအောင်အဘေကြောင့်သူမကိုရှောင်ဖဲဖဲလုပ်နေတယ်မသိဘူး။အမှန်စင်စင်သူမကဲတော့မိမချော်လေးတယောက်ကိုစိုးအောင်ငင်းဆန်ရအကြောင်းမရှိဘူးမကျင်လွန်ကလွန်ခဲ့တဲ့နှစ်ကဘုံကျောင်းမှာရှိတဲ့တရုတ်လူငယ်လေးအမင်းနဲ့ဖြစ်ခဲ့ခြင်းကိုသတိရရင်အမင်းကြောင့်သူမရဲ့ဘဝခဏတာပျော်ရွှင်ကြည်နူးမှုရခဲ့တော့လေအမင်းကအချက်ထက်ဘိန်းကိုပုံမှတ်တဲ့လူငယ်လေးဖြစ်တော့အသေးနာနာနဲ့ခွဲခွာခဲ့ရတယ်အခုတော့ဘိန်းစားအမင်းတယောက်ငင်းငယ်ရွယ်ရွယ်နဲ့ငယ်ရဲ့ပြည်ကိုရောက်သွားပြီအဲ့ဒီအချိန်ကစပြီးတော့မကျင်လွန်ရဲ့ဘဝအထူးကြံဖြစ်ခဲ့ရတယ်စိုးအောင်ရဲ့အသက်အရွယ်ကသူမနဲ့မတိမရင်ဖြစ်တော့အမင်းထက်စာရင်လေပုံမတည်ငြိမ်ရင်ကြက်မယ်လို့ထင်ပါတယ်။ဒါကြောင့်စိုးအောင်ကိုသူမစိတ်ဝင်စားတယ်။စိုးအောင်လိုပဲယောက်ျားပီတာတဲ့လူတယောက်အတွက်စန့်ကျင်ဘက်
မိမလာတယောက်အနီးမှာရှိနေရန်လိုအပ်တယ်။အဲ့ဒီမိမကသူမကိုယ်တိုင်ပင်ဖြစ်မယ်လို့ထင်မြင်တယ်။ဒါကြောင့်စွန့်အောင်အိတ်ခန်းရှိတဲ့အခန်းကိုသူမကိုယ်တိုင်ပင်အရေးစွန်ပြီးတက်သွားရင်ကောင်းမယ်လို့လည်းတွေးတယ်။မကျင်လွန်ကရှင်းအောင်မန်ကြီးရဲ့ရှေ့မှာသူမကိုသူမကြည့်ပြီးတော့တိမ်သောခါနဲ့ဆွင့်ကားသောတင်ကိုမြင်းသောအခါရင်ထဲမှာကျေနပ်သွားတယ်။သူမရဲ့အလှကိုလည်းယောက်ျားသားတွေစွဲမတ်လောက်တယ်။စွန့်အောင်လည်းဘာသားနဲ့ထူထားလို့လဲလို့တွေးကပေါ်တက်ကိုတက်ရန်ဆေးရတက်ကြွားသွားလေတဲ့စိုးအောင်ရဲ့မျက်လုံးတွေဟာတစုံတရာကိုလိုလားတောင်းတနေပုံရတယ်လို့လေထင်မြင်မိတယ်။အဲ့ဒီအရာကိုသူမသိမြင်သလိုလဲရှိတယ်။မကျင်လွန်ကနောက်ဆုံးမှစိုးအောင်ရဲ့ခေါင်းပိုးထက်အခန်းကိုအရေးစွန်ပြီးတက်သွားတယ်။သူမကစိုးအောင်အခန်းရှိရှိရောက်တဲ့အခါမှာအပြိုမာလေးတယောက်လိုပဲရင်ခုန်ပြီးတော့တကားကိုမခေါက်နိုင်ပဲဖြစ်နေတယ်။အတန်ကြာတော့မှတကားကိုဖြည်းဖြည်းလေးခေါက်လိုက်တဲ့အခါအထက်ကတုံ့ပြန်နဲ့ထွက်လာတယ်။ဘာတူလဲ။မကျင်လွန်ကလေးတန်းတီးတို့နဲ့ကျမပါမကျင်လွန်မှာလို့ဖြေးတယ်။အဲ့ဒီအခါစိုးအောင်ကကျွန်တော်ရေချိုးရတန်လန်းကြီးဖြစ်နေလို့ခဏဆောင်ပါလို့ဖြေးတန်းကြားရတယ်။မကျင်လွန်ကစိုးအောင်ရဲ့တန်မာထွားချိုင်းနဲ့ကိုယ်ခန္ဓာကိုမြင်အောင်ပြီးတော့ရမတ်စိတ်တွေစုဝေးသွားတယ်။ဒါကြောင့်စိုးအောင်တကားဖွင့်ခြင်းကိုမဆောင်နိုင်တော့ပဲသူ့မကိုယ်ပိုင်အခန်းတော်ကိုယူပြီးတော့တကားကိုအလောတကြီးဖွင့်လိုက်တယ်။အဲ့ဒီအခါအခန်းထဲမှာမမျော်နေမဲမြင်ရတဲ့မြင်ဝင်ကြောင်းမကျင်လွန်ပါးစပ်အဟောင်းသားဖြစ်သွားတယ်။ကို့မျက်လုံးကိုကိုမယုံနိုင်ဖြစ်သွားတယ်။စိုးအောင်ကခေါင်းမှာငကြက်တစ်ခုကိုတက်ဆင်ထားပြီးတော့ရေဒီယိုအသံလွှင့်ဆက်ရှိမှထိုင်နေတယ်။မကျင်လွန်ကအဲ့ဒီမြင်ကွင်းကိုကြည့်ပြီးတော့ဂျပန်တို့ရဲ့ဝါရဖြန့်စာရွက်တွေမှာပါဝင်တဲ့ရေဒီယိုအသံဖန်ဆန်ရှိမှရှိတဲ့တချို့တယောက်ရဲ့ပုံသဏ္ဍာန်ကိုမြင်အောင်လာတယ်။မကျင်လွန်ကအမလီငါတချို့တယောက်ကိုအိမ်ငါလိုက်မိပြီလို့အထိတ်တလန့်ရေရော့လိုက်တယ်။မကျင်လွန်ရဲ့အသံကြောင့်စိုးအောင်ကအနောက်ကိုလှည့်ကြည့်ပြီးတော့ရုတ်တရက်လေခုန်ထလာတယ်။မကျင်လွန်ကတော့ဟွန်းရှင်ရှင်ရတရှုပဲရှင်ကိုလို့အလန့်တကြားရေရွံ့နေစဉ်အနီးကိုစိုးအောင်တက်ခါလာပြီးတော့လေးတန်တီးတို့နဲ့ဘာလို့အလောတကြီးဝန်းလာတာလဲဗျခမားကြောင့်ကျုံမလုတ်ချင်တဲ့အလုတ်ကိုလှုပ်ရတော့မယ်လို့ပြောပြီးတော့သူမရဲ့ကိုကိုတိုင်းဖက်ခါရင်ဘက်ကိုဆူးရှတော့အရာတစ်ခုနဲ့ထိုးဆိုင်လိုက်တယ်မကျင်လွန်ကနာကျင်စွာအော်ဟစ်လိုက်တော့လေသူမရဲ့အတန်အပြင်ကိုထွက်မလာခဲ့ဘူးစိုးအောင်ကသူမရဲ့ခန္ဓာကိုယ်ကိုထိမ့်ပြီးတော့ကျမ်းမော်ကိုဖြင်းရစွာချလိုက်တော့သွေးတွေမြင်မကောင်းအောင်ထွက်ကြလာတယ်။စိုးအောင်ကအဲ့ဒီမြင်ကွင်းကိုစိတ်မသက်သာဟန်နဲ့ကြည့်လိုက်ပြီးတော့ခေါင်းခါရမ်းလိုက်တယ်။မကျင်လွန်အခန်းထဲကို10မိနစ်လောက်နောက်ကျပြီးဝင်လာရင်အခုလိုပဲအသက်ပေးစရာမလိုဘူး။အခုတော့လူတယောက်ရဲ့အသက်ကိုဖက်ကလေးတရွက်ကဲ့သို့နင်းချေလိုက်ရပြီ။စိုးအောင်ကမကျင်လွန်ကိုကြည့်ရင်းနဲ့ကန့်ဆိုးရှာတဲ့မိန်းမပါလားလို့ရေရွက်ခါရေဒီယိုအသံလွှင့်ဆက်ရှိရာကိုပြန်လာပြီးတော့ပို့လက်စာသတင်းကိုဆက်ဖို့တယ်။ပြည်မနာတက်တော်ကြောင်းအနီးမှာရှိတဲ့ဂျပန်စစ်တမ်းရာတွေနဲ့လက်နက်အင်အားခန့်မှန်းချက်ကိုရေးပို့လိုက်ပြီးတော့သူ့ရဲ့ထုံးစံအတိုင်းအမေစုကျမ်းမာပါစီလို့အဆုံးသက်ကသတင်းကိုပိတ်လိုက်တယ်။အဲ့ဒီနောက်ရေဒီယိုအသံလွှင့်ဆက်ကိုအိတ်ထဲကိုထည့်လိုက်ခါခွေခွေလေးလဲကျနေတဲ့မကျင်လွန်ကိုတစ်ချက်ဆောင်းနဲ့ကြည့်လိုက်တယ်။သူမကချောမောလှပပြီးဖြူးဖြူးဖွေးဖွေးရေစင်းကားကဲ့သို့တက်မှတ်ဖွဲအတိဖြစ်နေတော့မကျင်လွန်ကိုအရာကြမ်းကျင်နေယောက်ျားသားတွေမြောင်မြောင်စွာရှိနေနိုင်တယ်။အဲ့ဒီယောက်ျားသားတွေမှာလဲမိမိလည်းပါဝင်နိုင်တယ်။စိုးအောင်ကအတွေးဆုံးတာနဲ့မကျင်လွန်ရဲ့အနည်းကိုတိုးကပ်ခါအင်ကြီးနဲ့ထမင်းကိုစုပ်ဖြဲလိုက်တဲ့သူမရဲ့ဖြူဖွေးနူးဤတဲ့အသားဆိုင်တွေပေါ်လာတဲ့အခါမှာမျက်နှာလွှဲပြီးတော့ထိုင်ရာကနေထရရလိုက်တယ်။ဒီလောက်ဆိုရင်လေရန်ကုန်ပလိတ်အဖွဲကိုလှည့်စားဖို့လုံလောက်လေပြီ။မကျင်လွန်ကမိမိကိုမြူဆွေးရန်ရည်ဝဲချက်တစ်ခုထဲနဲ့ရောက်ရှိလာပုံရတယ်။သူမ၌တော့ဘောတချောင်းရှိနေခြင်းကိုမိမိရိတ်စားမိဖို့ကောင်းပါလေစိုးအောင်ကမိမိကိုမိမိအပြည့်တင်လိုက်မိတယ်မကျင်လွန်ရဲ့အလောင်းကိုပလိရဖွဲကစစ်ဆေးပြီးတဲ့အခါမှာလိန်ဖောက်ပြန်သူတယောက်ရဲ့လက်ချက်လို့လေယူစားတယ်စိုးအောင်ကညအမောင်လွန်တဲ့အချိန်ကိုစောင့်ပြီးတော့မကျင်လွန်ရဲ့ဖုန်းကြီးလမ်းအိမ်မှာထွက်ခွာရန်ဆုံးဖြတ်လိုက်တယ်အင်းစိန်ဘက်မှာမိမိငန်းရန်ထားတဲ့အိမ်တလုံးလေးရှိတယ်အဲ့ဒီအိမ်ကိုအမြန်ဆုံးပြောင်းရွှေ့ပြီးတော့နေလေစေးစရာဘဝကိုပြောင်းလဲရမယ်ပလိတွေမိမိအနောက်ကိုအလွဲတကူသဲလွန်စာကောက်ပြီးတော့လိုက်ပါဖို့လည်းမဖြစ်နိုင်ဘူး။ဘာကြောင့်လဲဆိုတော့အင်းစိန်မနေထိုင်တဲ့နယ်လေစီးစီယာဘဝနဲ့ရန်ကုန်မြို့လေကောင်းမရှိတဲ့စံကုံတဲ့တယောက်ရဲ့ဘဝမှာမြားစွာခြားနားတယ်။ဤသို့ပင်ဖြစ်စဉ်ပလိရဖွဲကသဲလွန်စာမကောက်နိုင်အောင်မိမိအစွမ်းကုန်လေစူးစမ်းရမယ်။မကျင်လွန်ရမတ်စောကြွပြီးတော့မိမိရဲ့ခေါင်းမိုးထက်သို့တက်လာခြင်းနဲ့ပင်မှားယွင်းမှုဖြစ်တဲ့ညအမောင်လွှမ်းလာတဲ့အခါမှာစိုးအောင်ကလမ်းချတစည်းကိုငားရမ်းကကောညာဘူရာကြီးကိုထွက်ခဲ့တယ်။ကောညာဘူရာကြီးမှအင်းစိန်ကိုမြို့ပဲရထားစီးခဲ့တယ်။တနေ့မှကိုတီဟာနဲ့
မဆိုင်စင်ရဲ့မင်္ဂလာဆုံးကျွေးကို၆ထပ်ကြီးဖျားဘက်ရှိဘုံကြီးကျောင်းတစ်ကျောင်းမှာကျင်းပပစ်ခဲ့တယ်။သူတို့နှစ်ယောက်စလုံးနှစ်ဖက်မိဘဆွေမျိုးတွေမရှိတော့မဆိုင်စင်ဈေးရောင်းရာကြောင်မြောင်ဈေးမှရှိတဲ့ဈေးသူဈေးသားအနည်းငယ်မင်္ဂလာဆုံးကျွေးကိုလာရောက်ချီမြှင့်နေ။မဆိုင်စင်ကမိဘနှစ်ပါးရဲ့လက်ငုတ်ဖြစ်တဲ့မြမဆေးအယောင်ဆိုင်ကိုကြောင်မြောင်ဈေးမှဖွင့်လှစ်ထားပြီးတော့ကိုတီဟာတယောက်ဈေးဆိုင်ကိုဈေးလာဝယ်ရင်ဖူးစာဆောင်ခဲ့တာဖြစ်တဲ့ကိုတီဟာရဲ့ဇာတိကမြမပြည်အောက်ဖျားတင်းသာကြီးဒေတာဖြစ်ပြီးတော့ရန်ကုန်မြို့သို့ကောင်းရောင်းကုန်ဝင်လာရောက်ရင်းနဲ့ရေးကြီးရမျက်နှူရရှာဖွေစားတောင်းနေသူဖြစ်တဲ့ကိုတီဟာနဲ့မဆိုင်စင်တို့စုံတွဲရလေမင်္ဂလာပွဲကျင်းပပြီးတော့ကြောင်မြောင်ရက်ကွက်မလွာကုန်းလမ်းမှာရှိတဲ့ငှားရင်ထားတဲ့အင်္ဂလိပ်တို့ပြန်ခဲ့ရာမဆိုင်စင်နဲ့ရင်းနှီးတဲ့ဈေးသူဈေးသားအချို့ကသူတို့အနောက်ကလိုက်ပါပြီးပျော်ရွှင်စွာပို့ဆောင်ကြတယ်ဈေးသူဈေးသားတွေအနက်ကိုတန်းနိုင်ဆိုတဲ့လူပြိုကြီးကမလွာကုန်းလမ်းမှာရှိတဲ့အင်္ဂလိပ်ကိုအူးစွာရောက်နေနေပြီးဖြစ်ပြီးတော့ကိုတီဟာနဲ့မဆိုင်စင်တို့စုံတွဲကိုခဲဘိုးငှားချက်ပေးမှအင်းနဲ့ကိုဝင်းဝင်းပြူမှဖြစ်ကြောင်းကိုပြောဆိုလေတော့ကြမ်းတဲ့ဈေးသူဈေးသားတွေကလည်းပြောရွှင်စွာနဲ့ထောက်ခံနေအဲ့ဒီအခါမဆိုင်စင်ကလူပြိုကြီးကိုတန်းနိုင်ကိုမျက်စောင်းထိုးပြီးတော့လူပြိုကြီးနော်သူများစုံတွဲတွေကိုအနှောက်အယှက်ချက်ချက်လို့ကိုကလည်းမရောက်ဖဲနဲ့ငပြောတော့နဲ့ဖတ်နေရမယ်လို့ပြောလိုက်တော့ဈေးသူဈေးသားတွေကသဘောကျဟန်နေရှီမောချကောင်နေကိုတီဟာကတော့ညာကစားအသေးဆက်ဆက်ချစ်စနီးကလေးနဲ့အေးအေးလူလူနေခြင်းလာပြီဖြစ်တော့လူပြိုကြီးတောင်းဆိုတဲ့ငွေငါချက်ကိုမစစ်ဝင်တော့ပဲပေးရန်သဘောတူလိုက်တော့ဈေးသူဈေးသားတွေကပြောရွှင်စွာနဲ့ဩဘာပေးပြီးတော့ကြောင်မြောင်ဈေးကိုပြန်သွားတယ်။ကိုတီဟာကအဲ့ဒီအခါမှပင်မဆိုင်စင်ရဲ့ခါကိုဖတ်ပြီးအိမ်ထဲသို့ဝင်ကညာကစားမောင်မေတို့ရဲ့ထုံးစံအတိုင်းမိုးမမြင်လေးမမြင်ပြောကြတဲ့ကိုတီဟာနဲ့မဆိုင်စင်တို့ကမင်္ဂလာပွဲပြီးတော့ကြောင်မြောင်ဈေးအတွင်းမှရှိတဲ့ဈေးဆိုင်ကိုမဖွင့်ပြစ်ဘဲနဲ့သုံးရလုံးလုံးပြောရွှင်စွာနဲ့နေကြတယ်။ဈေးပြန်ဖွင့်တဲ့နေ့မှာတော့ကိုတီဟာနဲ့မဆိုင်စင်ကတက်ညီလက်ညီဈေးရောင်းနဲ့ညနေဆိုင်သိန်းချိန်ကိုရောက်တော့ကိုတီဟာကကြောင်မြောင်စေးတစ်ဖက်လမ်းရှိကာကာဆိုင်ကိုကူးကအသည့်ဆက်ဆက်ဇနီးလေးအထက်လက်ဖက်ရည်နဲ့ပေါင်ပေါင်ထောဘက်တော့ဝဲယူပြီးတော့ကြောင်မြောင်စေးဘက်လမ်းကိုပြန်လေကူးတန်းလာတယ်။အဲဒီအခိုက်မှာပင်လမ်းတစ်ဖက်မှာအချိန်ပြင်းစွာမောင်းနေလာတဲ့ချစ်ကားတစီကကိုတီဟာရဲ့အရှိကိုရုတ်တရက်ပေါ်လာတော့ကိုတီဟာကရှောင်းတန်းရင်ကြိုးစားတော့လေမအောင်မြင်ခဲ့ဘူး။ကိုတီဟာကချစ်ကားတိုက်လိုက်တဲ့အချိန်ကြောင့်လမ်းတစ်ဖက်ကိုလွင်သွားတယ်။မြမတက်မတော့အကြံမေးအရာရှိချုပ်ဘိုးချုပ်စာကိုရိုင်းကဂျပန်ရိုးရာပုံစံဆောက်လုပ်ထားတဲ့ရော့ဂျီယိုဟန်အခန်းလေးမှာထိုင်ပြီးတော့ဘိုမိုးကြီးစာကီးနဲ့ဒုဘိုမိုးကြီးကေမာဝါရီတို့ကိုစောင့်ကြိုနေတယ်။ခဏကြာတော့ရော့ဂျီယိုဟန်အခန်းကိုဘိုမိုးကြီးစာကီးနဲ့ဒုဘိုမိုးကြီးကေမာဝါရီတို့ရောက်ရှိလာတယ်။ဂျပန်လူမျိုးသုံးယောက်ကလက်ဖက်ရည်ပွဲကိုဂျပန်ရိုးရာပုံစံအတိုင်းဒူးတုပ်ထိုင်ရပြီးတော့လက်ဖက်ရည်ကွက်လေးတွေကိုလက်နှစ်ဖက်နဲ့ကင်ပြီးတော့လေးနှစ်စွာတောက်သုံးကြတယ်ဘိုးချုပ်စာကိုရိုင်းတို့လက်ဖက်ရည်ပွဲပြီးတဲ့အခါမှာကီမိုနိုဝတ်စုံဝတ်ဆင်ထားတဲ့မိန်းကလေးနှစ်ယောက်ဝင်ရောက်လာပြီးတော့ပကံတွေကိုသိမ်းဆီးတယ်။ဘိုးချုပ်စာကိုရိုင်းကမိန်းကလေးနှစ်ယောက်ကိုအခန်းထဲမှထွက်ခွာရန်စီခိုင်းလိုက်ပြီးတော့တိုင်းရင်ပြည်ကိစ္စတွေကိုဆွေးနွေးတယ်။ဘိုးချုပ်စာကိုရိုင်းကတပ်ပြင်းချပြီးတော့မြမပြည်စစ်မျက်နှာမှာကျောက်တို့နီပွန်တက်မတော်ခြေအနီးဘယ်လိုရှိတယ်လဲလို့မေးတယ်။ဘိုးမူကြီးစာကီးကကျောက်တို့ဂျပန်တွင်မြမပြည်ကိုအလွယ်တကူသိမ်းပိုက်နိုင်လို့အောက်ခြေလွတ်နေပုံရတယ်လို့ပြောတယ်။ဒုဗိုလ်မူကြီးကေမာဝါရီယာခေါင်းညိပြီးတော့ဒါအမှန်ပဲဘိုးချုပ်မြမပြည်စစ်မျက်နှာကဂျပန်စစ်ဘက်အရာရှိကြီးတွေအမြင်မကျေကြဘူးရေတက်နဲ့ကုန်းတက်လဲအချင်းချင်းစိန်ဝန်ကွဲနေတယ်လို့ပြောတော့ဘိုးချုပ်စာကိုရိုင်းကတက်ပြင်းချပြီးရှိသေးတယ်ကွာငါတို့ကရှေ့တန်းစစ်မျက်နှာမှာအသက်ချင်းထပ်ပြီးတိုက်ပွဲဝင်နေချိန်မှာပြည်မကစစ်အရာရှိကြီးတွေရာထူးလူနေကြတယ်စစ်တပ်ထဲမှာသူတို့ကသူ့လူကိုယ်လူခွဲခြားထားလို့စိန်ဝန်ကွဲမှုတွေဖြစ်နေပြီညောင်မှုတွေလည်းပြက်ပြားကုန်ပြီလို့စိတ်မချမ်းမြေဟန်နဲ့ပြောဆိုတယ်။အဲ့ဒီအခါမှာဘိုးမူကြီးစာကီးကဘိုးချုပ်ကြီးစာကိုရိုင်းကိုမဝင်မရဲကြည့်ပြီးတော့ဟိုကျွန်တော်တို့နီပေါ်တက်မတော်ကမော်လမြိုင်ကိုတိမ့်ပိုက်ပြီးရင်တော့ BIA ကိုလွတ်လပ်ရေးကြေညာပေးမယ်ဆိုပြီးဂတိမတီးတော့မြန်မာတွေမကြေမနက်ဖြစ်နေတယ်လို့ပြောတယ်။ဘိုးချုပ်ကြီးစာကိုရိုင်းကတက်ပြင်းချပြီးတော့ဂျပန်ကစင်ကာပူကိုအချိန်တိုလေးနဲ့တိမ့်ပိုက်လိုက်နိုင်တော့တိုချိုကဂျပန်စစ်ဌာနချုပ်ကမြမပြည်စစ်မျက်နှာကိုတင်ပိုက်ထားဖို့ policy ချမှတ်လိုက်တယ်။ဒါကြောင့်ငါတို့နီပွန်တွေဘက်က BIA ကိုကတိဖြတ်တယ်လို့ဖြစ်သွားခဲ့တယ်လို့ပြောတယ်။ဘိုးမူကြီးစာတီးယမဝမရဲဟန်နဲ့ဂျပန်တွေမြမပြည်ကိုတင်ပိုက်ပြီးသူတလူငါတမင်းလုံနေတာလေပြဿနာတစ်ခုပဲတော့လို့ပြောလိုက်တော့ဘိုးချုပ်ကြီးစာကိုရိုင်းကမျက်မှောင်ကျုပ်ပြီးပြဿနာမှာအတော်ကြီးတဲ့ပြဿနာပဲကွာစစ်ပလိတ်တွေရန်ကားတာတရားလွန်နေပြီစစ်ဦးဘလူးဆိုတဲ့အကြောင်းပြချက်နဲ့မြမဖျားအကြောင်းခံတွေဖြတ်စည်းတယ်မြန်မာမိန်းကလေးတွေကိုလည်းဖြတ်စီတယ်
မြန်မာတွေအပေါ်အနိုင်ကျင့်တာအလွန်များနေပြီ။ဂျပန်တွေကိုမြန်မာတွေရဲ့အသေးသေးမှခါခါတီးတီးမုန်းတီးနေကြပြီးတော့ဒီအတွက်ငါတို့ကိုတနည်းပြန်ဒုက္ခပေးလိမ့်မယ်လို့ပြောတယ်။အဲဒီအခါဒုပုံမှုကြီးကေမာဝါရီယာဝင်ရောက်ပြီးတော့မြန်မာပြည်ထဲကိုအင်္ဂလိပ်သက်ရှိုးတွေအများကြီးဝင်ရောက်နေပြီပို့ချုပ်။အင်္ဂလိပ်သက်ရှိုးတွေမကြခဏဖမ်းမိနေတယ်။ဒါပေမဲ့ဖမ်းမိတဲ့သက်ရှိုးတွေကဒုတိယဒန်ဆာနဲ့တတိယဒန်ဆာသက်ရှိုးတွေလည်းများတယ်။ပထမဒန်ဆာသက်ရှိုးတွေကိုတော့မဖမ်းမိသေးဘူးလို့ပြောပြီးတော့စပွဲပေါ်ကဖိုင်နယ်တွဲကိုတင်ကဒီဖိုင်တွဲထဲမှာပထမဒန်ဆာသက်ရှိုးတယောက်ရဲ့မှတ်တမ်းပါတယ်လို့လဲဆိုတော့ဗိုလ်ချုပ်ကြီးကဖိုင်တွဲကိုယူပြီးဖတ်ကြည့်လိုက်တဲ့ဗိုလ်ချုပ်ကြီးကမျက်မှောင်ကျောက်ပြီးတော့သူ့ရဲ့လျှို့ဝှက်တင်ကေတာကိုရေးမထားပါလားလို့ရေရွတ်လေတော့ဒုဗိုလ်မှုကြီးကေမာဝါရီကသူ့တရင်တွေကလည်းကြောက်စရာကောင်းလောက်အောင်တိကျတယ်တရင်ယူပုံကလည်းရဲဝင်တယ်ဒီလိုသက်ရှိုးမျိုးနောက်3ရောက်လောက်ရှိရင်လည်းကျောက်တို့နီပွန်တက်မတော်စေယုံမှာတေးကြတယ်လို့လည်းပြောတယ်ဘောကျော်ကြီးစာကိုရိုင်းကအန်ကိုချိန်ပြီးတော့သူတို့အများဆုံးရအောင်ဖမ်းတော့သူနဲ့ပတ်သက်တဲ့သဲလွန်စာဘာတွေရထားလဲလို့မေးလိုက်တော့ဘုံမူကြီးစာကီးကဝင်ရောက်ပြီးတော့သူ့သတင်းတွေရဲ့အဆုံးသက်မှာအမေစုကျမ်းမှာဗားစီဆိုတဲ့စာသားကလွဲပြီးဘာသဲလွန်စာမှမရထားဘူးလို့ပြောတော့ဘောကျော်ကြီးစာကိုရိုင်းကစိတ်အိုက်ဟန်နဲ့မျက်မှောင်ကျုပ်လိုက်ပြီးကျုပ်တို့ကမြမတက်မတော်အကြံပေးတာဝန်ယူထားရတာဒီကိစ္စကိုမဖြေရှင်းနိုင်ရင်ဘယ်လိုလုပ်မလဲလို့လည်းပြောတယ်အဲ့ဒီအခါဘုံမူကြီးစာကီးကတနည်းရောရှိပါရယ်ဘို့ကျုပ်ထိတ်တန့်သက်ရှိုးတယောက်ကိုဖမ်းမိဖို့ဆိုတာကျုပ်တို့နီပေါ်တက်မတော်တစ်ခုတည်းနဲ့မလုံလောက်ပါဘူးကာကွယ်ရေးဝင်ကြီးဘို့ကျုပ်အောင်ဆန်းကိုအသိပေးပြီးမြမလူမျိုးစုံထောက်တယောက်ကိုအခုအညီတောင်းလိုက်ရင်ကောင်းမယ်လို့လည်းပြောတယ်ဘို့ကျုပ်ကြီးစာကိုရိုင်းကသဘောမတူဟန်တဲ့ကောင်းခါရမ်းပြီးတော့ဘို့ကျုပ်အောင်ဆန်းထက်စစ်သေးနာပတိကျောက်ဒေါက်တာဘာမော်ကိုပိုသဘောကျတယ်ဘို့ကျုပ်အောင်ဆန်းကလူတော်တယောက်ပါဒါပေမဲ့သူဟာသူ့ရဲ့တိုင်းပြည်အတွက်ဆိုရင်ဘာမဆိုလုံးမဲ့လူမျိုးသူ့ကိုကြောက်မယုံဘူးသူ့ထက်စာရင်ဒေါက်တာဘာမော်ကိုပို့ပြီးယုံကြည်တယ်ဒေါက်တာဘာမော်ဟာကျုပ်တို့ကိုကူညီနိုင်လိမ့်မယ်လို့ပြောလိုက်တော့ဂျပန်စစ်အရာရှိကြီး၃ယောက်စလုံးမိသည်စကားကိုမှမဆိုတော့ဘဲတစုံတရာကို၄နှစ်စွာနဲ့စဉ်းစားတယ်စိုးအောင်ဟာမမျော်လင့်မယ်ဗြိတိရှားသက်ရှိုးတိုင်ရင်မှာအမှုတမ်းပြစ်ခဲ့ပုံတွေကိုပြန်လည်မြင်အောင်နေတယ်သူဟာမဆိုပိုတေးမီးယားစစ်မြေပြင်မှာရွရွချွန်းချွန်းအမှုထမ်းကမြမတတ္တိကိုပြခဲ့တယ်ဒါပေမဲ့မြမပြည်ကိုပြန်ရောက်တဲ့အခါအမှုတန်းကောင်းတဲ့စိတ်တစ်ခုနဲ့ဆူဗာဒါဆိုတဲ့ယာရူအငဲစားလေးတစ်ခုသာရလိုက်တဲ့ရန်ကုန်မြို့မှာသူတို့မက်ဆိုပိုတေးမီးယားစစ်ပြန်နေအတွက်နေရာမရှိတယ်လို့ခန့်စားရတယ်။မက်ဆိုပိုတေးမီးယားရှိအကြံတန်းဆုံးအနီးကတိုက်ပွဲတွေမှာရန်သူအီရက်ရဲ့ရင်ဝါကိုဓားတော်နဲ့တအီအီထိုးသွင်းလိုက်ပုံကိုနားထောင်သူတွေကပုံမြင်တန်းနာရေးတစ်ခုသပွဲယူဆကြတယ်။နောက်ဆုံးမှာစိုးအောင်ကဂျီဒီရှာစစ်တပ်ကထွက်လိုက်ပြီးတော့တပ်ထဲမှခင်မင်ခဲ့တယ်။ဂေါ်ဒကာမိတ်ဆွေတွေနဲ့အတူမေမျိုးမှာနွားမွေးရင်ကျန်နေစူအောင်မေမျိုးကိုထွက်မဲ့နေ့မှာအိန္ဒိယကိုပြန်မယ်မက်ဆိုပိုတေးမီးယားစစ်ပြန်မဟာဒူးရောက်လာပြီးတော့ငါအိန္ဒိယပြန်ပြီးတော့နဗန်တက်တော့မယ်မင်းလည်းနဗန်ကောင်းကောင်းတက်တာပဲငါနဲ့အတူအိန္ဒိယလိုက်ပြီးတော့နဗန်တက်ပါလားလို့ခေါ်တယ်မဟာဒူးကနဗန်ပညာဦးမျိုးရိုးစင်ဆက်စည်းပူးခဲ့သူဖြစ်ပြီးတော့တက်ထဲမှာအချိန်အားတာနဲ့နဗန်မွေးစင်နွေးသူဖြစ်တယ်စူအောင်ကိုတိုင်လည်းနဗန်ဝါသနာဦးဖြစ်တော့မဟာဒူးနဲ့မကြခဏနဗန်ပွဲစင်နှွေးဘူးတယ်စိုးအောင်ဟာမဟာဒူးနဲ့အိန္ဒိယလိုက်တယ်မလိုက်တဲ့စဉ်းစားနေတယ်ဒါပေမဲ့မဟာဒူးကလည်းအချိန်ချင်းဖမ်းမခေါ်တဲ့ခါမှာမငင်းတော့ပဲနဲ့သူနဲ့အတူလိုက်ခဲ့တယ်စိုးအောင်ကအိန္ဒိယကိုရောက်တော့နဗန်ပွဲတွေတော်တော်နှွေးပြီးတော့အိန္ဒိယယောဂီကြီးတဦးထံမှစီးကပ်ပြီးတော့ယောဂပညာကိုဝါသနာကြီးစွာသင်ကြားနေတယ်ဒီလိုယောဂပညာသင်ကြားနေစဉ်အင်္ဂလိပ်စစ်တပ်မှခါနယ်ဝီလျံဆိုသူရောက်လာပြီးတော့ဗြိတိရှားစစ်တပ်မှပြန်လေအမှုထမ်းလိုသလားလို့လည်းမေးတယ်။အဲ့ဒီအခါဗြိတိရှားစစ်တပ်ကိုစိတ်နားနေတဲ့စိုးအောင်ကအန်ကိုချိန်ပြီးကျုပ်တသက်လုံးတေတာတောင်စစ်ထဲမှာဝင်တော်ဘူးလို့ပြောတယ်။ကာနယ်ဝီလီယံကစိုးအောင်ရဲ့အဖြေကြောင့်ရီမောလိုက်ပြီးမင်းကိုကြည့်ရတာစစ်တပ်ကိုတော်တော်စိတ်နာသွားတယ်လို့ပဲလို့ပြောတယ်။စိုးအောင်ကခေါင်းညှိပ်ပြီးတော့စိတ်နာတာပေါ့။ကျုပ်တို့မဆိုပိုတေးမီးယားမှာခမရတို့အတွက်အသက်ဆုံးပြီးပင်ပင်ပန်းပန်းတိုက်ပေးရတယ်။ဒီအတွက်ကျုပ်တို့ရလိုက်တဲ့ရလက်ကအမှုတန်းကောင်းတစိုက်ကလေးတစ်ခုနဲ့ဆူဗာဒါဆိုတဲ့အလုံးသိငယ်တဲ့ရာထူးလေးတစ်ခုပဲရလိုက်တယ်။ခမရတို့အင်္ဂလိပ်တွေဟာအရာရာအစင်အတန်းခွဲခြားခြင်းနဲ့စစ်တပ်ထဲမှာလည်းရာထူးချင်းတူရင်တောင်ယူနီဖောင်းနဲ့အစားအစာအရာအစင်အတန်းခွဲခြားထားတယ်။ခမရတို့မျက်နှာဖြူတွေကို BOR လို့ခေါ်ပြီးတော့တိုင်းရင်းသားတပ်တွေကိုတော့ IOR လို့ခေါ်တယ်။ BOR နဲ့ IOR အစင်အတန်းညံမတူတာလူတိုင်းလည်းသိတယ်။ယူနီဖောင်းလည်းမတူဘူး။လာစားလည်းမတူဘူးဗြိတိရှားစစ်တပ်မှာစတင်လက်ဖ်တင်လက်ဖ်တင်ကပ္တိန်မေဂျာဆိုပြီးတော့ရာထူးအခေါ်အဝေါ်ရှိတယ်
တိုင်းရင်းသားစစ်တပ်မှာတော့ဂျမရာဆူဗာတာဟာဗာတာဆူဗာတာမေဂျာဆိုပြီးအဆင့်အတန်းခွဲခြားထားတယ်စစ်တပ်ရိတ်ခါဆိုရင်လေ BOR ရရှင်ကထောပတ်တင်ကေအသားဘူးငါးဘူးတွေရတယ် IOR ရရှင်ဆိုရင်တော့စန်ဂျုံချန်ကလေးပဲတက်တီးချောက်လောက်ပဲရတယ်ခမရတို့က Great Britain နိုင်ငံသားတွေဆိုပြီးတော့လောက်ခံနိုင်ငံသားတွေကိုအဆင့်အတန်းခွဲခြားထားရုံမကတက်သေးမှတောင်းအဆင့်အတန်းခွဲခြားထားသေးတယ်လို့ပြပြနဲ့နဲ့ဝေဖန်လိုက်လို့တော့ကာနေဝီလီယံကတပ်ပြင်းချလိုက်ပြီးမင်းပြောတာမှန်တဲ့လောက်လည်းမှန်ပါလေဒါပေမဲ့မှားတာတွေလည်းရှိတယ်ရိတ်ခါရရှင်ဝေတဲ့နေရာမှာလူမျိုးတစ်မျိုးရဲ့ဓလေ့ထုံးစံဆိုင်ရာစီးမျစီးကန်းတွေရှိတယ်ဒါတွေထားလိုက်ပါတော့ကွာမင်းတို့တိုင်းပြည်လွတ်မြောက်ရေးအတွက်စွန့်စားဝင်းတဲ့လူတွေလိုအပ်တဲ့မင်းတို့တိုင်းပြည်ဖက်စစ်လက်အောက်မှာဒုက္ခတွေနဲ့ရောက်နေပြီလို့ပြောတော့စိုးအောင်ကခေါင်းခါရမ်းပြီးကျုပ်တို့တိုင်းပြည်ကိစ္စခမရတို့ဝင်းပါစီရမလိုဘူးလို့လည်းပြောတယ်ကာနေဝီလီယံကတပ်ပြင်းချပြီးတော့မြမပြည်စင်းမျက်နှာအတွက်အကြီးအချင်းရှိတဲ့တရှုတယောက်ယောက်လုံးနေတယ်ကွာလို့ပြောတယ်။စိုးအောင်ကတရှုဆိုတယ်အတုံးအနှုံးကိုစိတ်ဝင်စားသွားပြီးတော့တရှုဟုတ်လားကျုပ်ကစစ်သားပဲတရှုမှမဟုတ်တာလို့ပြောတယ်။ကာနေဝီလီယံကမင်းကောင်းကောင်းလုံနိုင်မယ်ဆိုတာငါသိပါလိမ့်မြမပြည်ကိုပြည်တိရှတရှုတွေအများကြီးလွတ်ထားတယ်။ဒါပေမဲ့သူတို့အားလုံးခဏညံ့နေဆိုတော့ဂျပန်ထောက်လန်းရေးလက်ရောက်သွားတာကြီးပဲ။ပြည်တိရှအစိုးရနဲ့မဟာမိတ်တွေဟာမြန်မာပြည်ကိုဂျပန်လက်ကပြန်ကယ်တင်ဖို့ကြိုးစားနေတယ်။ဒါကြောင့်ထောက်လန်းရေးသတင်းတွေအများကြီးလိုအပ်နေတယ်လို့ပြောတယ်။ဆူအောင်ဟာကာနေဝီလီယံရဲ့စကားကြောင့်တရှုလုံငန်းကိုစိတ်ဝင်စားသွားပြီးတော့ကျုပ်တရှုလုံဖို့စဉ်းစားမယ်။ဒါပေမဲ့ကျုပ်ကိုမေဂျာယာဒူးလောက်ပြီးမှတရှုလုံမယ်လို့ဆိုလိုက်တော့ကာနေဝီလီယံကခေါင်းငိမ့်လိုက်ပြီးကောင်းပြီ။ဒါဆိုရင်ငါပြန်မယ်။မင်းတို့မေဂျာယာဒူးပေးလို့ရမရဌာနချုပ်မှာတိုက်မင်းကြည့်အောင်မယ်လို့ပြောပြီးတော့ပြန်လေထွက်ခွာသွားလိမ့်တယ်။ဆူအောင်ကမိမိလိုပဲစူမာတော်တယောက်ကမေဂျာယာရူတောင်းရင်းကမဖြစ်နိုင်တဲ့အရာကိုတောင်းဆိုခြင်းဖြစ်တော့လူမျိုးရေးအစိုးရအတန်းခွဲခြားတယ်ဒီတိချစစ်တပ်ကလက်ခံမယ်မထင်ဘူးနောက်တနေ့မှကာနေဝီလီယံပြန်ရောက်လာပြီးစူအောင်ကိုစီယုံကြီးကိုခေါ်သွားတယ်စီယုံကိုရောက်တော့ထိတ်တန့်စစ်ဘက်အရာရှိကြီးတွေနဲ့တွေ့ဆုံပေးတယ်တပတ်ခန့်ကြာတော့တိုက်ရိုက်ကော်မရှင်နဲ့စူအောင်ကိုမေဂျာယာရူခန့်အပ်လိုက်တယ်စူအောင်ကမိမိထံကိုရောက်လာတဲ့မေဂျာယာရူခန့်အပ်လွှာကိုမယုံနိုင်ဟန်နဲ့ကြိလိုက်ပြီးတော့ဟဟပပတ်ရီမောလိုက်တယ်ဟာဟာငါနာမည်မေဂျာစိုးအောင်နဲ့လားမေဂျာဆိုတာနဲ့တဲ့ယာရူကြီးမှမဟုတ်တာဒီယာရူကြီးကိုမျက်နှာဖြူတွေငါ့ကိုအောင့်တတ်တဲ့ပေးလိုက်ပုံရတယ်စိုးအောင်ကလူတန်းစားခွဲခြားတတ်တဲ့ဂျီဒီရှာစစ်တပ်ကိုပညာပေးလိုက်ရတော့ညာစွာကျေနပ်သွားတယ်သူကအင်္ဂလိပ်စစ်တပ်ရှိဆူဗာရာဆိုတဲ့ယာတူးငယ်လေးမှမေဂျာဆိုတဲ့ယာရူကြီးကိုအစင်ပေါင်းများစွာကြော့ဖြတ်ပြီးရရှိသွားတယ်ဂျီဒီရှာစစ်တပ်ကတော့မြမပြည်စစ်မျက်နှာအတွက်အကြီးအချင်းရှိတဲ့တရှုတယောက်ရဖို့ညာစွာအရေးကြီးနေပုံရတယ်။အဲဒီနောက်စိုးအောင်ကအိန္ဒိယပြည်အလဲပိုင်းမိုက်ဆိုပြည်နယ်မှာဗြိတိရှစစ်တရှုတင်နှန်းကိုစာတွေ့လက်တွေ့သုံးလခန့်ပြင်းပြင်းထန်ထန်တင်ကြားရတယ်။ဒီလိုတင်ကြားရမှာအိန္ဒိယတင်နှန်းဆရာတွေဟာမြန်မာလူမျိုးတွေရခဲလာတယ်။မေဂျာယာဒူးရရှိထားတဲ့စိုးအောင်ကိုတန်ဟတော်ဖြစ်ကြတယ်။တင်နှန်းဆင်းပြီးနောက်စိုးအောင်နဲ့ဆာဂျင်မောင်ချန်တက်ချက်စောတင်လာစိုးအောင်မင်းဝါရလက်သမားဖိုးတောင်းတို့ကိုရန်သူနေမျိုးကိုလေဒီနဲ့ဆင်းမို့တာဝန်ပေးရခြင်းခံရတယ်။လေဒီဆင်းမို့တတ်မှတ်နေမျိုးများမှာဟင်းတရမြန်အောင်ချန်ကင်းနဲ့ရခိုင်ရိုးမှတော်ဝိုက်ဖြစ်တဲ့စိုးအောင်ကလေဒီဆင်းရမယ့်မျိုးပုံကိုကြည်လိုက်ပြီးတော့ခေါင်းခါရန်ကခမားတို့ကျုပ်ကိုဒီနေရာတွေဆင်းခိုင်းရင်တော့တေလန်တွန်းပေါ်တာနဲ့အတူတူပဲ။ဘာကြောင့်လဲဆိုတော့ဒီနေရာတွေကိုဗြိတိရှတပ်တွေမကြခဏလေဒီဆင်းတတ်တယ်ဆိုတာဂျပန်တွေမပြောနဲ့ရခိုင်ရိုးမကရွာတွေတောင်တည်နေပြီးကျုပ်တော်ဒီနေရာတွေမှာလေဒီဆင်းမို့သဘောမတူဘူးလို့ပြောတယ်။ကာနေဝီလီယံကစိုးအောင်စကားကြောင့်တပ်ပြင်းချလိုက်ပြီးမင်းကဘယ်နေရာမှာလေဒီဆင်းညင်တာလဲလို့မေးတယ်။စိုးအောင်ကမြမပြည်အောက်ဖက်ပိုင်းကြိုက်ထိုးဝင်းကျင်ကိုလက်ညှိုးနဲ့ဝိုင်းလိုက်ပြီးတော့ဒီနေရာလောက်ဆိုရင်မစိုးဘူးလို့ပြောလိုက်ရာကာနေဝီလီယံကခေါင်းခါရမ်းပြီးဒါဆိုရင်ကျုပ်တို့အဆက်အသွယ်တွေစီကိုရောက်အောင်အဝေးကြီးသွားရလိမ့်မယ်လို့ဆိုတယ်။စိုးအောင်ကခေါင်းညှိပြီးတော့ဘယ်လောက်ဝေးဝေးကျုပ်တို့ရောက်အောင်သွားမယ်။တေချာဖို့ပဲလို့တယ်ကျုပ်တို့သေရင်းတွဲကိုတော့မသွားပြရစေနဲ့လို့ဆိုတယ်။အဲ့ဒီအခါကာနေဝီလီယံကခေါင်းညှိပြီးတော့ကောင်းပြီမောင်ရင်ဆင်းမဲ့နေရာကိုကျုပ်ရောက်အောင်ချပေးမယ်။ပြီးရတဲ့တာဝန်ကိုသာကျေပွန်အောင်ထမ်းဆောင်ပါလို့ပြောတယ်။အဲ့ဒီနောက်စိုးအောင်တို့ကတောင်စုံနဲ့စိုက်ထိုးချားမှရှိတဲ့တော်အတွင်းကိုလေဒီဆင်းရတယ်။စိုးအောင်တို့လေးယောက်မြေပေါ်ကိုကောင်းစွာဆင်းသက်နိုင်တော်လဲကြံသောဝိုင်းရလက်သမားဖိုးတောင်းကတောင်ပေါ်မှာရှိတဲ့တစ်ပင်ကြီးတစ်ပင်ရဲ့အခိုင်းမှာလေဒီညှိနေတယ်။ဖိုးတောင်းကိုသူတို့လေးယောက်ဝိုင်းဝန်းကူညီဖို့ကြိုးစားနေစဉ်တနတ်တန်တွေကြားရတော့စိုးအောင်ကရန်သူလိုအော်ဟစ်ပြီးအကာအကွယ်ယူဖို့တတိပေးလိုက်တော့လေ
nâu cha tòa lì bì. Phô tông hà lì rè mà, lì rì tàn lè nè trông lì bì, ạ tà bèo nì xà lì. Sù hông nù xì à tàu nhò ù, chà bàn sà tà nà chì zàn rì, mù tì mù bào kè tù, chà yào lạ bì rò sù hông nù à phè mà, lù rì chì zàn rì tì mà bì rò, ạ tàu ân yông chà sông gò nì. Sù hông hà tà nà chì zàn rì tà mà, bòng què yên nì gà lạ gà tà sè tà nà chò mà, chà bàn sè tà yì, tàn bèo tà xù xì nì bì rò, mì mì rò tì sà bào kàn yà chò, xì sà mì lì tì. Dajong jobu ego tainwe bi, dore u tahong do pi loa laito, mimi anoto yandu jiza mari, tapuwene laipa lare, tabi me kangong tama bi do, tiga ngani lumyong lageri, suanga eri chinga salu, kala kata se tana cho ye, amingo mana kamene, goba da godo lo shali shide, dajong me ani a tringa lo kinide, suanga mamiole me, jitisha sita sho te yau chike bongu, sinzani yama lashiba wau, pian biro le yau tware. Tua yin sen ingali ma bi, ne le si yong da ma pa wa gu, piyan le bi do ken yu ta de. Mimi ni tai ne tata piyan nao ingali ya, wa yong pen rui ye le ma le si do, a piyan lu rui alwe da gu ma mi nai mu. Eri a ya ma mimi ni ya gu, sa su me tu le ma si u. Ko ti ya ne ma sen sen lo, pi ya gu yu jo me ya pi ka, lu rang sao ta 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 pi cha de. Ma sen sen o ta na ke yu na ta cha de. Ma sen sen a ko ti ha, ka tai ken ya de ni ya sa lo, ni tai miya yi ne miya kwa chen ni de. Turo bawa gu tana ke yu na tatu ri ga. E na ya yao la bi ro tare mi re. Abe za ga ri piyo re. Mi do bim chesi. Ma sing sing te yao. Ko ti ha ye a piya ko piya ma si na yong piya ya re. Ko ti ha ga la ta bi. Sha pa yin a dwe ma bi. Ka ma to ta sa piya bi ro. Tu ye chi ta pa gu piya piya la ya re. Ma sing sing te yao. Ko ti ha dwe yu jo me ya piya ta ta po bi ro. Ka ya kan shen ko ti ha ma. Po mo bi ro kan sa ya re. Ko ti ha ga lu na tare me bu. La re lu ri go bi. ทว่ามาจุยนายเอาวันนี้เจ้ากูไม่พี่อะไรกูที่หากาศิจายอกาพี่ปีรอไปดูกูมาสักคำพี่เอาไปนี่เลยยังกาจะสนิทอธิษฐานสักลีกูไปมันยังกูยามาช่างปงยันนี่ดีเลยน้าสาวมาไม่สิงสิงอ่ะเลี้ยงพี่ตัวยาพี่กูมาจี้ยันนายรอไปกูที่หาเหตุสารน่าอดทบพอมีเมียอะไรเอริยาข้ากูที่หากาตัวยามวยยาสาดีพี่เจ้าจะเนี่ยนายเนี่ยบ้ากูพี่ยันยังเลี้ยงเลยมาสิงสิงอ่ะกูที่หาเหตุสักเจ้าอันนี้ไงจุยวิตัวเลยกูที่หาเหตุสาดีมีอยู่พี่ มิมี่เอ๋เจ้ามีองค์เสียมาสิเดสีสันกันเลยก็ยังชาบีรอทว่าตัวยาลีเมมีตัวเป็นเพี้ยสิมาสิงเสียมิมี่เอ๋ตัวมาเอ๋มีบ้านหลังเอาเลี้ยงเพี้ยเจสีสันกันเลยก็ยังชาบีรอก็ที่หาเอ๋สันท่าใจจันนีนายีพักก็พยังสุ่ยสุ่มเพี้ยไล่เจก็ที่หากามิมี่เอ๋เขมอลเลี้ยมเอาบาลาไม่มีว่าจันนีนายีกันจีเอ๋เจ็บเบียนเอากันจีที่ตาอูยูที่ท่าเจนเลยเพี้ยบาลีก็ที่หาเอ๋มีบ้านหน้าปากาโรเป็นเลี้ยบมาเต็มเอามาบี ก็ที่หาเงินสิงห์ไม่สมมาเกียร์เลยแต่เจ้ากูที่หาก็ไม่มีสิกูเนี่ยจีอุปการ์มุ่ยสาเกเรกูที่หาเหตุที่เราจะไปส่งส่งตัวไปรอไม่มีตัวพี่ยาวเจ้าข้ามากูเนี่ยจีอุปการ์ตาพี่ตัวกูอยู่จะไม่อยากพี่ไปรอกูที่หาสิเช่นตาเดินหนีทันสิเดกูที่หาก็สิจะอยากพี่ไปรอไปดูเนี่ยมาด้วยมาข้ามไอ้แค่เนี่ยมาเด็กกูรีอธิษฐานในใจเนี่ยไม่สิงสิงห์สิจะจานี่เลยเลี้ยงพี่ตัวกูเนี่ยมีเงินเนี่ยอาเป็นสกับพี่ไป มันยาวุฒิยาเนี่ยนี่พิวซูเลยเดทับไปไหมก็ที่หายใส่ไว้ด้านหน้าแต่ตาเห็นไม่ชีไปไม่จ้องสัวเจ้ามาชีเดลูดูอายุอับเป่าเนี่ยเดจ้องเจ้ามาตาตัวยาวในทายเนี่ยยังพิวเลยเดกองเนี่ยจีอุปการ์ตาพี่ตัวยาสานาอุตบ่มาจู่ดอจ้าวจ้ามีอย่างจู่บ้านเนี่ยทับไปไหมก็ที่หายใส่หน้ากันเลยเปลี่ยนเปล่าเนาะจ้าสีโลไม่ยาวไปน่าสมมาลายโยลายยาเลยเนี่ยจ้องสูรีก้าจ้องมองเสียจ้องเนี่ยพูดสิทับไปลูดูอายุอับเป่าไม่ยาเลย จ้าหนุ่ยสีเดียวลูดูยาวเป่าเนี่ยบาบีตีจากกบ้านเนี่ยจู่เลยจ้าหนุ่ยเลยสีเลยกองเนี่ยจีอุปการ์ตาพี่ตัวยาสันดาวกางเทพยันจู่ซานี่สิมองใจจ้ามองสิมีปีอะไรมาเล่าเล่าใจไม่สวยจีอุกองเนี่ยจู่ส่งลีรออุกองอ่ะตาส่งยันอ่ะไม่เห็นตาอูงาสีเลยมองนั่งจ้ามองมาเว้ยสีชาเลชาเนี่ยทันใครเลยบอกลูกพี่เลยมองนั่งจ้ามามีปีอะไรเงี้ยจะเขาอยากพี่รอไม่จ้าสูดเดี๋ยวมาสีเลยจ้าสูดเลยอันน่ะ เจ้าสาวเจ้าจันอารมณ์ยับยั้งเลยไอ้ยามาเลยที่สี่เลยกองเลยจีอุปการ์ก็ที่ยารู้เลยมีอันนี้ใช่ไหมมองทางเจ้ามาแต่ถ้าใจกันเลยจะลงที่สาวไปเลยมองทางเจ้าก็พยังสุ่ยกันนี่มาก็ที่หากามาเซ็งเซ็งโอจีบีรอที่มาเซ็งเซ็งก็พยังนี่ไหมมองทางเจ้าสุราอย่าที่อุรุเจ้าจันเลยเจ้ามามาแต่สี่ลูดาสุลูอภัยไม่สวยที่อุกามันสี่เลยเจ้ามาก็ยิ่งขับไปเลยเต็มหมดทางเสียจะใจไม่ลาเลยแต่ทางกูเนี่ยมาไล่ไป นี่ไม่ส่วนยังนี่แกว่าลูกพี่เลยมาเซ็งเซ็งอ่ะยังเนี่ยมาหน้าเจ้าตัวพี่รอไปลูกพี่อะไรจ้าเลย
ရှင်ပါလို့စိတ်ကားတဲ့စကားတွေပြောရတာလဲစိန်စင်ကရှင်ရဲ့မိမလေးရှင်ဘဲကိုသွားသွားကျမလိုက်ရမှာပေါ့လို့ပြောတယ်အဲ့ဒီအခါကိုတီဟာကစိန်စင်ကိုကိုလမ်းခွဲချင်ခွဲနိုင်တယ်စိန်စင်စံတာအတိုင်းမှာပဲလို့ပြောတော့စိန်စင်ကဝါနေဟန်နဲ့တအင်းအင်းရှိုက်ငုပ်ပြီးကျမရှင်ဘဲတော်မှလမ်းမခွဲဘူးရှင်အနားမှာပဲကျမနေမယ်လို့ပြောတော့ကိုတီဟာကမစိန်စင်ရဲ့ပခုံးကိုဖတ်ခါတုံရင်သောအတန်နဲ့ကိုလေစိန်စင်နဲ့မခွဲချင်ပါဘူးဒါပေမဲ့လူတွေကြားထဲမှာလဲကိုမနေနိုင်ဘူးလို့ပြောတယ်ဒီလိုနဲ့မစိန်စင်ကရောင်တော့စတုံးပါဆိုတဲ့စကားရှိတဲ့အတိုင်းကိုတီဟာနေထိုင်ရာမုံတိုင်းကျုံးကိုလိုက်ခဲ့တယ်ကိုတီဟာကမုံတိုင်းကျုံးပေါ်မှာစိတ်မွေးမြူရေးလုပ်ငန်းကိုလည်းရည်ရွယ်ထားလိုက်တယ်မုံတိုင်းကျုံးပေါ်ကိုရောက်ပြီးတော့ရုံအများပြားကိုတွေ့ရတော့ရုံတွေကိုပါမွေးမြူရန်ကြံရွယ်တယ်မုံတိုင်းကျုံးကိုရောက်ပြီးတလကံကြမှာကိုတီဟာရဲ့ထီးချံဝေဒနာတို့တက်လာပြီးတော့ဂျိုင်းတောက်တစ်ချောင်းနဲ့ကျုံးအနှံ့လှဲ့လေသွားလာနေတယ်ကျုံးမိုးရောက်ပြီးညတညမှာမစိန်စင်ဟာကိုတီဟာရဲ့အိမ်ငန်းကိုဝင်ရောက်ခဲ့လေတယ်ကိုတီဟာကမတော်တဆဖြစ်ပြီးနေနောက်ပိုင်းမှာသူတို့လင်မယားအခန်းခွဲပြီးအိတ်ခဲ့တယ်အခုကျုံးမိုးကိုရောက်ပြီးတလကျော်ကြပြီးတော့ကိုတီဟာကျမ်းမကြီးကောင်းမွန်လာတာကိုညှော်လင်ပြီးတော့ကိုတီဟာရဲ့အိတ်ခန်းထဲကိုဝင်လိုက်တယ်အဲဒီအခါကရင်မောမထိုင်ပြီးစာအုပ်ဖတ်နေတဲ့ကိုတီဟာကကမန်းကရန်ထထိုင်ပြီးဒေါသတကြီးနဲ့မင်းဘာလို့ကို့အခန်းထဲဝင်လာရတာလဲအခုချက်ချင်းထွက်သွားလို့လဲမောင်းနေထုတ်တယ်မစိန်စင်ကဒေါသတကြီးဖြစ်နေတယ်ကိုတီဟာကိုနားမလည်ဟန်နဲ့ကျမမှာဘာအဖြစ်ရှိလို့မောင်းထုတ်ရတာလဲဒီကျုံးပေါ်မှာရှင်နဲ့ကျမနှစ်ယောက်ထဲရှိတာပါတယောက်နဲ့တယောက်နားနေမှုမရှိရင်ဘလို့လုံးမှာလဲလို့မေးတယ်ကိုတီဟာကမစိန်စင်ကိုကြည့်ပြီးတော့နားနေမှုဟုတ်လားမင်းကို့ကိုဘလောက်နားလဲခဲလို့လဲလို့မေးတယ်မစိန်စင်ကကိုတီဟာကိုကြည်ကွင်းဟန်နဲ့ကြည့်ပြီးရှင့်ကိုကျမနားမလဲဘူးဟုတ်လားပြောရက်လိုက်တာရှင့်နားလည်မို့မရှိရင်မြို့ကြီးပြကြီးကိုစွန့်ပြီးတော့လူမရှိတဲ့ကျုံးပေါ်မှာဘယ်လိုနေနိုင်မလဲဒီလောက်ညီငွေစရာကောင်းတဲ့အရက်မှာရှင်ရှိနေလို့ကျမနေထိုင်နိုင်တာရှင်သာမရှိရင်လေကျမကျုံးပေါ်မှာတရက်တစ်နာရီတောင်နေလို့မရဘူးရှင်လို့ပြောတော့ကိုတီဟာကအလွန်စိတ်ထိခိုက်ဟန်နဲ့မျက်နာကိုလက်ဝါးနဲ့အုပ်ခါချုံမွေးချငိုလိုက်တယ်မစိန်စင်ကကိုတီဟာကိုကမန်းကဒန်ပြေးပွေးလိုက်ပြီးတော့ရှင်ဘာဖြစ်လို့ငိုတာလဲရှင်ကိုကျမဘာအမလုံးပြီလို့လဲပြောပါပြောစမ်းပါလို့မေးတယ်ကိုတီယာကတန်ချောင်ရှိုက်ကြီးတငင်ငိုယူနေပြီးမှကိုကဘာအီအချင်းမှမရှိတဲ့ယောက်ျားပါကွာမင်းအပေါ်ကိုတောင်းဝင်မကြည့်နိုင်တော့ဘူးကိုတို့ကလေးမရနိုင်တော့ဘူးတကယ်တော့မင်းကိုဒီကျုံးကိုခေါ်လာမိတာကိုသိမ့်မှားတယ်တကယ်ဆိုမင်းကိုကိုကွာရှင်ပြင်ရမယ်ကိုသိမ့်ညံ့နေကိုတကူကောင်သိမ့်ဆန်နေလို့တတော်တော်နေပြောဆိုနေတယ်ကိုတီဟာရဲ့စကားကြောင့်မစိန်စင်ရဲ့ရင်ထဲမှာလိုက်ဖို့လာပြီးတော့လင်ဖြစ်သူကိုတနာကယူနာစိမ့်နေနှစ်သိမ့်နေတယ်။သူမရဲ့ရင်ထဲမှာတော့တစုံတရာလစ်ဟာတယ်လို့ခန်းစားလိုက်ရတယ်။ကိုတီဟာရဲ့ထွေးပိုက်မှုကိုသူမတသက်လုံးမရနိုင်တော့ဘူး။အင်စပက်တော်လာမိုးကမိမိမမျော်လင့်မဲ့ဂျပန်စစ်ဌာနချုပ်ကိုပြောင်းလဲတောင်းဝင်ထမ်းဆောင်ရတာကိုလည်းနားမလည်နိုင်အောင်ဖြစ်မိတယ်။လွန်ခဲ့တဲ့တစ်ပတ်ခန်းကအဓိပတိဒေါက်တာဘမော်ရုံးမှတိုက်ရိုက်ခက်အစားနဲ့မြန်မာတပ်မတော်အကြမ်းပြီးဌာနချုပ်ကိုပြောင်းရွှေ့ရမယ်လို့တီးလိုက်တယ်။အမှန်စင်စစ်အဲ့ဒီဌာနကမြန်မာတပ်မတော်အကြံပေးဌာနလို့အမည်နာမတက်ထားတော့လေဂျပန်စစ်ထောက်လှမ်းရေးဌာနဖြစ်ကြောင်းအင်စပက်တော်လာမိုးရိစာမိပြီဖြစ်တယ်။အင်စပက်တော်လာမိုးကိုမြန်မာတပ်မတော်အကြံပေးအရာရှိဗိုလ်ချုပ်စာကိုရိုင်းကိုရိုင်းလက်ခံတွေ့ဆုံပြီးတော့မြန်မာပြည်ထဲကိုအင်္ဂလိပ်သက်ရှိုးတွေအများကြီးရောက်နေတယ်။သူတို့ဟာအရေးချင်းရှိတဲ့ဒူးတွေပါတယ်လို့အရေးချင်းမဲတဲ့ဒူးတွေလည်းပါတယ်။ချုပ်တို့ဂျပန်ထောက်လှမ်းရေးဌာနချုပ်ကတရှိုရီကိုတက်နိုင်သမျှဖော်ထုတ်ခဲ့ပြီမိကိုတိုင်းပြီးကိုနေရမဟုတ်တဲ့အတွက်အားလုံးကိုမဖော်ထုတ်နိုင်ဘူးဒါကြောင့်တရှိုရီကိုဖမ်းဆီးဖို့အဓိပတိဒေါက်တာဘမဟုအခုအညီတောင်းနေတာပဲလို့ပြောလိုက်တော့အင်စပက်တော်လာမိုးကမမျော်လင့်မေမိမိဂျပန်စစ်ဌာနချုပ်သို့ပြောင်းရွှေ့ရခြင်းအကြောင်းကိုလည်းရိပ်စားမိသွားတယ်ဂျပန်စစ်ထောက်လန်းရေးကမစွမ်းနိုင်တော့ခက်ခက်ခဲခဲတရှိုမှုတွေကိုမိမိရှာဖွေထောက်လန်းပေးရမယ်အဲ့ဒီအတွက်မိမိအပေါ်ကြီးစွာသောဖိအားတက်ရောက်မှတည်ကြတယ်ဂျပန်စစ်ဗိုလ်ချုပ်ဆာကိုရိုင်းကအင်စပက်တော်လာမိုးကိုကြည့်ပြီးဒီအတွက်စစ်ဌာနချုပ်ကမောင်ရင်ကိုလုတ်ပိုင်ခွင့်တွေအများကြီးပေးမှာပါမောင်ရင်လိုအပ်တာအကုန်တောင်းဆိုနိုင်တယ်လို့ပြောတော့အင်စပက်တော်လာမိုးကခေါင်းငိတ်ပြီးတော့ကောင်းပါပြီပြီးရတဲ့တာဝန်ကိုခြေပုံအောင်ကျုပ်အစွမ်းကုန်ကြိုးစားပါမယ်လို့လည်းပြောတယ်အဲ့ဒီအခါဂျပန်ဗိုလ်ချုပ်ဆာကိုရိုင်းကတိတ်ကောင်းနေအာရှတိုက်သားတူညီများရဲ့အတွက်ကျုပ်တို့အားလုံးမှတာဝန်ရှိတယ်မောင်ရင်အစွမ်းကုန်ကြိုးစားပါလိုအပ်တဲ့အချက်အလက်တွေအားလုံးဟောဒီယဘုံမူကြီးစာကီစီမှာတောင်းယူနိုင်တယ်လို့ပြောပြီးအနည်းမှရှိတဲ့ဂျပန်ဘုံမူကြီးတယောက်ကိုညွှန်ပြလိုက်တဲ့အင်စပက်တော်လာမိုးကဂျပန်စီယုံမှာပြန်လာပြီးတော့
อาชาไต่ตาดูยิ้มยาเยสูเรศก้าวเขาเนี่ยมาถอดถอดในยอนี่เลยอาชาไต่ตาดูยิ้มยาเยสีมันสีรอมาตียิ้มมาดับยี่ลงสิ่งเยื่อเรื่องนั้นแต่ท่านนั่นนี่เราไม่อะไรจะเป็นแค่ยิ้มมาในงานเย่สีบ่ายชดชงจ้าบ่มากงสีน้องจีมีอยู่มั้งก็สับยาอัตเทอร์เลยซาร์เลยลูกต้องของพี่สีรุ่ยเลยลองชาปาร์เลยจะเป็นแค่ก้าเอ็งก็เลยแค่เนี่ยมีอะไรก็ทาร์เลยถ้าเป็นกูช่วยจะเป็นรู้เย่ยิ้มมาพี่ตาดูอ่ะปอในแต่สีเนี่ยเราเทอร์
ကျွန်တော်ကလာကတာထာနာချုပ်ကရှောက်လာတဲ့ညွန်ကြားချက်ကိုမချေမနှက်ဖြစ်သွားတယ်ညွန်ကြားချက်ကတော့မိတ်ဆွေတွေစုံစည်းရမှာတွေ့ဆုံကြလို့ဖြစ်တယ်စိုးအောင်ကစုံစည်းရမှာစုံတွေ့ရအလုံးဝင်လေးတယ်ဘာကြောင့်လဲဆိုတော့ကလာကတာမှာလွတ်လိုက်တဲ့ခန်းညံ့ညံ့တရှိုးတွေကိုဂျပန်ထောက်လွှမ်းရမှာကြာခဏဖမ်းမိလေးရှိတယ်ဒီလိုဖမ်းမိတဲ့အခါတိုင်းခန်းညံ့ညံ့တရှိုးတွေက ဂျပန်တို့ရဲ့စစ်ဆေးမှုကိုမခံနိုင်မီလို့ဝတ်ချက်တွေကိုဖော်လို့ရှိတယ်ဒီလိုဖော်တဲ့အခါမှာခန်းညံ့ညံ့တရှိုးတွေကမိမိနဲ့တွေ့ဆုံမဲ့စုံစည်းရာကိုမဖော်ဘဲနေမှလည်းမဟုတ်ဘူးအဲ့ဒီအခါစုံစည်းရာဖြစ်သက်မှတ်တဲ့ဖလိဇာလန်တောင်ရှိအာမေးနီးယားတင်းကြီးမှာဂျပန်စစ်ထောက်လွှမ်းရေးကလူတွေခြေချင်းလိန်နေတော့မယ်ကာလာကတ္တာမှာရှိတဲ့ကာနယ်ဝီလီယန်တို့လူစုကလည်းပေါ်ဆလွန်လာတယ
ုံသာရှိတော့တယ်။စူးအောင်ကကာနေဝီလီယံတို့လူစုကိုယုံကြည်မှုလည်းမရှိတော့မိမိရဲ့နေရက်လိပ်စာကိုမပေးဘဲနေတယ်။မိမိလွှင့်နေတဲ့ရေဒီယိုအတန်လိုက်နံပါတ်ကိုလည်းလျှို့ဝှက်ထားခဲ့တယ်။ဒါကြောင့်မိမိကိုမိမိရန်သူရဲ့နေမြေမှာတတ်ဆိုးရှင်နေတယ်လို့ယုံကြည်တယ်။စူးအောင်ကကာနေဝီလီယံတို့ညွန်ကြားချက်ကိုနားမဝင်တော့လေဂျပန်စစ်ထောက်လန်းရေးရဲ့အခြေအနေကိုသိလို့တော့စုံစည်းရအောင်ထွက်ခဲ့တယ်။စူးအောင်ကစုံစည်းရအဖြစ်သမတ်တဲ့ဖရီဇာလန်တောက်ရှိအာမေးနီးယားတင်းကျိုင်းကိုအင်းစိန်လော်ကေယထာစီပီထွက်ခဲ့တဲ့ဂုံညံဘူတာရန်ကုန်ဘူတာကြီးကိုရှောက်တဲ့အခါမှာအာမေးနီးယားတင်းကျိုင်းကိုရှောက်လန်းခဲ့တယ်။သူတို့တရှိုးတွေစုံစည်းရမှာတွေ့ဆုံတဲ့အခါပင်နေတိုက်ပုံကိုဝတ်ဆင်ပြီးတော့သတင်းစာကောက်တစ်ခုကိုကင်ထားရမယ်လို့ဆိုရင်တရှိုးတွေတယောက်နဲ့တယောက်တွေ့ရင်လေကျုပ်တို့တွေ့ပြန်ပြီအညာဦးပဲတော့ပြန်မလဲလို့မေးတယ်။အဲ့ဒီအခါမှာတယောက်ကစည်းပေါင်းတွေရောင်းမကုန်သေးလို့အညာမပြန်ဖြစ်ပါဘူးလို့ပြောရမယ်ပြီးတော့မိမိတို့စုံစမ်းထောက်လန်းထားသမျှကိုတယောက်နဲ့တယောက်တိုင်ပင်ဆွေးနွေးရမယ်လို့ဆိုတဲ့စိုးအောင်စူးလီဖျားလန်းနဲ့ဖရီဇာလန်းတောင်ရှိအာမေးနီးယားတင်းကျိုင်းပိုစတာပန်းညံကိုရောက်တဲ့အခါမှာကြောက်ခုံတလုံးပေါ်မှာအေးစေးစွာထိုင်နေတဲ့ပင်ဒီတိုက်ပုံဝဲလူတယောက်ကိုတွေ့ရတယ်။အဲ့ဒီသူရဲ့လက်ထဲမှာသတင်းစာကောက်တစ်ခုကိုကင်ထားပြီးတော့တင်းကျိုင်းအဝင်လန်းကိုမျက်လုံးတောက်ထောက်ကြည့်ရှုနေတယ်။အဲ့ဒီသူရဲ့ပုံဟံမှာတရှိုးအတွေ့အကြုံမရှိတဲ့အပျော်ရန်တယောက်နဲ့လည်းဆင်တူတယ်စူအောင်ဟာအဲ့ဒီသူကိုခလန်လာမှစောင့်ကြည့်နေတယ်။အဲ့ဒီသူကဗြိတိရှသရှိုးအစင်မဟုတ်ပဲဂျပန်တို့လူစားထိုးထားတဲ့သရှိုးလေးဖြစ်နိုင်တယ်။ပင်နီတိုက်ပုံဝဲလူဟာတနအီကျော်အောင်စောင့်ပြီးစူအောင်ရောက်မလာတော့ကြောင်ထိုင်ရမှထပြီးပြန်တယ်။စူအောင်ကပင်နီတိုက်ပုံဝဲလူရဲ့အနောက်မှနောက်ရောက်ခန်းရှိမရှိတေးချအောင်စစ်ဆေးပြီးတော့နောက်ရောက်ခန်းသူမရှိကြောင်တေးချတဲ့အခါပင်နီတိုက်ပုံဝဲလူအနောက်မှလိုက်ခဲ့လေတယ်။ပင်နီတိုက်ပုံဝဲလူအနောက်သို့နောက်ရောက်ခန်းသူမရှိခြင်းမှာထူးဆန်းတယ်လို့ရှိတယ်။စူအောင်ကပင်ဒီတိုက်ပုံဝဲလူရဲ့အနောက်ကိုလိုက်သွားလိုက်တော့အဲ့ဒီသူကကန်တော်လေးဘက်ရှိလမ်းတလမ်းကိုဝင်သွားပြီးနှစ်ထပ်တိုက်အပေါ်တက်ကိုတက်သွားတယ်။အဲ့ဒီသူတက်သွားပြီးတော့မျက်နှာချင်းဆိုင်အိမ်မှခန်းစီလှုပ်ခါသွားတော့ကြောင်းဂျပန်စစ်ထောက်လန်းရေးကစောင့်ကြည့်နေကြောင်းရိတ်စားမိလိုက်တယ်။ဂျပန်ထောက်လန်းရေးတွေပဲပင်ဒီတိုက်ပုံဝဲလူအနောက်ကိုရှဲမလို့လိုက်ချင်းကိုရိတ်စားမိတယ်။သူဟာတရှိုးရဲ့အိမ်ကိုကျော်ပြီးပြန်ခဲ့တယ်။ပြီးတော့စူးလီဖျားလန်းကိုပြန်ကရှော်ရန်စဲယုံမှာချစ်တဲ့ပုံဆိုတဲ့ပြဆက်ကိုဝင်ကြည့်ပြီးတော့အချိန်ဖြုံးနေတယ်ပြဆက်ပွဲပြီးတဲ့အခါမှာည7နာရီခန့်ရှိနေတယ်စိုးအောင်ကတရုတ်တန်းဘက်ကိုသွားပြီးတော့တရုတ်ကလပ်ရှိလောင်ကစားဝိုင်းတွေမှာညသကောင်ကြော်တဲ့အထိအချိန်ဖြုံးနေတယ်သကောင်ကြော်တဲ့အခါမှာကန်တော်လေးဘက်ကိုလန်ချာစီလာပြီးစိမဲမီမိုးရဲ့အိမ်ရှိမှာလန်ချာကိုရက်ခိုင်းပြီးဆင်းလိုက်တယ်လန်ချာကလာထွက်သွားတဲ့အခါမှာစိမဲအိမ်ကိုမဝင်မဲနဲ့ပင်ဒီတိုက်ပုံဝဲလူရဲ့လမ်းကိုသွားကနောက်ဖေးလမ်းကြားရှိတရက်ပင်မတဆင်အိမ်ပေါ်တက်ဝရဏာကိုခိုးဆွဲတက်ခဲ့တယ်။အိမ်ပေါ်တက်ကိုရောက်တဲ့အခါမှာအတွေ့အကြုံနဲ့ရှာတယ်။တရှိုးမကလပ်တီကလမောအိမ်မောနေတဲ့စူးအောင်ဟာတရှိုးရဲ့အိမ်ခန်းအတွင်းကိုဝင်ကစပွဲကောင်အန်ဆွဲကိုဖွင့်ပြီးစာရွက်စာတန်းတွေကိုရှာဖွေကြည့်ရှုပြီးတုံးလို့ချက်ချသွားတယ်။ပင်ဒီတိုက်ပုံဝဲလူကတော့မိမိထင်တဲ့အတိုင်းဂျပန်ထောက်လန်းရေးကလွတ်ထားတယ်။တရှိုးအတုဖြစ်နေတယ်။အဲ့ဒီတရှိုးအတုကြောင့်ကလာကတားလွတ်လိုက်တဲ့
แต่ชาวบ้านเมียสัวจะเป็นเลี้ยบีเนี่ยเป็นในสักแค่ยานายเนี่ยเท่านั้นแสนยานายเนี่ยสัวว่าแต่ชาวทุกคนไม่พิมพ์มันเลยเสียงเพียงจะเอาเงินสีลาเลยพยายามมาใจเดียวเล่าถามมาโหมีมีมาเล่าเช่นเนี่ยเล่าก่อนเลยเล่ายาโรไหมสัวว่าไอพี่คนนี้เดี๋ยวตัดเพียงเลยยังจะยามยาตายามไม่ยอมตัดเพียงไอที่ตัวยาเบาแต่เช่นนั่นเช่นยายปีโรนู่นเลยเดี๋ยวไอที่ตัวไอยาโน่ลาเลยค่ะสัวว่าจะเอาเงินจีปีโรเขามีเอาไปตัวเลยตะโกนละจะกูบอกเขา
ซูอ๋องอ่ะเอริดูว่าจีบีแต่เป็นชายก็งาเลจะเป็นตัวสูรีกูไล่ชาบีแต่นี่เด็กกังกว่าลูกพี่ก็เอริดูยังเชื่อว่ากูทำเนี่ยทุกสิ่งทั้งหลายเลยเอริดูว่าโอ้ยยังจูซาโตเลยซูอ๋องอ่ะเป็นสายไปทาร์ดแต่เช่นนั้นยงกันบีอาตาทว่าตัวลีเลยซูอ๋องอ่ะจะเป็นลูโรยี่ทำมาสาวยาสาวรักเจ้าก็ตั้งสิบปีทุนี้ยามาทว่าขวากเลยน่าจะนี่กูยอดโตจะเป็นลูโรยี่เอ็มยันเชื่อใจเอ็งเชื่อมาสิเลยจะเป็นทาวน์ยี่รีก็จะเป็นลูโร
Japan the show ye ingo, at the aloa yola tapido, Japan the show tis on yon tishi toile, Lutamu pioboya niado, Inspector Lamone, Japan, set out lany ma pogori, yolare, Japan set out lany, Bodhi yama motoga, te toile lua yandu the show niyama, asa wentare, toto ye lua, longere yalaga, kalagata, radio tan winchago toto pan yu yare, dee tan wincha ya, shandu the show tione toto lu, songs yama tris on tali me. ตาจองจ้องตู่ลูโกเตเจ่ลุบพี่รอชั้นตู่ตะชูโกพั้นหมู่ซีเซียนท่าดาพะโลชินลินปะลีเดเอริอะคาอินสเปกเตอร์ลามัวเมี่ยวหมองจ้องพี่รอขะเหมียวตู่ลูบ้าจองอะตะคันละยะดาเลลุมีเนโบจีย่ามาโมตูอะเสร็จพี่มะเนอะจ้องตู่ลูซงซีอะลุบพอตะมัดท่าเรอะเมเนียเตญายมาตั้วส่องเนดาใบแม้ตะพะกะตะชูอะยอมมะลาวดิเนยอดอจ้องตู่ลูอะตะคันละยะเนลุเปียวเรอินสเปกเตอร์ลามัวตะจองตะยาโกตะโบป่าวหันเน เจ้าตบบ่าวไปมะเนี่ยขะเหมียวโดลูอะเมเนียเต็งใหญ่มาตั้วส่องนี่โดยันตุตะชูยောက်ลาพี่โดนอกหยองคันไล่แค่เดยันตุตะชูอะขะเหมียวโดลูเยนี่ยกโกตีพี่โดญี่ปุ่นโลโดยีมันเย็มมิตั้วโลရှင်ปิไล่ป่องยะเดโลပြောยินเนตีตูเยอนี้มาท้ายชะไล่พี่ดาทันยาโกจี้กานันโยจาโกโทไล่ตออะเตเรโกไส้วนตั้วพี่อะเมียนซองอะตัดถั่วตั้วป่องยะเดโลပြောเดเอรี่นาวเอ็งยะนอกโกเล่เล่จี้ชุยิตะยะกายอะจูเป่รี่โกจี้กา ရန်သူဟာတရက်ခိုင်းပေါ်ကနေအိနေကိုကျုံဝင်ခဲ့တာပဲလူသမှုကျူးလွန်ပြီးတော့အင်ရှေတကားကိုဖွင့်ပြီးသူအေးအေးနဲ့ထွက်သွားခဲ့တာပဲလို့ပြောတော့ဘိုးကြီးရာမမိုးတို့ကဒီလူဟာအလွန်လျော့ဝက်ပြီးအလွန်ကြောက်စရာကောင်းတဲ့တရှိုးပဲလို့မှတ်ချက်ချတယ်။အင်စပက်တော်လာမိုးကမိသည်စကားကိုမှမဆိုဘဲတစုံတရာကိုလေးနဲ့စွာနဲ့စဉ်းစားနေတယ်။ဘိုးကြီးရာမမိုးတို့ကကျုပ်တို့ရဲ့တမ်းမြန်တရှိုးတယောက်တော့သ
Tan pian the show sura. She shiro same matayao. Turugo, beauty shari. Same me toni nello piore. Boji Yamamotoga. Japan set out lan yiga. Shango muma, ye chin shide. The show to your mamma shizi timu. D. Luta muye. A tika, dear kango. Toto a mianzo pami ma piame. Do a toto something needed taga. D. Lulu tatuare. D. Lu piolato inspector la mua. Tabian tabido. Babe pipi. D. Lu mian yang, panyang mawe lu piore. Boji Yamamotoga. Lueva mala. Dune patabi. Toto ma pa at la mamma shi wulu piore. Inspector la mua kauni bido. A pim shi de bosa sura. Mashi bau. Dilu bela bi yi de de subi me. A mata kukuro zu lo mawa. Toto de lu zao yang shayame lo so lito. Boji Yamamotoa miana show me bi. Do zu lo ne a pim mamma shira. Bello de lu za shama le lu mide. Eri a kama inspector la mua. Yamamoto go attend the yen e gibido. The show my. Tati ganui atu lo me. Tasi tari niari go ku we me. Dapone yai me. Radio the rin repo me. Turu yet lo shamu rego. Tayo yo tui twain. Telons are machin out. A pia shimpia mati jari. Tajo dinne by a tree. Telons are mapo out tulon twari. Mugin rego shaya me lo pioro. Boji Yamamotoga. Tabo pa honey. Count a sasa yin lai bi. Dilo a murim yama pita pi loma. Tang lo pong lida belo lo yama lelo midi. Inspector la mua tapin tapido. Shango muga a tikawe. Tajo yango muma pipo agede. Let them a body. Luta murigo a tika tapido shame. Toto ye name it yen like it above below. Tito pure like day. Inspector la mua yango muboshi. Let them a body mugenu, sissy be.
มาติงาบุ้งเงินจะคู่กับอุสวาตัวตุ่ยเลยอะไรอุเงินเงาลงเงินเลยล่ะก้าพ่อหนี้ลามาพี่ป้อเงินเลยลูกตาโมเลยพี่เจ้เอ็งเชื่อมาเจ้าหน้าสูเลยไม่มาก็เอ็งเงาเยาจ้าก้ามาเดียวเจ้าโมจะเสียเงินเลยลูกตาโมจู่ลงมองยาเลยลูกเลตตาลันก้าก้ามาชัดชาเลยอินสเปกเตอร์ลามัวพี่เจ้ามาละพี่ส่งตัวเลยเอ็งเงาพี่ตัวก็เสียเงินซานี่เลยถ้าเจ้าฟังไม่ก็พูดไปลูกตาโมมาจะสะสมเงาพันนี่เลยที่ลูกพัชอยู่เงี้ยโมก็เสียเงินมาจะ
ေပြီလို့တီတိုးရေရော့တဲ့အင်စပက်တော်လာမိုးဟာလက်တာလန်ဌာနအုပ်ထံမှလူသတ်မှုဖြစ်ပွားတဲ့ဖိုင်တွဲကိုယူပြီးပြန်လာခဲ့တယ်။အင်စပက်တော်လာမိုးဟာဖိုင်တွဲကိုဂျပန်စစ်ဌာနချုပ်ကိုယူဆောင်လာပြီးတော့ဗိုလ်ကြီးယာမာမိုတိုရှိကိုချလိုက်ပြီးတင်းလွန်စာရလာပြီးပြီ။ဟောဒီအမှုတွဲမှာအင်ရှင်မိမကိုတတ်သွားတဲ့လူဟာဓမြောင်ကိုအတုံးချပြီးလှုပ်ကြံသွားတာ။မူကန်ဆရာဝန်ရဲ့မှတ်ချက်အကျနန်ယိုချားကိုတတူလေးဖောက်ထွင်းဝင်သွားပြီးအသေးကိုထုတ်ချင်းပောက်သွားတယ်။ကျောက်တော်မိတ်ဆွေတရှိုးရဲ့ဓာချက်နဲ့တူမနေဘူးလား။နောက်ပြီးတော့မကျင်းလွန်ဆိုတဲ့မိမရဲ့အဝတ်အစားတွေစုပ်ပြဲခံရပေမယ့်မရင်းကျဲမခံရဘူး။ထိတ်တန့်တရှိုးတွေဟာမရင်းမှုကျူးလွန်လေးမရှိဘူး။ဒါပလိအဖွဲကိုလှိမ့်စားဖို့အတွက်အဝတ်တွေစုပ်ပြဲခဲ့တာဖြစ်မယ်။ဒါကြောင့်ကျုပ်တန်တရားဖြစ်နေတာလို့ပြောတော့ရှာမမိုတူကတက်ပြင်းချပြီးတိုက်ဆိုင်မှုလည်းဖြစ်နိုင်တယ်လို့ပြောတယ်။အင်စပက်တော်လာမိုကကျုပ်တို့မိတ်ဆွေတရှိုးရဲ့အမှုတွဲဖိုင်ကိုကျုပ်ပြန်ကြည့်အောင်မယ်လို့ပြောနေတယ်။အင်စပက်တော်လာမိုကတရှိုးရဲ့ဖိုင်တွဲကိုတန်ကြအောင်ကြည့်ရှုပြီးတနင်္လာကိုရောက်တဲ့အခါမှာဟုတ်ပြီမကျင်လွန်အသက်ခံရတဲ့နေ့နဲ့ပြင်မနာတက်တော်ကြောင့်ဂျပန်စစ်တင်းတန်းတွေပို့တဲ့နေ့တနေ့တည်းပဲလို့ဆိုကတရှိုးပို့တဲ့သတင်းတနင်္လာကိုမင်းနီနဲ့ဝိုင်းလိုက်ပြီးတော့ဟောဒီနေရာမှာအတော်ကြာကြာရက်သွားတယ်။ဒါဟာသတင်းပို့တာခဏရက်သွားတဲ့သဘောပဲ။ဒီအချိန်ဟာတရှိုးကမကျင်လွန်ဆိုတဲ့မိမကိုတက်ဖြတ်တဲ့အချိန်ပဲ။မကျင်လွန်ဟာအိမ်ငါးရဲ့အခန်းကိုရုတ်တရက်တက်သွားရင်တရှိုးသတင်းပို့တာမမျော်လင့်မဲမြင်သွားပုံရတယ်။ဒါကြောင့်သူ့ကိုအပြောက်ရှင်းလိုက်တာဖြစ်နိုင်တယ်လို့ပြောတယ်။ဘိုးကြီးရာမမိုတိုဟာအင်စပက်တော်လာမိုပြတ်သားတယ်။အချက်ကိုကြည့်ပြီးခေါင်းတဆက်ဆန်းကြီးကခမရပြောတာဖြစ်နိုင်တယ်ပြု။ဒီလူဟာရန်ကုန်မြို့မှာကြောက်စရာအကောင်းဆုံးတရှိုးပဲ။သူ့ကိုကျုပ်တို့မိအောင်ဖမ်းရမယ်လို့ပြောတယ်။အင်စပက်တော်လာမိုးကတက်ပြင်းချပြီးတော့သူ့တိတ်တော်တဲ့သက်ရှိုးပဲအတွေ့အကြုံလေးများတယ်။ကြောက်ဖို့လည်းကောင်းတယ်။ဘလို့ဖမ်းရမလဲလို့တီတိုးရေရော့တယ်။အဲ့ဒီနေရာမှာမိကျွန်းစုအတွဲမှာရှိတဲ့မုံတိုင်းကျွန်းလို့ခေါ်တွင်နေကျွန်းလေးမှာဇက်မြုံနေထိုင်နေကိုတီဟားနဲ့မဆိုင်စင်အကြောင်းကိုလည်းပြောပြပါဦးမယ်။ကိုတီဟားရဲ့မွေးစားဖားကြီးကုံသေးကြီးဥပွားဟာမုံတိုင်းကျွန်းကိုလာရောက်ပြီးတော့ကိုတီဟားရဲ့စိတ်ကြမ်းမာရဲ့ခြေအနေကိုလေ့လာတယ်ဒီလိုလိလာပြီးတော့ကိုတီဟာရဲ့စိတ်ကျမ်းမာရေးထူးခြားကောင်းမွန်ခြင်းမရှိတော့စိတ်ပြက်ပြီးတော့ပြန်သွားတယ်။ကိုတီဟာကကုံသေးကြီးဥပွားပြန်သွားတဲ့တင်းမောကိုကြည့်ပြီးတော့မင်းတော်တော်ကုန်းတိုက်လိုက်တယ်ထင်တယ်။ငါအဖေစိတ်ဆင်းရဲပြီးပြန်သွားတယ်လို့ပြောတယ်။မစင်စင်ကတက်ပြင်းချပြီးတော့အရှိကိုအရှိအတိုင်းအဖေမြင်သွားတာပါ။ကျမအမှန်တရားကိုမဖုံးကွယ်ခြင်းဘူးလို့ပြောတော့ကိုတီဟာကခေါင်းခါရမ်းပြီးတော့မင်းတော်တော်ပြဿနာရှာခြင်းနဲ့မိမပဲ။ငါအဖေစိတ်ဆင်းရဲအောင်မင်းဘာလို့ပြောရတာလဲလို့ပြောတယ်မစင်စင်ကကိုတီဟာကိုရင်နာဟန်နဲ့ကြည့်ပြီးကျမစိတ်ဆင်းရဲတာကိုရှင်းထည့်မတွက်ဘူးလားလို့မေးလိုက်တော့ကိုတီဟာကမျက်မှောင်ကျုပ်ပြီးမင်းဘာစိတ်ဆင်းရဲစရာရှိလို့လဲလို့မေးတယ်မစင်စင်ကကိုတီဟာကိုအထိတ်ပဲပပကြည့်ပြီးတော့ရှင်းတကယ်မသိဘူးလားမသိခြင်းအောင်စောင်းနေသလားရှင်းရင်အချက်မခံရပဲနဲ့ကျမတကူဒီအထီးကျန်နေရတာရှင်းနားမလဲဘူးလားလို့ပြောလိုက်တော့ကိုတီဟာကမစင်စင်ရဲ့မျက်နှာကိုကြည့်ပြီးခေါင်းခါရန်ကမင်းဒီကျုံးကိုလိုက်ခဲ့တာမောင်ရွံ့မှုတစ်ခုပဲလို့ပြောတယ်။မင်းကမျိုးပေါ်မှာနေခဲ့ဖို့အခွင့်အရေးတွေပေးခဲ့သားပဲလို့ပြောတယ်။မစင်စင်ရဲ့မျက်နှာညှိုးသွားပြီးတော့ရှင်တီလိုဖြစ်နေချိန်မှာကျမတယောက်တည်းဘယ်ထားခဲ့ရပါမလဲလို့ပြောတယ်။ကိုတီဟာကမစင်စင်ကိုစကားမတုံပြန်တော့ပဲနဲ့မိပြားလိုက်ဆောင်ရင်ဦးကောင်းထံကိုအရက်တောက်ရင်ထွက်ခွာသွားလိမ့်တယ်။ကိုတီဟာအရက်အလုံးအကျုံတောက်တော့ညတွေမှာတေလုံးအိမ်ကိုပြန်မလာပဲမိပြားတိုက်မှာအိတ်လေးရှိတယ်။ထိုညတွေမှာမစင်စင်ကတကောဒီအထီးကျန်နေထိုင်ရတယ်အင်စပက်တော်လာမိုးနဲ့ဂျပန်ဘိုယာမာမိုတိုကပန်ဆိုရန်လမ်းမှာရှိတဲ့ဗီယာနာကဖေးတိုက်မှာထိုင်နေသူတို့နှစ်ယောက်အမှုတွဲလိုက်ရင်တယောက်ကိုတယောက်ရင်းနှီးကျွမ်းဝင်လာတယ်။ယာမာမိုတိုကအမှုလိုက်ခါစားကအင်စပက်တော်လာမိုးကိုအထင်မကြီးတော့လဲတဖြည်းဖြည်းနဲ့အင်စပက်တော်လာမိုးကမိမိထက်များစွာအထွေရဲ့ကြုံရင်ချက်သူဖြစ်ကြောင်းကိုရိတ်စားမိသွားပြီးတော့တလေတဆဆက်ဆံလာတယ်။အင်စပက်တော်လာမိုးကိုယ်တိုင်ကလည်းယာမာမိုတိုကိုဖက်စစ်တယောက်ဖြစ်တော့လဲစိတ်သဘောထားနူးညံ့သိမ့်မွေ့ပြီးတော့အကြီးအချင်းရှိသူတယောက်အဖြစ်အတိအမှတ်ပြုမိတယ်။သူတို့နှစ်ယောက်ဗီယာနာကဖေးတိုက်မှာထိုင်ရင်းနဲ့ယာမာမိုတိုကဂျပန်ကိုလွမ်းနေပြဖူဂျီတောင်းနဲ့ချယ်ရီပန်းတွေကို
มันมีอะไรจ้าบีเจ้าจะเป็นคนที่ยากเลยค่ะได้จะเป็นอยู่ยากให้กูกับยาเลี้ยงดีๆไปรอหลังพี่ยาเลี้ยงลูกพี่รอเอ็นสปอร์ตลามัวก็รู้มาไม่มาไม่ใช่บุลาลูกไม่รอชามาโมโตก้าเจ้าอีสานเล่นเอาเลยตัวกันเองก้าไอ้หน้ามาพี่เปียโตบุบีจะเป็นมาเจ้าไม่โอ้ยไปจ้างเงินเราสู้เลยจะเป็นบุยามาโมโตก้าเจ้าตัวนี้ปนวยอินฟาใจเปื่อยมาอาชีพอันนี้มาเก่ามุ่งเพียงนี้เลยแต่เนี่ยจะเป็นลูกไม่ดีจังยามาเรื่อยเจ้าตัวกู ตอนเราหมดที่นี่เราไปรูปย่อรอเอ็นสปอร์ตลามัวตัดเป็นชาปีรอจะเป็นลูกมีอะไรฮะยินจีเต็มวยเดือดลูกมีอะไรสูระจะเป็นวิ่งยินจีมูอันนู้นเป็นยังไงก็จีปีรอเจ้าขันสามีเดือดลูกพี่นี่เราพัสดุสันนิสูจังลูกเทนี่ลูกพี่เลยเอริกาจะเป็นบุยามาโมโตกาเจ้าก็รู้มาอย่างนี้จะเป็นวิลูมาฮาวพูขมยาลูกพูโมโจลูตีเลยปุ๊บจะหอมเสียงยังไม่สวยมีน้ำมีลูกแบบยามารีก็จะปาร์เลยยามารีอ่ะอีมาจังพ่อยูบียินจีเต็มวยเดือดลูกมีบ้าง เจ้าตัวจะเป็นอันยังสูเลยเช่นเจ้าตัวมือจ้าบาลีภาษาสันนิการ์ดสูระบ้าจะเป็นอุปยัญญ์บีบยาลูล้วนสวยหันในพี่เลยอินสปอร์ตลามัวรอขมยาอโมปีจะเป็นคณะพี่ยังพี่อันบ่บีดีลูกพี่รอยามาโมโตก้าแต่เป็นชาปีรอเจ้าตัวไม่สวยสบายงูไปลูกพันยามาเลยลูเลยไม่ได้อินสปอร์ตลามัวเจ้าตัวนั่งยามาแต่ชอบลูกพ่อเธอพี่ดีชาริกามีมาลูกมีรีกบไปชาพูดพี่รอตัวนี้ ทีมยามารีฮะสิงตัดตัดออกมาหอบผู้ยาตัวอภิเอตุยเจ้าสิเดสิบยันวิมยาเลยยามาสิบยันเนี่ยมาสูบปูเตมียาสิบยันวิโอเจ้าปูปีรอตันยาเลยสิเดปาเพลูเลสูรอมาสูบปูเตมียาสิบยันจุยฮะพี่ดีชารีทักขวารอตุโรเนปาตัวจารีลูกพี่เลยชามาโมโตะมีมังเจ้าปีรอเจ้าตัวแต่ชอบปูโกโกมีมามันมีบูระสิบยันวิโอเสสิจิรอปาทูมาเลลูเลพี่เลยอินสปอร์ตลามัวมิงลาดงเสตินันจามา มาสูบปูเตมียาสิบยันวิเอเอาสูไลทับปงนี่สิเดพงนี่ลังอ่ะมาเจียนวันเย่ไอ้นี่เจียนวิ่งจะดูไม่สวยแต่ชูโกมีบูจาเรลูกพี่รอชามาโมโตะเขาต้องเสียสัญญาพี่รอตาจังเลยอินสปอร์ตฮะงาเถิดตัวรักโกลุดวิไลเตอินสปอร์ตลามัวมิงลาดงเสตินันยังอุตวาพี่รอมาสูบปูเตมียาสิบยันวิเอจะเป็นไฟหน่วยกุลละมาทูยูกาพงนี่ลังอุตวาเคเรพงนี่ละมาสิเดมาเจียนวันนี้ไทยเนี่ยต้องทัดใจเอาส่งจะมาในไทยเนี่ยเดี๋ยวจี้อินสปอร์ตลามัว กูนี่จีฮันไม่ใช่เว้ยเนี่ยนี่เลยอินสปอร์ตลามัวจะอยู่จีโอสวยสาวนายบ่อทว่าจะเป็นบุยามาโมโตะกูอาต้องชาบุเจ้าไหนเดะถ้าจะเป็นบุยามาโมโตะกูฟงสับปีรอคอไหนเดะชามาโมโตะยาวหลายเลยค่ะอินสปอร์ตลามัวดีมะขมยากันลังกันสันลงนี่ลูจะเป็นเกมเป็นใจงะปุ๊บจีกูรันได้ลาบีขมยาโอเกมเป็นใจมาเสมอลูสู้ไรต่อเดี๋ยวจี้อาเกมเป็นใจสูเร อาจารย์ก็จ้าร้านเนี่ยลองตรงนู้นเช่าชาตัวไปดูเอามาเลยเก็บไปใจงูรอมาเลยไปยาสีนี้มีร้านพี่ว่าไม่รู้พี่เลยเอริยาเข้ามาอินสปอร์ตลามัวมาสู้พ่อเจมี่ยาสิบยันจุยจะปองสาวกูพี่ตากาแต่ช่วยจะปองกูชาพูดเลยเดี๋ยวจี้อาช่วยกันยามังกูจะค่ะจะปองนี่กูเช่าไปดูลูกตาตาไม่ดีมาเจียนวังกูตาตัวร้านที่รู้ไว้รู้พี่เลยอินสปอร์ตลามัวมีมังเช่าไปดูจะปองกูจีไรยาลองสวายเจ้าพี่ตาเลย ลูกที่เอาเหยื่อจับปองงูมีนจุยยารีจับปองเอามาสูฟาราสูอังลูอันนี้ทุ่งชาโรเตจ่าเอล่าปอกพอจีลูไม่มีอะไรจ้ะเตยอจี้อ่ะเตตีชาราปอกว่าตัวกังกังมามีเดไม่ยอมว่าไม่มาเสียพี่นายยังไม่จีลูพี่เลยเตยอจี้เอสันนี่พี่นายเลยเข้ามาเลยจับปองสาวกูจีบีรอเอามาเลยลูกตาตมะตู้ตู้มาเจียนวังกูตัดเจลูลูอัดใจจันละโอเฮลีรออินสปอร์ตลามูรัวมาสูโปเตมียาสิบยันสูอังสูเร แต่ชาวจังหวัดยี่สามีตัวเลยแต่จังแต่ชาวสวางหูไม่ยอมมาเกะชาพูยังส่งพี่อะไรเจ้าสวางเลยปัตตาบีพ่อหนุ่มหลังที่มาสามเจ้าอย่างเนี่ยก็ส่งตัวทำมาตีเกียบยันเนี่ยที่รู้ว่ารู้จบยาไอ้ยามยามบีอุบลียกเขาไม่เมื่อเอาไว้สักห้องหนึ่งไปวัดเจ้าตัวยังเล่ากันเลยสังคมในลูกสูเลยเอ็งเชื่อไหมมาโกมาเจียเจียนปีรอแต่ตัวเรือจ้ารอเจ้ายงดาวไม่ยงนายมุอามานอมาเจียนวังกาปงจังหวัดเดียวอามีเนี่ยก็ให้กระเดียกใส่ลีนีบงยาเลย ที่กี่สามะมาเจียนวันสาระพี่นายเนี่ยลูกมาเช็ดชารีอินสปอร์ตลามัวแต่ชูสูงเนี่ยปัตตาเจ้าเจ้าอย่างสังเวงอสูสังนี่เด้อมาสูโปเตมียามาส่วนสองสาสาใจเปิดเหมือนกันเด้อพี่ดีชะไอ้ยาสิริกาเบียดียามาพิวเกจังยามาพิวพี่ยาวลาเด้อค่ะเสียใจกับทวีเด้อไม่มีมาหน้ามือมีลูกกันยังจะมีผู้จังตัวโตน้อยไปมาสูโปเตมียาสิบยังมาหาจูเนี่ยจูเอ็นที่ยาโก้ไล่ตัวปีนับมันทำมาบอกว่าก็แค่อยู่เกจังตียาลี
ซาซาจียาวตัวเอ็นยาโกยาวตัวบีมีอาเมจามีพีดีชาเท่านั้นเองก็ลาบีโรสตัวเลยไหมสู้ห้องมาสู้พ่อเทมียามาแต่ส่วนจูบันจ้าวินทั้งเงี้ยไปไหมอาจจะขันสามมุมสี่เดียวจ้ะเสด็จก็ใส่นาบีเท่านั้นเองก็การันเอาลักขมามาเข้าผู้ที่รอบมีอาพีเสียมีนาจ้ะไอ้ยาเช่นสี่เดียวแต่ช่วยเจ้าหลงนี่เลยพีดีชาเสด็จหาสู้ห้องเส้นวันสาวเราจะคุยเอเยโกไปเลยไหมสู้ห้องว่าคุยเอเยกังกังยาลู เสด็จยังกำลังจะกลับเข้าไปเมย์แกตัวจะบ่งบุปงุยมีอาชีพปีโร่ไปเลยท่านารีอาโลพี่ท่านยามไม่รู้เปล่าเลยปัจจุบันสังกังสาวเนี่ยพี่ยังมีมาจำรอกะจะไปอเมทองเสดตัวอเมงาสังอาจะมาจีรีเนี่ยจู่พี่ดีชาโรก็มีมาอยู่บ่มาจังนั้นเองเลยตัวเสพไปเอาในปีโร่จะไปโน้ตัวโร่ไปท่ารีแค่ที่เดชามาจีจีเวมีมาลุ่นเลยก็มาจีนยาเวนี่เลยแต่เพียงจะเป็นเสถานะเจ้ากะ ยามาพี่ก็ติ้งไปทับไปเสียวเฉยเนี่ยเอาเฉยอ่ะไม่ใช่มาไล่ตัวยามารู้มาแค่นี้มาแค่นั้นพี่จ่ายได้เอาเปลี่ยนจะเป็นจำรอกะพี่ยังเอ็มยามาล้อเลยจำรอกูพี่ที่เอ็มยามาก้าวไปจำรอกพี่กูพี่ยังเลยพูดสิเกเรพี่ที่เอ็มจะถุยกูเสียงกูมีกันแล้วบ้างกูพี่มันน่าเสียสิเลยเนี่ยเรื่องมาจะถุยชาทารีจะเป็นจำมาจีรีเสียบไว้เนี่ยข้ามาพี่ที่เอ็มพี่จะจำวันอยู่ยาเลยที่กันนี่มันน่าหน่ายยังไง เจ้าตาบ้ามอยนี่เองมาจะเป็นเสียบโจจีมีอะไรยามาวันนี้เรื่อยเสียวไปพิวเราอย่าดูที่อันนั้นยังไงตะเคียนยานี่ก้าวเยี่ยวเงี้ยปู่เจ้าองค์สันเลยใจยาวแค่ไหนนั่นยังไงเนี่ยเสียวไปมามีมาจำรอจำไปเอายาชีโจปู่เจ้าสักกูไรปู่มูจีสักกี่เนี่ยจู่ปู่มูจีเกี่ยมาวารีดูเลยใจยาวจ้าเลยเด้จะเป็นปู่เจ้าสักกูไรเงาเสียวไปมาอาชาใจตาตุนิมยาเยสุเลยช่วยเจ้าดังโอตาจุนเวียนพิอสุนีปีโร่นี่ปู่จำรอกะ อาชาใจก็เกิดเป็นมาพิจารวาระเพียงพิอสุนีโร่เจ้าตาบ้ามอกะว่ากันในตอนไหนปีปู่เจ้าองค์สังฆ์ก็ได้มาดีเดียพัสดุ์ทุเรียยอดเจ้าวันนี้รีกาเลยเอาอิติขันปีน่าท่องนิยานิปู่เจ้าสักกูไรเงาสลับปีเจ้าดูมีมาพิเศษยานามาพิธีชาติโชว์เรื่องมีอาจีวิญญาณนี่เลยแต่โชว์เรื่องมาเจ้าเสียกังสงแต่โชว์ก็รออามีเมลัยสามีแต่โชว์เรื่องไปตัวพ่อหมอเจ้าดูมีมาจำรออาจารย์ไม่พูดกะส่วนของจูสามี คำยาดูเลยเจ้าตัวก็วันวันกูนี่จะว่าลูกเดี๋ยวยังตัวยังสักเอาอย่าทำไปสิเอาไว้ก็สั่งแล้วจิ้มปลาลีโร่ก้าวไปยังวันนี้พ่อเจ้าองค์สังฆ์ทับปีโร่เจ้าตัวมีมาพี่ฮะลุลัยยี่ยาบีสูบีเมย์สายวัวลุลัยยี่เบสีดีเลยเจ้าตัวมีอาชีพยังกันยาเอาเมย์เจ้าตัวจังตีเอจ้ะใจเปิดวันเลยอะค่ะเสียงตัวอันนี้ก็สมาชิกนี่เดี๋ยวลูกตบท้าจะว่าลูกพี่ปีโร่สิเอาไว้ก็ส่งตาไล่เจ้านายยังวันเจ้าตาบ้ามอยสั่งอีวันนี้ก็อั
ยังเนี่ยยังเปลี่ยนไปจังเสียไปลูกเชนอเร่นี่มาอู้จะเป็นพวกเจ้าเปลี่ยนเลยแต่ชูกิสาวไม่บรรลุตบอยาเดลูกเปลี่ยนหรอพวกเจ้าสังกัดเปลี่ยนชาบีหรอปลุกมาตบอยไม่เอาเอริเดชูสูเร่พวกกูเจ้าก้าวเนี่ยมาไม่เชียวปัจเจโลเลสูหรอที่พัศเกาหลีกูเจ้าตัวจันนี่เนี่ยเปลี่ยนชายามาไปพี่ที่ชาเดชูว่าเจ้าตัวกูจะพัดจะหลังกูยืนในตลุเวลูกเปลี่ยนไปตัวเย่วัสดีก้าวกูจะตัวเร่สัวว่าอินสัยมาชีเร่ ก็ยังอยากเลี้ยงมันในเลสิสยาพี่ในทางยังเนี่ยจะเป็นอะไรเลี้ยวเสด็จหนุ่ยก็ยังในตัวมีสงสารเท่านั้นเองเอริยาคาพีทีเอจับรอมาใจยังเจ้าเป็นดาวต้องก็ล้มมาแล้วก็ใจยังเนี่ยก็ยังก็มีอยู่มีสองเจ้าพี่แล้วก็ใจยังต้องอ่ะเทมยามาพี่เสียงยามาจะเป็นจับรอเนี่ยปูเรตใจเขมรู้แล้วก็ตียาเลยแต่เป็นใจยังไม่เลี้ยงเขาเท่ากูพี่มันนามาจะเสวยท่าเจ้าสงสารที่สิ่งใดแต่เป็นสมุลละมุใจยังหน่วย แต่อยู่ป้องสังยึดจัตุยเจ้าสัญญาเจ้าจัตุพ่อรีโกเลยพ่อจีท่าจังตียาลีสว่างว่าเอรีเดรนวิโกเรดิโอมันเลี้ยวว่าปีโป้ยังมาจูซาร์โรเวกาลากาตาเซตานาเจ้าตัวมิมิเนตบาร์เดยูสังตัวยังสงเทียเจปะจังเลสูโรมิมิโรเรดิโอไลน์วิโอจะเป็นเซตเท่าไรก็คบีโรพันยูนีเดลูยูซาร์โตจังเทียเจจะนี่มาสว่างอ่ะมิงลาโรบะมาชีเดทำไมใส่ตาใส่มาไทยนี่สิจะเป็นเซตมาเซการันยาทำไมใส่นี่อันนี้มา เสียจำปีรอบเพียงนี้เองเสียการที่อยู่เพียงเส้นใจเลยสว่างว่าแต่ช่วยเจ้าอุปีปีจะเป็นเสียการันยูเส้นวันสัตว์ปีรอมาตีมาตาสงสารจีรีรอจังกูก็ตัวไม่เสียการันพิจารณ์เลยตียาเลยสว่างว่าจังกูมาจะเป็นเสียใจสีจังมาตีรอเอ็งเอาตัวปีรอจะเป็นเสียจักรสงสารอย่างจังสีเลยแต่จังกับยังก็ตัวยาวจีชิวรอใจบ้านนี้ยังก็เก่าหูเส้นที่เส้นนี้เพียงเส้นนี้จังจุยาเลยสว่างว่าก็เสียเปลี่ยนเปลี่ยนยังกูจวนเจียนสวัสดิ์เจ้ามีอยู่รอ
กาเปียก็วิ่งไปเปลี่ยนเสื้อเลยยากากาก็พอเช็ดพอเช็ดมีปีโรเสื้อเปียโนลาเลยกาเสื้อเปียโนลาเลยค่ะไดรเวอร์เนี่ยเอาเงินมาหน้าวันป้าตัวปีโรตัวบาดีเลยเปียกาเสื้อเปียมันนุ่ยจะเป็นลาวาซามีโรมาโลโลเปียเลยส่วนว่าไดรเวอร์นั่งอู้จีปีโรกาเปียนเธอตัวมาหูจังยิ่งสามีโรขมยานุกาเสียมาชายาเดียวจังอุทิตัวเมื่อสุ่ยโนแล้วมาเปียมาตีจาร์เรลูเปียโรไดรเวอร์เนี่ยเอากาเนี่ยเสียมีหน้าเปียตัวเลยกาเสียเดียวกาตุกขาบาเปีย แล้วมาก็เสพยาเองจะเป็นป้ายแข่งยามาตีจาร์เลยแต่เกิดที่การีฮะจะเป็นเสด็จก้าวเรือมาหอบผู้เปียเองก็เลยดูเสพยาบีเจ้าหนี้เด็กการีเปียแต่เจ้าจะเป็นไรบารีเองก็เลยก้าวเจ้าน้ำมันเลยลุจดูว่าเดินช่วยเวลาลุพยอยเนี่ยส่วนของอากูฮันเนจิกาเสียจดูเนี่ยจังงูไล่หนังยังไล่ปีบาลาพิอาลุจังมันเลยรู้ส่วนของมิมิเยี่ยยี่เวจะเอาเมียนตัวรอแต่เพียงชาลีบีจดจังงูก็ไล่เมื่อส่วนไปเล่ายามาเลยลุไอเดียนแค่ไหนเด เอริยาค่ะไรบ้านนี้เอาก็แล้วก็โน้ยชีเรก้าการีมาจะว่าไปบ้านเมลูสูรีส่วนว่าไรบ้านนี้เอาแค่นั้นจะกูแล้วแค่ไปจังงูก็จะเป็นสิการันเนี่ยไรบ้านตัวนี้เลยที่รู้ไรบ้านยังเนี่ยจะเป็นเสตย์เลยแล้วเนี่ยลูดูเองเอาไม่ติดมาตาสงสารเนี่ยจังงูก็ยอดเด็กข้ามาเสตย์ตาช่วยก็ยังงูก็เปลี่ยนเลยแต่สามวันจ้ะไรบ้านเรียกก็เปลี่ยนมาลดตีไปเสตย์เนี่ยมันแล้วมันแค่สิจะยังมาอีกใครเนี่ยเสตย์วันยังจริงอ๋อไรบ้านเรียกมาวันยัง
ตัวนี้เลยไปลูเชนเนี่ยเชิงกูสั่งปีโรเซตเตอร์ยังเชิงซีโอโก้จอดได้ที่ส่วนจอดได้ที่ไปงานเลยเซตเตอร์ยังเอาไปเอาไปเนี่ยพี่ต่อลูดูเกี่ยเชนเนี่ยส่วนว่าเอาตัวนี้ก็จอดได้ปีโรเซตเตอร์ก็เราเนี่ยอันนี้ว่าตัววิวเนี่ยเชิงกันเองอันนี้เนาะก็เราเนี่ยตัวนี้ก็วิ่งยาวจีสูไล่เด็กค่ะจะไปโน่ยังเชิงอะไรแต่จะกับการีเลี้ยงพี่อันนี้ตัวกู เอาไปกันแล้วอันนี้อันนี้ตัวใหญ่เลยส่วนว่าแล้วเนี่ยจีดีกูจะเป็นยังเสียใจกูเราเนี่ยวิ่งเงี้ยเลยเอริยาค่ะแล้วเนี่ยตัวอาโลคิดบอกจะเป็นแล้วเนี่ยตัวพี่นี่เลยส่วนว่าแล้วเนี่ยตัวแกมรานี่จะเป็นตัวพี่ใหญ่ที่เอริยาใครมาบีตัวยังอันนั้นมาจะเป็นเสตานี่ยาวยาวลาบีจะเป็นบาดานี่เล่มยาวสั้นหรืออเมริกาเลยส่วนว่ามีมีเยอะพอสามหัวอพยพเต็นไลปีโรจะเป็นเสตารีก็ใจขยันจังสีเลยเอริโน่เล่มยาวหันสามปี เสียดูตัวกับจะเป็นเสตาร์ตัวเย่นั่งจ้าก็เช่นนั่งกันไล่ต่อจะเป็นเสตาร์กับพี่ชายนี่เชื่อกันจะเจ้านั่งอยู่ในเรือนจู่ตัวเลยจะเนี่ยเสตาร์ก็ส่วนหนึ่งนี่แกนี่เหรอพี่ชายตั้งแต่ก็ต้องยังอาการตัวนี้เสียส่วนหนึ่งตั้งแต่พี่ชายก็สกังบีเสตาร์ยังเป่าหน้าหัวจู่เนี่ยใจไล่ต่อเสตาร์คุยเลยจ้าตัวเลยส่วนว่าเสตาร์อยู่เชียงชายเนี่ยมาพี่ชายหนอมาเลยตาเวข้าจะมาทำยังงูทบีอาพี่ชายไล่เตส่วนว่าจะเป็นเสตาร์อย
เอาไว้เปลี่ยนแล้วมาก็ยอดเดียก้าอาจารย์ใช่ไหมอาจารย์สายก้าจงสาวเนี่ยสู้ห้องว่าไม่มีหัวมาตีมาตาอาเกย์ขันนี่เดียวเจ้าเดียไม่มาเบียวจีนี่เนาะตอนนี้มันน่ะมาจะเป็นเสียเท่าไรก้าตัวมาหัวเสียสีนี่บ่มัวเจ้าเดียมียาวนี่เด็กขนาดจ้ารอเสียจังลอรีก้าจะสียาวลาลาจ้าแล้วมอเตอร์ปีตาสีไรจ้าลอรีก้าไรว่าก้าก้าหัวเยียบีบีอาเจ้าเดียไม่มาเบียวก็พีทีจีก้าเซ็งเซ็งยี่อากูยี่หัวเจ้าเดียวเบียวไปว่าลูกเบียวรอ เซ็งเซ็งสูเลยเป็นไงก้านักการสูไล่ปีอาจจะไม่ยอมมุ่งลุสูไล่ต่อไดรเวอร์ก็ยิ้มออกไปไปตรงว่าอาจจะสาบุลุเลยลุเลยเบียวเลยสู้ว่าอาจจะเดินเลยไดรเวอร์ก็จีบีจะเป็นเสียเท่าไรก้าเสียไม่เลยยังไม่มีก็เจ้าชายไม่ตัวจริงลุใช่สามีเลยไปลุไปพี่ป้าสิเอริเอียก็มีอันสองทักข้อยามาพี่จ้ากูป้าสูเลยไดรเวอร์ยังก้าเนี่ยเว้ก้าจงไล่ยังคุยตรงยาเลยสู้ว่าพวกกูยอมจ้าจะเป็นเสียเท่าไรก้ามีอะไรพี่ยังก้าบอกว่าเสียไรปีจ้า ก้าจงไล่คุยยาลูกจีสูว่าเวทไรว่าจีเอเจ้าก้าบอกว่าเสียเสียบ้าเจ้ากูปะกูมากูบ้ามอสุยลูเรนตีว่าเรื่องลูกเบียวเลยจะเป็นเสียตารุ่ยตีสมุจ้าเสียเท่าไรก้าลูเรไม่มีอนาคตอาเตย์ดันไล่หลังชาพุยมาตีจ้าเลยสู้ว่าปะกูยอดจ้าเนี่ยมองยืนสับอยู่นี่เลยสู้ว่าปะกูมีเรื่องสิจะเป็นใจจะใส่เงินเงินจุยปีโดไม่มีใจกูท่าเลยจะเป็นเสียแล้วนะจุยกูเสียเสียจีสูลูใส่จุยเพียบพอแล้วเลย大家，有人嘛是的，阿都话应该用我文笔咯，配合伊呢，一千票呢。你刚刚叫到阿卡，有人是日本人，把文件我，都要继续用贸易货币咯。三年个多个多嘞，所以话日本三大家伙，马扎基呢，搬来比，三年后再再三万来者，三年后要到日本过来，阿毛个呢个文笔咯，明明一个个的，这帮人呢对个，发来我写过来，阿里阿卡那个的对。
高毛的片超看比，这帮小狗呢过来里的，这帮呢阿龙高毛呢，现在买了一面大里的，苏阿华二弟伢个，这伢老妹妹超难养死他的，这帮细细看女也吃了这个，小狗宝妈的心，这帮夫人一片狗个，这帮在内买成便宜的，明天阿勇在请我要这一卡，这帮在内买这这些穿皮的，不打用我穿开的，皮的不够不打买的心，像我人生时，跟人话我便宜的。Inspector Lamua. Tangu Setana Toma. Don't look with the interbogo. From your limit, Zala Yaro. Japan Poo. Yamamotua Kobe. Tangu Toyo Yari. Tangu Setana Togo Yoteka. They so needed Japan Setana Yoye. Along with it to Yari. Inspector Lamua Setana Yoye. Shimbashi Tanyago Mianane. Silu Shatwabi. Laganoye Tanyarigo. Commandant Shati Late. Tanyarigo Mianteka. Tapin Chalai Pido. Toto Maisui.苏发的苏王爷来吃片，男友家伙泡皮，阿带我晒多熬，都过来没带开奶奶，都话张哥这样，自然见你为了表了，不提亚麻木多个，一路啊走到这边三木人的腰路，阿算趁你为了爷爷的，阿里侬 inspector 拉木啊，苏王张哥送上这里了，这边是高人爷，实是阿片来把拉长地压的 ，inspector 拉木啊，苏王我靠上哪里 ，driver 你要个苏王爷，这边我表大里了 ，driver 你要十楼。阿兰的家呢？啥时亚路二一的 ？Inspector 拉姆啊，这帮是当年要个得片大度吗？苏王片将来对家大里的，艾丽娜阿尼帮文件吗？十来送上了交代，明个里只要个杜妈也塞吗？苏王我交文上批了，追报个报也干呢，想讲我来把大张出手人 ，Inspector 拉姆让我拉扎兰开口，封杀批了，追报个报也搞我送上些的，艾丽娜拉扎兰开始，他那欧个追报个报。细细记得看嘛，家长来度嘛，把毛手都撇皮了。不过他细细撇将，第二个 inspector 拉姆封面设定 ，inspector 拉姆啊，看我看眼那边，都罗检查的要个，别着嘛，不过他这要撇嘛，没好铺。第六走车那车，不来你话啦，都话走到车辆里个一三米内的，走到个人来来查查路标的 ，inspector 拉姆啊，骗人我要这个，不过没有个问题，不来查那嘛，他收收昂言，第六咋个送上超人呢？艾丽亚卡不够开始查那欧卡，走路没有宝马，保姆给妈妈撇布塞亚路来表里。Inspector 拉姆阿渺茫走边了，突突喳喳给啥瑞撇查，没西布拉路来没的。艾丽亚卡查那欧卡这边查边了，没有宝个这帮人这塞马了，伢个这口问路，别西瑞塞亚来也别你的手边，等查嘞。大表妹，这帮人你阿婆这边西瑞，这口嘛没表查了，突三来路表里。Inspector 拉姆阿渺茫走边了，这帮人好了。走，这帮三线的追进来路标了。他那欧吉啊，这帮三线的追别的。艾丽亚卡这帮三线的要个，走个路标机。camera 个眉毛里头切了，这大佬眉毛没修完呢。路标机老你了，路个的伢个走三那个，路的要往多少走地的，把撇路来修了。走也因为讲欧哈，比欧包干的这帮主人，阿毛看那个要你的，走阿路看那个拍照嘛，阿不瑞来没有这铺，那比着走也这帮狗人。十个瑞来表你的路标嘞 ，inspector 拉姆啊，不计亚麻木多几笔的，走走没水。伢龙啊，第三毛问可比，这帮现在个这帮的古多帮伢嘞，都被老警察上来搜查去，走多个边疆边边的，这帮三年嘛，这帮问古你的，都个老老在走走，伢去别多笔路标了，不计亚麻木多个，第六第一十的，跑你两个没见乱搜嘞，没嘛过来得的，阿可这帮是当年要过来得别米。都个走走了路，松松压着马拉路没的。Inspector 拉姆啊，这边差不多，不来查那呢不查瑞，刚开追嘛，都个上几步路那边。走走看高原，都个追南巴地的路，地图表的。印第安南岸旮旯个站有，使用芝麻皮底下步走，后边 rust 呢，步走是零度个，棉麻皮边来顶白破出，棉麻皮西面那切那个水泥的，艾丽亚开马边，阿看那个加内威廉文要哪里了，步走是没个，苏巴欧。高路也得修个车安尼路，苏来到加内威利安啊，特别差那边，都个找那么表姐嘛，无铺走耶。地刚走到呢，石头么老铺路表了，不就是没个棉毛走那边，这边石头人也来要大米拉路没棉里了。加内威利安啊，刚看沿那边，都路路个走，这边头人一个盘路么来有，地刚还没收破天米呀嘛，带土脚呢，先到呢石山呀嘛路阿英，阿龙也石的，阿龙呢六万比了你这的，走多个都也累啥呢？李来阿妈过来没表，都也阿妈打手了，
อเมริกาจะมาบ้านสิสูเร่ซาดากาลุยยังพามาไม่เที่ยวถ้าเป็นแม่ตัดเชนวีก็รอคุณเอเยียยี่ยาตัวปูเปลี่ยนสีเดียวเปล่ารอปูจะฮูปาร์รัสกาเกาหลีเซซันยี่ปีรอดีลูกเกาหลีอิตาลีเซียนามาแต่ยาวตัวบุรีตัวเต็มตัวเลยถ้าเป็นแม่ยามาพี่เต็มใจไปมาเจ้าก็ใจใครอภัยมามาป้าเวเน่ยูบยาเอาช่วยจ้าวิชูทารีทว่าส่งสันทาวลันยี่อภัยไม่ไหวมาส่วนวิจิมูลเปล่าเลยเอเรียกาโบโจสเมกาเกาหลีปีรอ เข้าไปวิส่งสันทาวลันยี่ก็จะตามเวมาแต่จังจู่ๆแต่ช่วยเสียตัวเองก็ยากอยู่ปีรอใช้แต่ตัดเห็นวิ่งก็ยากอยู่ไม่รู้สูงก็การเนวิลียังยังเห็นเอาจีเลยจ้ะการเนวิลียังก็ไม่มีกังวลเสียงไม่พิจารณาสามีเลยปีส่วนงูใส่เทียใจปีจริงเสียเดดีลูกเกาหลีแต่ช่วยลูกใครน่ะงาอามาลูเลยยี่ยวเลยจ้ะส่วนงาเอ็นเซ็งกินยี่ว่าเปลี่ยนยอดเด็กค่ะเสียงงูมีมามีมีเย่แต่ช่วยบอกว่าลงจมูกไม่ใช่รอดลูกขันสายเลย มิมิโอเชียกับมิตรวันนี้เนี่ยแต่จังพี่ที่เชื่อเสียฐานะเจ้าสิเลยกาลากระดาษพี่โมเลจังสิเลยเถอะส่วนว่ากาลากระดาษสิปกติทั้งวันเอเยสงสัตว์ไล่ปีรอมิมิเอ็ดเชื่อบอกว่าสงตาปีกาลากระดาษพี่น่าไม่รู้แต่เดี๋ยวไปเลยเถอะดิลูแต่เดี๋ยวไปรอฉันก็มีมาเมียสงทักขวัญจังสิเลยตัวเรียลตันวิสก็เตะสองปีรอก็ยังอยู่กันเลยมาลูเรียวใครเชื่อทั้งไม่รู้แต่เดี๋ยวเลยงา ฉันก็มีการทักเขาเลยแกยังว่าจะอยู่อ่ะลูกส่วนของเขมรนี่รอเอ็นเซียนว่าที่ก็เลยหลังปูสาวเลยส่วนของตอนนี้นายแกอยู่เรื่องใจตัวเองเนี่ยพี่ดีชาเสียใจกูเป็นเลยประมาณสักตัวยังเจ้าสีทารีจะเป็นเสียทารันยี่เอี่ยงอ่ะลองพี่บอกเขาเขมรเลยตีจ้าเลยส่วนของก็ยังบูชาอยู่เด็กค่ะจะเป็นเสียทารันยี่ก็เลยสายยังชีวิตจะเนี่ยแล้วไม่ยอมตัวพี่รอใจถูกก็แล้วไม่จะสั่งพี่บ้าลูกสูรอแล้วไม่ยอมเลยสักยี่ก็ส่วนของยังน่ากูไม่มาจีบเล
ยังนั่งก็มีนจุดตัวปีโดอ๋อฮันเน่เลมายองอัดด้วยนั่งยังก็จะเช็ดลันซี่ไล่ปองก็มีอะไรสว่างว่าเลมายองอ่ะเปลี่ยนทรายเนี่ยแต่ส่งที่ยาโก้ตัดที่ผิวมีไรทีมีเหตุจับปองก็จะเป็นเสียเท่าไรก็ยาสีตัวปีโดเต็มหมดสิปูตาดูมาเพียงวิชาปองยาเลยเลมาสี่ก็มีมีโอมีนจุดปีนั่งยังมากระทาร์ได้จับปองก็ลันซี่ไล่ปองยาเลยสว่างว่าอันนั้นก็เลมาจีเวสิ่งยังอัดดังเสียงลังเกเรอะไรคือการยาทาร์ด้วย ปัจจุบันทุกที่อาเรนทุกที่อาเรนสูบีอาเรนซาตมิโอเคทารีทุกที่อาเรนตัวรีโกขณะนั้นเป็นต้องอยู่ที่ทับีโดตัวชูมาอุโยปาไตตารีทวดตาไม่มารีทวดตาลูซาเรนวิเลยิกาทารีสว่างว่าทุกที่อยู่จอบีโดมีมีเลมาเวียทารีทวดโอทักเคเรเอริยาใครมาเป็นยาทากะก็ยังบูดาจิมาซาเดนทวดควาเรขณะจารอบจิติชาเดชูสว่างใจถูกทวดควาตัวเจ้าจะเป็นเท่าไรยี่เรติสีตัวเลยไหม มิมิเอสวังงงเลี้ยววัดทารีแต่ชิวบอกว่าก็จะเป็นเท่าไรก็ตีตัวรอจะเป็นรูปแบบใหม่ยี่เฉยสิเลยปกติเอาสีบอกยาเลยเอริตัวแบบตุ๊กเชี่ยมาเลยส่วนว่าจะเป็นเท่าไรก็ช่างใจปีจะเท่าบอกกับเพียงเสียงมาจูซาเวสิขยี้ก็ตัดสักเคเลยมิมิเนี่ยจะเป็นเท่าไรก็ปกติตัวไหนก็ไหนอภิญเจียวีรอมิเอสเปตโตลามัวบูดาจิมาแล้วมันยังเสียฟงหูยาโรทันยามากับมันกันคงท้าเลยจ้ะตัวเนี่ยดูสีนี่เดียวพูดจี ยามาโมโตะก็เล่นจานเนี่ยปาเทโลเล่ไม่สวยหรอกมีเลยอินสเปกเตอร์ลามัวเจ้าตัวลูกผู้ตาจี้อะเล่นมาสี่กัตรีเลยจีตัวใจถูตัวไม่สวยเว้ยใจถูไม่ยอมมีตัวจ้าผู้ตาเรียมาสีพันลูกยานในเนลูกพี่เลยจะเป็นผู้ยามาโมโตะมีมังเจ้าปีโดตาเป็นแม่เจ้าตัวไม่สวยกะที่เราเลยไม่มาเทมุตัวจี้จะเสพเป็นลูกสุไลโตอินสเปกเตอร์ลามัวเขาหนีไปปาเป็นพี่เจ้าตัวปากกาจูซาจี้ยามีก็ยังผู้ตาจี้เอกละ ชาวไม่หนีออกฟงสับปีโดปูตาเรโกยะท้าวันยี่มียามเอลุสุกะกะลาโยไม่หนีออกฟงสับปีโดมีเดชามาโมโตะอินสเปกเตอร์ลามัวยันนี่มาเสียลูกชายส่วนในสองนี่เดชขณะจารออินสเปกเตอร์ลามัวชามาโมโตะเป็นเลปีโดเสียงกูกันยะท้ากะคนนั้นอีเซมินิทวดทับยะจะเป็นปูตาโกเชนัยงาเซงามินิมายามเอะอะคุเวเชนัยจอบิสุโรจะเป็นมาสังพันลูมาเชนัยโนชะท้าเซนัยเซมินิสุยปะกูปูตายามเอะปะกูมายะท้ากะ นายอยู่ว่าเราอย่าไหมเจ้าตัวตัวปะกูมาสั่งพันยี่อากงซงไหมเจ้าตัวปะกูก้ากูฟงซาบิตัวสั่งที่ขยามเอลูพี่รอปุ่ยยามาโมโตะเสียไม่ใช่นายโนเวพี่นี่จ่าเลยยะท้ามีอย่างเจ้าตัวอันยันซงปะกูก็ไล่ตัวเมลูสู้กาเสียวเลยมาพี่ทวารีเดอินสเปกเตอร์ลามัวอันนั่งมาไล่ปีรออโมพุ่ยจะก้าวเข้าข้างเจ้าสู้ห่วงยะท้าบ่มาไล่ป่าลายนี่จะเป็นเสียเท่าไรยี่หมามีมีอันนั่งกู
แต่หลังจากเขาไปไล่ป่าแม่เชิงก็ขำมันอ่ะปรากฏผู้ตายก็ยัดท้าใส่ตาเนี่ยเสียเท่าไรก็ปรากฏเรื่อยยาวนานยาวใช้สามีเดียวแต่เจ้าปรากฏไม่ยอมมีเสียเท่าไรก็ลุยก็ยัดเชียบเฉพาะเจ้าสี่เดียวส่วนว่าลูกเชนเนี่ยเจ้าจะคู่กับวันปีดอแต่กลับบ้านมีเนี่ยก็เอ็นยี่ก็ชอบปีปัสสาวะเนี่ยเป็นเอ็นยี่ก็วุ่นเสียงปีเจ้าเนี่ยก็ทรมานเดียวปีดอโตตาลุยเสียงเนี่ยพัดลงก็ไว้ไล่ปีดอตัวใหญ่รีดีโอตาลุยสักกูพาร
ทาบอกมาเมื่อเทมาเช้าเสียงไรเดพาวทันบีเป็นในเอ็งยี่เนี่ยภาษาจังหวัดทาร์เรตต่อตาที่ยากุไปดูมาเกี่ยวพิมพ์มีเมื่อเทมูสู้ห่างว่าทำไมบูตามาพาวทันบีกาเกี่ยวทอเคเดกาเกี่ยวยาวเตะข้ามางับยอดีด้วยเต็งสาวนาเร่จอดจีกาตาสีกูตาสีไรต่อสเปียกากาบอกกันเลยอยากขอบีโดพาจีไปทาร์เรมีนาเน่หลังจากไล่เมลูสูระจิโอตีวีดา ก็บอกยาวเห็นเนาะเจ้าก็กูนี่เปียไม่นอนหรอกต้องสูเลยเราสู้เอาไว้ใช่ไหมล่ะบีมาปูเนี่ยบิวพาไปปีไรล่ะอาลงเจ้าดาวเองท่าไรเดี๋ยวเชิงก็สบายขึ้นยาสเปียลูกก็เจ้าปีโลพี่อะไรน้องพี่ว่าก้าวบอกกูคุ้มสุดใจเลยเจ้ยอินสเปกเตอร์ลามูรู้ปะกูผู้ตาโกยาวเตะเข้ามาปะกูก็สีท่าน่าเอออุบาโตยาวสีลาบีอายุได้จีอามูอายาเน่เสียรูปย้อนเลยเจ้าปะกูชาลูกมาตัวบุลูย้อนเลยเจ้าอินสเปกเตอร์ลามูอ่ะสีลูกเช้าเนี่ย ผู้ใดก็พิลวัตตัวเลยเดอินสเปกเตอร์ลามูอันนั้นมาจะเป็นผู้ยามาโมโต้พิลวัตปีโดไล่ตัวเลยอินสเปกเตอร์ลามูอ่ะผู้ใดจวงโอพิลวัตปีโดจวงโอตัวปีโดจวงโอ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 จว
ยาวก็ตัวไม่สวยจะใครบ้างอันนี้สมัยยามาที่เอาไปงาตัวเรศรอยูเดียบ้างก็ลามติวลอลอเจคแมนยาคัดเองแต่ทงพะอันงานนี้มีอะไรไม่ชอบบ้างก็ตัวมาลาเลยมติวเจ้าตัวบ้างก็มาในทางยังเนี่ยตัวตัวเองก็สังจียาไม่รู้เปล่าเลยส่วนว่าการจงไล่ลาเลยเดี๋ยวจะก้าก็แต่ทงวันที่ใครสั่งไม่รู้ตียาเลยอะไรก็มาสเปียร์เพื่อไล่บาลาตัวมาเอาไม่สวยเลยอันยาด่าจะยาวเพื่อใจเอาไม่งาสั่งสูตรตัวเพื่อ แต่ที่ท้าพิสัสนี่ยาเลยที่โลที่ท้านี่เดียจ้าก็เอาเมียงาส่วนอย่างพ่อเขาอยู่ที่ยาพ้นจีเลยจ้ะรีดิโอแต่ลุงสักกูไม่มีอะไรเหมือนเดียวตัวพี่ดอกเฮ้ขมิ้งผ่าเลยอ่ะพี่ซีจีฮะป้าที่เลโลไม่มีอะไรดอกส่วนเขาหน้าเป็นจีตัวเลยส่วนว่าเอี่ยมจีเลยมุ่งอายาเนี่ยเจ้าตัวป้าอีพงเนี่ยรีดิโออาศัยจีบ้าเปล่าเสียก็มีอุจจาระเปียเสียงเป็นเมทบุตรแล้วข้าจีโลมาพี่น้องเปียอยู่แค่รับพี่โลพี่โลสเปียร์ก็ยังมองจับพี่
ตัวนี้ก็ไม่ใช่ตัวนี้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 ตัว
ွင်ထင်မြင်နေတယ်။အဲဒီနောက်မှာတော့စိုးအောင်ကငပြောသီးကားရဲ့ခရီးဆုံးရာတထုံမြို့ကိုရောက်ခဲ့တယ်။စိုးအောင်ဟာဒရိုင်ဘာနဲ့စပယ်ယာကိုနှုတ်ဆက်ပြီးလမ်းခွဲထွက်ခဲ့တယ်။သူကတထုံမြို့မှာတညာအိပ်ပြီးနောက်တနေ့မှမီးရထားနဲ့ခရီးဆက်ရန်ကြမ်းလေတယ်။ဒါကြောင့်မြို့ပြန်မှာရှိတယ်။ဇယက်ပြက်ကြီးမှာတညာအိပ်ခဲ့တယ်။တထုံမြို့ရှိပလိတ်ဌာနမှာဌာနအုပ်ကုထုံးတန်းကလွန်စွာအိပ်မတ်တဲ့လူပြင်းကြီးတစ်ယောက်လည်းဖြစ်တယ်။အင်စပက်တော်လှမိုးထံမှအရေးကြီးကျေနံဝင်လာတဲ့အခါစိတ်ပြက်လက်ပြက်တန်းဝင်လိုက်ပြီးတော့ဒီနေ့မိုးအေးအေးနဲ့တဏီကောင်အိမ်မှကြံထားတာဘဲရတရှိုးကိုဖမ်းပေးရမှလေဒီမျိုးမှဘဲတရှိုးမှမရှိဘူးလို့ဆိုကပြန်လဲအိတ်ဆက်ဖို့ကြံပြီးမှဂျပန်ကင်ပေတိုင်းရဲ့ရက်ဆက်ကြမ်းကြုတ်ပုံကိုမြင်ရောက်ပြီးတော့အိယာကနေလူလဲထားကဒီလိုအိတ်နေလို့လည်းမဖြစ်သေးပါဘူးတော်ကြထက်ကအမိန်ကိုမနာခံကောင်းလားဆိုပြီးဂျပန်ကင်ပေတိုင်းခေါ်ပြီးတော့နှိပ်ဆက်ညှင်းဆဲတာခံရအောင်မယ်လို့တွေးပြီးတော့မြို့တဏီယာမှာရှိတဲ့အဝေးပြေးကားတွေဝန်ထွက်လိရှိတယ်ပွင့်မော်ဦးဆိုတဲ့ထမင်းဆိုင်စီကိုထွက်ခဲ့တယ်ပွင့်မော်ဦးထမင်းဆိုင်မှာလွန်စွာတလက်တက်တက်နိုင်တဲ့မိန်းမ၃ယောက်ရှိပြီးတော့အဲ့ဒီမိန်းမအားလုံးယောက်ျားတွေနှစ်သက်တဲ့လုံကြီးပေါက်လာတွေဖြစ်တယ်ဒါကြောင့်အဝေးပြေးကားဒရိုက်ဘာနဲ့စပယ်ယာတွေကလည်းပွင့်မော်ဦးထမင်းဆိုင်မှာနားခုတ်ပြီးထမင်းဟင်းတွေကိုစားတောက်ကြတယ်ပွင့်မော်ဦးဆိုတဲ့လုံကြီးပေါက်လာမိန်းမ
Pete, konya gole, nita swane sajare, tana o utontan, pwemo o tamizai ngon yaw dee ka, awe pi ka traibane, sapeya cho tamizai ma, si ni cha piro, san si lo ni paula me mari a lo, a lo shou ni chari, tana o utontan o. Miene akha ma, lo ni paula me ma, pwemo o ga po yuido amu ayane, tana o me chwa la ba la, tamaru say ma ba tong song jen lo le lu, me mian lai do tana o ga, miena shou me pi, pa ma ma tong sa mu, Nenu saima miyana zainwi, wentwa sa tau ta ta la lu, mi jen lu lu su lai to, pua mo ua kong ka lai bi, be miyana zainma, wentwa twa la ra ma shi ba u. Pua no saima sa ni ja, pao te riwe la sa li shi da ba lu piore, eri akka ta na oka, gao mi, da suanye owe pi, driver ne speya rigo ma jene, ta shu lu ta niya shi, chau tu go a chong cha bi ba, di lua taing ti ye, chau si a kong zong yen du te yao pe, tu ha, nipo ma sta ri atra li, Gong kwe siya pjata na taku pjani de. Tuo pa mo tay a ye ji de. Di ka wa kamiyadu chow tu go. Do ka siye pe me tuwe lu su ga. Tu ne atu pa la de. Palik ta li ho chapan sita ma. Li yin pjane jay chari. Sopan tiyo ya posta apong li go. Sain pa wen ching go. Lai lan ka khai ni de. Adi niya ma su ao. Ga chong lai la de ngap yodhi ka ye. Driver ne spe ya le. Pua mo u tamin say ma yao shi ni li do. Spe ya ga palik ta li. Sain na ya ma ka ni de. Tashio posta po ngô chi bi an o hane. He? Di po ne ma paare sa chi o. Chau tui bu re piu lu su lai to. Ta na o uton ta ngà. Mia mong chau lai bi. Pa? A ta nui sa ko mien bu re hau la. Pe ma mien bu ra le lu. A lo da ji ne mi de. Eri akha sa pe ya ga. Chau tu ne ta lan lo. Ka chong lai la re lu ma. Di sa ne ta bong za ne tu re sa chi ta long tui de. Tu sa chi o. Pa re te toa re lu piu ro. Ta na o chi ya a lo da ji ne. Eri lu pe yo toa da le lu mi de. Driver ga, ni le gare ya, chow tu kao bo a sin toa bi lo su lai to, ta na o uton ta ngā, tu bai o toa me lo piyo toa da le lo mi ro, sa pe ya ga kao ka yan bi, piyo ma toa ba wu lo piyo lai te, ta na o ji ya kao ka yan bi ro, ta min sa ne ka gaman ga tan, piya le tra kwa toa bi, pa go ka go fong sa lai te, su au nu a pa go ka ma, ta shu ye te lon zao sao miyo ni li ro, ta na o uton ta ya pongo, na taong bi ro, eri ka sa pe ya go, ta na o ji ka na ting ting ta lai ba, Chow to nao tani, ayaw lage me lo piyo lai piro. Inspector la muga, siyama mootu bako lebi, ato machare thana o te yao chao, tashio lo miyao tuaro me. Tagero thana o ka, miyo go lampi tashio go shaya me lo piyo re. Nao tani go yao te eka ma, suho nga tatang buta o yao si ne piro, shatha sao ne. Kana chaaro sapo yata da si sai la ro, shatha po go tapi lai ke liya, buta re da buta bi da buta, cho piya ke li re. Eri e chima inspector la mune, Siyama mootu wa tato miyo yao shi la bido. Thana oji ko saan tari. Sopeya o miyane twa yao twi sone. O miyane inspeto la mo o miyane ka ma. Chano ma ba apie si lo. Thantara le piya lu tiyo lo. Inspeto la mo a laka piya bi. Maso ye ma ne kwa. Mingo chowtu wa taongwe taku pe malu ba. Di taongwe ngo jibon ao. Than sao na yi. Mingo twa su jingwe amya yi ya me lu piyo re. Inspeto la mo za ka chao. Sopeya o miyane loba zo ka twa bido. Su ngwe hao la. Suwe balao ya ma le lo me de. Eri akha inspector la mo a. Ngaro go akko wanyi pe me suye. Weta ngaya suje ya me lo piyo ro. Sopeya o mi ngā. Loba zo chao. Di lao ya me suye. Pa be phe phe chow lo me. Pa lao ya ma le lo le piyo re. Inspector la mo a ta tiin cha bi. Chow to shani de ta shu ha. Di lamo ma be shi ni o me tene. Da chang tu no go chow to lai me lo piyo re. Eri no inspector la mo a. Ta tau ma pa an. Ko kare miyari la nyang pa go. Tua mi ka nan pa ko song zan ji li do. Su ao ye te long za go ma mi ya ge u. Ta tong bu ta ta wai ma song zan li do. Pa go tan ta re lu te yao. Sa po ya ta po ta twa chong le ti ya re. Inspector la mua na yi go ji lai bi. Chow tu la ma re li nao cha twa re bia. Di lu lu nge re na yi wa lao ka ve. Sa po ya ta po ta twa re lu piore. Su ao ma mi ya ta ne ka yi sa ke ro. Ma cha mi mo ta ma u yao li do. Mo na mi pa ka ngu ka ru te mo ni. Gu ya te mo ma sai ti do. Karo zai ane ma shi de, ka ka zai ma thai bido, jie za ta shu roye tong zan thai, pa wun jing o miyachi ma pia, ake khani de, di lo ake khani zi, mota ma pa ka ngo chika da zi, to ye la bido ka bo ma, palai dwe sen a jang le tui ya re, palai dwe ne etu, japan se a ya shi te ya go tui ya re, su a nga palai dwe ma mi ao, da ga nao ma kwe bi pong le te, palai dwe ya ka ka zai ngu, a pia ma yo te ye ji bido, lu shi ni lo, Mota ma garo say atwe ngô wén yo twa cha re. Su a ngwa palay tong yo anna. Nghe yue re palay ta u go. Shini da lo shi ro.
Padin Pagani, Chanti Lito, Gasapaya, Omi Pitango, and Owe Mientri Layari, Ominga Mimi, a Tonu Sago, Palitri Tama, Puinha Lito, Palitria, Mimi Go Lila, Shapu Kaina, Pihan Dure, Suong, Palitri, Chilango, Jordan Tishi Lita Pi, Miaswa, Akoi, Aya Dore, Dato, Motoma, Carose, Adreno, Palitri, Mami, and Wayo Kebi, San Adri, and Nama, Bon Onide, Palitria Suongo, Luzu Quebi Dole, Shapui Nide, Majami Suong, Bonco Nide, San Adri, and Noto, Palay Hansan Tari, Sapea Omi Yaulari, Suonga Bonco Niaga Tralai Bido, Sapeati, Bedu Shani Dale Lumi Mianita, Omiang Suong, Mamiole Mientriaro, Lamp Piampi, Amalilo Ore, Palita Hansan Tari, Ominga don't own yene, Jo, Joga Speyam Hopa will look your later, Suonga Shimobi, Kamia, Palaube Hansan Mazi, Kamia is Paya. Hanjika Ataina, Bonide, Dato Kamiao, Pietan, Bea Melo Suga, Spea Omi and Neo, Limianzra, Dopido, Yongo, Damione, Tosaitalito, Ominga, Obim Onime, Ingane Quico, Lita Dori, Adia Kaimavi, Inspector Lamua, San Adri, Shia Pago, Shalanaro Suanga, Tuniaga, and Lin Amia, Goyon Piaule Lide, Pido Caruse, Taniyama, Molami Bagango Gume, Tamandas Ego, Trilla Yaro, Gadosego, Simpido, Molam Yango Guya, Nayan Lady, so on. Tama Mogo Yote Kama, Inspector Lamua San Adri Chama, Later this only day, Sapeago Mientri Dolide, Inspector Lamua Speyao Tipido, Caruse Bawinsingo, Ati Aluati Shoe Lighter, Tapa Gango Gudori, so on ye Tamango Trilla Yari, so on Inspector Lamu, Lam your Tipido, Lanapa William Pia Dolido, Inspector Lamua Dodd is Yita Kaupi, Molam Yango Lion Zene. So, Molami Bagango Yaute Ka, Mimi and Nama Palaitri, Laila Zhang Ye Samido, Molami Kana a time Piroabi, Moto Sanga de Zigo, Sanui and Juzanide, Lutiotama Sanke or Luyubi, Mountain Gelido, Sanke Luyu Kanyade Duga, Doda deji or Hippie Zangede, Inspector Lamone, Zabambu Yama Motuga, Gadu Tamanda Zigo, Molami Tapa Gango, a Pi Aloa like Kede, Ganalango Yaute Ka, Sanke Alu Kanyaro, Oh, here's soup, needy. A tea that yoga, triari. Ediaka and yo yolari. Tana opa go, lepido. Toto, gardazilla, a mian lutine. Season beba lo, danso later. Cana, darling, take gardazi yashido. Sue on your sanke and nago. Gamanga dan like kitty. Sue on my sankego. Mudon, thank you, say ye. She lan a tie. The letter mounting it. Ediaka, mammy, gonking the quillo. Oh, my beetle, leave in with take a car. Move worry, just in lari. Cana, taro. Moti Tanado, so on was Sanke with the Ritavi, Mounting Niari, Mimi and Nama Japan Loro Yi, so talk to it like Laro, Lanka Yima Manawime, Kayi Ning Edi, so on what Lanka Yima, does he Pietuaro? Gawa shot a kugo, one beetle, does he Piari? Aritima, Inspector Lamua, and Nama Jagane, the Ranzan Lai Lare, so on ye Sanke Totwari Kama, Inspector Lamuye Jaga, Tosai Labio, Washoma, see when Pity, Edia Kama, Washo Siaga. Dinejo Saima, see when Pierre Sangeri, Gari Puni Valalo Sulaito, Inspector Lamua Washo Siago, a lord of GGB, Pa, Sanga CP Dwari Hola, Eddie Sangea, a new young BSC Sanga Lalo Mede, Washo Siaga Kauni B, Hopa Rivia, Totwara Nayuanabe, she did a lupioro, Inspector Lamone Yama Motoga, Deo Miana, Deo TB, a mianzo like Damelo, or Hete, Suanga Sangeo, a PM only B, Damio B, Damio, K. Sakero, Not so much the way Mugo Yokeri. The way Mugo Yoto. Sue on your Sanke said to me in Toro. What's your ma when you're pinsing yari? Area Kaimami is better la moye. Jigga, the way Mureo, one lapido. Sue on Yoshini, the what's your go? Mounting lari. Sue on what Timmy Wingo Tibido. Mimi is Sanke pinsing jingle. Masson, I know where was your she? Sanke the zeal, Luya Mounting Gede. Inspector la moa trapi toare. Sue on Sanke go me and I be. And now my dashing door like Kelly day. So I want Shiga Uti Mounting Gabi, Inspector Lamoye Chicaga, and now my like Kede, the yet Chango Yaute a car, Gunkin, Taquino, oh my bee, Lady Inri Taika car, Move where we just in Lari, Canajaro Moti Tanado, So I want Sanke O the Itabi, Mounting Niari, Canajaro So on ye, Sanke Sir, Mamandalu Pielari, So I want Mimi Sanke O, Sing Macharo, Gansa Bago Uti Mounting Lari, Inspector Lamoye Chicaga, and now my Tata Mago Lai Lari. So, I'm a Sanke O Gansago Mounibi, Chon Dorima Leta Laika,
Radio tanwe sako yu la gede. Eri ya ka kansa ma. Sali echo shi nebi. Suwa hwa sali da ziwa o kong ta ka. Sat no bido mong nene. Suwa hwe sali twasa piu de ka. Sali tamari pji la bido. Helu. Mong nang shi de. Tolu me ya bulu o hi ta si de. Eri ya kai ma bin ispato la mua. Kansa si yu pji la bi. Sali bo go kong ta yin jo sa de. Dodo sali ya gama wikwa toa ro. Kong ta po le ma pi nai no. Ispato la mua anishi. Salary tango toa bido. Sondo o yashi pi chong piu ga. Tia kamye tia go pansi bo guni tao ne. Dabi me sali dama a longa. Yadi utu alon su wani do. Pen le do matra winyo nyene. Ispato la mua gansa ma. Tapi di ne wikwa toa di. Suwa mye sali o chi bido. Sik matata hane gao ka yan lai de. Ta shu gao nai pa toa di. Sali mo nang jama kwe piu toa do. Ti gao me lu tri lai mi de. Dama da taim piye liwa cha tri. Di di sha ru le me yang ma le piu de. Suwa nai pa toa di sali ga. Yadi utu suwa de cha ga. Mie chung su a drema shi de chung ni de chung bi de chung. Cho pia bi ro twa la ni de. Ma cha mi kong yin ta kwen lo. O say niu main la ro. Sa li pe ka yin su hong yin e ma. Li lan twa li de. Pin le bie ma mong nang tan no me. A yi a yong wun ni ya re. Sa li nge li a lang long ni cha re ma. Lu ling kong mong ni ya re. Su hong a mi mi ta song chu ban. Ya yu ke de liu wa ta ten vi go. Radio ma po yin ma chung sa ro be. Ka la ka ta sit ta na chou tu. Mi mi ni ta ba re yu song twa yin song pia ta re. ပါကြောင်လဲဆိုတော့မိမိတို့ရေဒီယိုလိုင်းတွေကိုဇပန်ဆက်ထောက်လိုင်းရမှာခိုးပြီးတော့ဖမ်းယူနေတယ်လို့ယူဆသောကြောင့်ဖြစ်တယ်။စိုးအောင်ကရာသီဥတုကောင်းမွန်ရင်မိမိရဲ့ရေဒီယိုတန်လွှင့်ဆက်ကိုအတုံးပြုတ်ပြီးတော့ဆက်လေပေါ်မှာပဲကာလာကတ္တဆက်ဌာနချုပ်ကိုဆက်သွဲရန်ကြံ့ရွေထားတယ်။တိုးတော့ရှခုကဲတို့ရာသီဥတုစိုးဝါနေချိန်မှာဌာနချုပ်ကိုဆက်သွဲဖို့ဝေးစွာကံစိုးမုံမောင်ကြပြီးမိမိ
song piate. Sua wan lai long rejama. Selling a lia pego. Kayens or tins on the yare. Lai long jima lono. An easel gang or canyon josa dole. Gamma me lamami pianido. Pego josa be tins on the yare. Now soma sally is set there. Mamma nobe ya saintuare. Sua wan sally or tins on lo mayaro. Lai long rejama. Yogin yam yopa dore. Sua wan say ya dore. Lego. Josa be or tins on lady. Shasi de tell when la de akarai. But when single Susan Sharpwe Lido, Tammy Tamia Mia Mari, Lang Long Jiriga, Lepido, Midi Ayago, Mamma Niau, Sua Watanyalo Mona Yama, Shoka Niabi, Shodia Awaita Niama, Miong or Mia Layari, Sua Wam Miong or Miamo Jojibi, Mipia Taylo, a Tatala, or Hite, Mipia Taya Liang or Mianazang, Tausan Tautanui, Pomiazang, She Sami Tualide, and yet Tausan Rigo, Shang Queen and Lemapian I know. Mimi Sally, a day renego, uti, when you are me. So I want Piazza Rio. Gabouti Gabouta, you so nice, mammy. Sally, a tossango, went I later. So I want Sally. The Patango, Lucien, Dolly. So I'll let her see radio than Luisa Gale. Ben Lego, Lucien, Jadolly. So on her. Radio than Luisa go. Nam your tatas are tissue yenny. Dwa babilo, ye your day. At the Luisa machine. Gala Gadao Saturday, a lamb of chin, I know. Eddie Kaima Sally, great trappy, so on Lucien Jadwari. So on why ye dem are payment is our go cabby now. Mamma need it, Johnny the jungle. Away, mammy and I yari. So on what Johnny Shiago, your mammy, payment is on a go cate. Johnny go yoto. Mopan no no yin grandma deb chenide. Eddie no joss on you. That eat these are shouting beetle. John Shiago, go cate. Tomo go yote a kama. So on a more sooner be. Away, my tellong ain't along with lamb in the yaro. They eat a yang shall langate. Suonga, they long in the gawao yote kama. No song jenny de ane, da gao tu ye lete, da gao pue malami, so on ye wogo leta dolly de. Messing singer, nya danyalo monai tanido, eh mapio name shide, monai joma ni tanania sabido, monai nigo, mata canat on to yaro, tayo mum of chito, leader mother nit of yabi se toro, monai pido ma pitan ye sami lete, area kaimami, ain a gaba ma tu ye than tayaro. Along an old wabi, anima epionid, limpiatu, go diago, lantide, ariaca, go diago rile, eh ma, no ne pido, but the lemateu, who call me a pianni, malalo, ye yote. Massing sing a cademo ma sin lipi, massing sin twati lime, sing cademo ma ben negeli loop yoga, a canema pietrabi, the long in a gao, puenite, ariaca da gawa ma, lute yau litanido, along an obi, lute yau palalo, ye yo lite. Eddie do yet a gulo,
mỗi đứa xuất số nếp ít đó, mong nên chọn tế mọc biệt bì, cho ngôi giáo sĩ là bao nhà đi, mà xin xin ngã nào tu lếp ít đó. Cô tì hạ lộ ở hiệu khó bó nê xin, lễ nê thù ạ, ịnh ảnh nhìn nhu lại đi, mà xin xin ngã lễ nê thù yê, bác khó ngô trẻ khó lại bí đó, cho mà hồ trẻ bí lại khe bà lộ xù gà, tế lông ảnh yên ảnh nào phá khá ngô, khó sao nê xin cô tì hạ hạ, chánh đạo gô áp yu bí, ảnh ní gô xào nán là gà, tế mô bia là đi đốc khá thê bế lù, mà chạch chá rì, Inspector là mô nê chấp bàn bù, xa mong bộ trù hạ mô nánh xe thoa thò lì, mô mà bia yuà tò nì đó, bê lê bình ạch ảnh ní gô, mà tì nàng thì hù, xa lì nghe lì hồ khó yu mong nê thoa lì. Sư hông tì yọc bên lê đê mà, ạ xa bia tò lì bì lò, sư hông yên xa lì tà rì ngô, ạ tì ạch ạch mìa mạch chên, tù rù xì mạ ý nàng thì hù, đà chọng bên lê gán xa, miu ưu lì mà khô gà nì thang bì, tà xù yê tà rì ngô sang chì nì đê, chà bà mù yà mà mù tù gà, tà xù nè bà tà tè chà lạ trì gù, bù mù jì xa kì thà ngô, tà nhu yà bì bù sang bì lạy tò, bù mù jì xa kì thà mà, tà xù gò yê tà jì, sang chì yà nhu chà chà yà rì, nào tà nì mà nà sư hông, tà nì yà lạ rì ạ kà mà, nùy trì rì ạ yà tà khô bò gù, xa nì bì đò, tù yà xì mà chánh tàu tà chàng ngô thà bì đò, xà nì tù tà yà gò trì yà rì, ạ dì tù à ưu bà dì yô gà mò bì, lì đông xà xà mì yô rì gò bàn xàn thà rì, sư hông à chánh tàu nè tù vù, nà mì lì hà nè chì bì đò, châu bè hù yà nì đà lì lù mì đì, chánh tàu nè lù à tà bìn chà bì đò, khà mìa mò nàng chò ngô yà nì đà, mò nàng mì bì tè mò bìa lạ bò nhà lì lù bìa rì, ạ dì à kà sư hông à khâu nì bì đò, mì bìa rì gà mì yà ngù, lì mì nè ạ chì mà, châu yà tè mò gà sà bìa nì bì, châu sò nì hù lông àm sàng tì nì nò vù lù bìa rì. Ạ dì à kà mà bì, ạ kà nè tù, nhà sư hông à kè tìn kè rì, mì mà lì wùn yà lạ rì, ạ dì mì mà gà mì lông nì wàng sà chì lì ngà, châu mò lạ bà tù lì bìa tì. Tù mà yè bà rô yông sàn rì à, xuyên gà tò trè nà tì à, phong lò nì bì xì lì à rì à yà à mò nì, lì bà nì lạ rì, sư hông à mì mà hù chì bì rò, nhà à châu gò kè tìn kè rà, chè dù trè mà rì bìa lù bìa lì tò, mì mà lạ gà nì lù bì bìa bì rò, kì xà mì xì bà hù xì, chà mà rù gà bò rà bà tà wèn rì bè, kù tù yà rì lù tòng tà bò tà bà rì, chà mà nà mè mà xì xì lù kà rì, tù à chà mà kè mò kù tì hà rì, chà mà rù lì mì yà gà, chà mà mà bè yì yì chàng chàng, nì thà nhà rì lù bìa rì. Cô tì á sù tù á sù áng ngù, mẹ mong châu chì yè nè, khám yà rù tè mò mà lù bà nè yào bà tà lè lù mì rò. Sù áng hoa yò tè yè, phì sù yà khà bì chào ân ân phì nè xì. Cô tì á, ẹ tè ô nà nà nì nè, nì bà zì ông xì yè lù, mà xì xì ngà wì hàng bìa sù tò lè. Cô tì á gà nà wì hàng mì xì bì, tì lò yà tì ù rù sù áng nì rì à chì mà, bè lè rì ô trò tà ân mà yè bìa. Khám yà rù bè nì ngà bè lè yè chào nà mà lè vù lù, xà lè bì rò mì mì nè, sù áng hoa khâu nì bì rò, tè gè rò châu gà. Mẹ chương sưu gà, ngà tay trùy ô tù trì tàn à xà đàn lò phù, chàng xì thà rè tù trì tì bìa. Bên lè yì cháu ngô lòng à nà mè lè vù lù bìa rò. Cô tì à sù tù gà trùy xà hà nè, nhìn tà nì rè. Ê dì à kà mè xìng xìng à, sù à ngô kì yù nà tà hà nè chì yì. Ê yà trè mà khà nà nà nì bà ông xìng lù bìa gà. Cô tì à gò trè bì, à khà à bì ngô kò sàng tòa rì. Tù rò lè mì à trò tòa rì kà, sù à ngô thù sàn nè lè mì à cháu ngô trì tò nì rì. Lù tù à yò à bào nì rì, chòng tà chòng bò mà tù rò lè mì à. Bà lù chông là yào nì thay nì tà lè. Mà xin xì ngà yô yì chò mò tà lò. Nì lù bì kàng bì. Cô tì hà gà rò tà zông tì yà gò. À lù mà chà tò à mù à yà miù xì rè. Mì mì yà radio tàn phán xà. Bè lè rè mà bìa xì tò rò. Gà lò gà tà xì thà nà chò nì. À xà à tùè bìa tàu tò rè. Mì mì yà jì wè chà gà rò. Gà lò gà tà xì thà nà chò mà. Lù rì gò radio nè xà tùè bì. Mì mì gò là yọc ù sàng kò yàn bìa tè. Sù à ngà radio tàn phán xà à chào. Tùè tò yàn ẹ dì chò mò mà. Mì bìa rì tà khu xì chàng tà tì yà lì tì. Ả rì chò mò mà mì bìa rì xì rò. Mì bìa rì nè bà tà tì. Ả sàng wà xào xì mè tè mà rì. Mì mì gàng gàng yà wà yà lè sà tà khu lì. Xì nì nài nì. Sù à ngà chà kè ẹ nì ẹ tè xì. Pà nì lì tè thà rì tà tù bù gù. Lè nì sàn lì mì rì. Xì lòng ẹ tè mà lì mì mì thà nà thà rì. Chà bà nè sè tà yà lì wà chà tùy xì nì rì. Ả rì à kà sù à ngà sè tà tùy. Bìa lì tà chò tò rì. Nào tà nì mà nà mà. Mà xì xì à mà nà sà sà tà phù. Thầm mình cho nè vò ủ trọng biến xe nè xì. Cô tì hà gà ăn xuế thầy mà xì đi. Chào lòng như tà nà gò thâu yu bì. Đại cho xì cho nè đi. Bì đò thầm mình hoài ngọn chánh đau chì tà thâu đau thâu bì đò. Yào xì là lì à. Mà xinh xinh à yào chà phía tù. Sa tàu yàn biến xe bì bì đò. Ê đè ủ chì à đà. Bên lè đè mà đâu khá đò yào nì bò yà đè lù bìa đò. Cô tì hà gà miyà mong chào bì. Ngà đò tù tì tà bò mà trù. Bà trọng nè sù đò tì lào yà thì bên lề đấy có trâu bên này tem mà xíu, tôi à mấy chuyện gì cả, ngã tay truy ô tôi để tận áp chú chân lề lụp bìa đi, đi lâu giờ thì u đủ số hoa chơi mà, bên luôn ngã tay cô lấy làm mà lề, kẻ mi bia này xong chả,
อุกังหัวตัวจังตัวเปลี่ยวเลยเอาไม่รู้เปลี่ยวไปทายามาทายาลีรอมาเซ็งเซ็งอาเขาเงี้ยไปเชื่อลูกจีอาโตโตอาโกยาเลยตัวมูปีรอเลยมันเนี่ยกังกังรู้เลยเปลี่ยวเลยก็ที่ฮะก้าฉันจะก็จะโตโตเท่าอย่างนี้ไอ้หน้าเบี้ยเสียงยังสั่งเสียก็ตัวปีรอปั๊บแล้วมีอะไรเนี่ยทว่าตัวเลยมาเซ็งเซ็งอาเปลี่ยนเปล่ามากังเปลี่ยวทว่าเลยไปเชื่อเลยอุกังเนี่ยย้อนปีรอเต้ามันเนี่ยรู้เปลี่ยวรอก็ที่ฮะก้าสักการ์มาจังเดียเมย์เ
leader, so on a pionis a pieto, Tommy Henry go, sell a chapion needy, attend Zareka, Tommy Henry, Zatwara, ye to gango toga, same in a be ye to needy, Eddie a chama suonga, a pionia ma no labi, cola dancing, ye to gamba go to kitty, ye to gandago point like door, mammy only may massins yenny, pap into lady, massins sing out Tommy in sharp yenny be, the go long ye so shrin needle, shape of ting it, wait way. Bolinga a lati lanide. Suanga massing singo. I don't honor henny tiga. Kamangana a canega toqua togede. Canataro ye to pigaza. Sabe mia polent yenide. Massing sing suan e canwao yaulade. Massing sing a lidan titone. Shinatra. Tata sam piok laulade. Out like no lupiori. Suanga massing singo. Jesu ti henny chipido. Jesu babia. Massing sing. Yau jamashi bula lo mido. Massing singa. Tama yau jammi piarega. ตู้ไม่สวยอูก้องสีโอตั้วได้เช่นโลเปียวรอสัวงาตัดเย็นชาบีมีเปียได้มาเว้นนั้นปะเนี่ยเอาชีตะเลลุมีรอมาสิงสิงอ่ะอพอจีอูก้องตะหยอกเปชีบาได้ชีอูก้องงาเลสูตะมาจีบาจม่ายอกจาเลตูเนี่ยปองปีรอตองนี่ดาบาเวลุสิเป็ดหันเนี่ยเปียวกาอะคันเนี่ยกะถั่วตั้วได้สัวงามาสิงสิงเยลาบาได้นอกป้ายงูจีปีรอตัดเย็นชาได้โทนี่ญากะญาษาซ้ายหันมาสิงสิงอ่ะสัวงูทะเมซ้ายหันลายอกคอซาวเน ทำไมสาแกนี่ก็ยอดเด็กค่ะกูตีฮะก็ทำไมสาพี่ฮันนี่อาการทำมาไอ้ยาตัวนี้ทำไปยี่จิงไก่นี่เลยสู้เอาทำไมจะไปมาเว้นทางไหนเด็กค่ะมาสิงสิงอ่ะปากแกนี่โอ้ช่วงนี้จะช่องเทปีบีจะอุ่นเองก็ชอบหิงโอเล่เทปีเด็กมาสิงสิงอ่ะอามานาเรนสายน์สู้เอาหัวพี่อะไรตัวมากรายเล่สู้เอาเนี่ยจู่วันยาวสาตัวเด็กสู้เอาว่าทำไมงูมีเชื้อสายน์กูตีฮะก็ไม่ตีมาตาจีเลยจ้ะ ย่าจะสาตัวปีเด็กค่ะกูตีฮะก็มาสิงสิงกูจีปีรอไงเฉมีเอาไอแค่เนี่ยไล่ปูซันลูกอเมย์ปีเด็กมาสิงสิงอ่ะเลี้ยงเพื่อตัวกูมันนั่งจะนั่งด้วยเนี่ยไอแค่เนี่ยกูขอตัวเลยไอแค่เนี่ยกูยอดเด็กค่ะมากูตีฮะก็กระเทียมกูเชื่อเพื่อเลี้ยงเลี้ยงจ้าตัวเลยมาสิงสิงอ่ะกูตีฮะกูสาวมาลีจะเทช่วงปีไหนไอแค่เนี่ยกูเปลี่ยนทัวร์ลาเลยสัวงอ่ะมาสิงสิงกูจีปีรอแกสูเชียร์เลยไม่มาบาลาลูดีดูเยี่ยยอดเด็
mire. Suang wak kau ni bi, salut tik kau mari. Jauh thamin ni amya I sabar elu piore. Macam siapa suang ni mau entah ni bi lo. Akan ni tu cik a, dah cama yaja. Tungsa me elu piore. Suang a, macam siapa lo lemya aku senyum sahaja bi lo. Bapak lo lulu ayah apa masih de? Mau neng cama lani yara lelu mire. Macam siapa suang o, lapa dom ya lom ya ni cik a. Mau neng cama lo ni amyo ma. Cama lo mimi dati yoga. Piore ni me lo sian tena lah. แต่แกรู้ที่นี่ยามอยู่มาจะมาลงมาไม่พิอว์บุษย์ไปก็จีจีเป็นเลยเนี่ยมูกางเกงกูไปมีอะไรที่เจนี่ยามอยู่มาไม่มาตัดเดียวไปพิอว์บ้ามาเลยเสียงลูกพิอว์เลยสัวงว่าตัวมาอุ้มยามจะจีบีรอถ้าสัวยังไม่เสียงสิเสียวใจยังเสียงนั่นเนี่ยจะมาหนีรับบอลลูกมีเลยไม่เสียงสิงาเขาเนี่ยบีรอเขาบาร์เลยตุสันท่าจังมาแต่แกรู้ตัวเลยจะมาอีกกางเกงยี่ยูบอมาพิอว์มาว่าอ่ะคือเราตุสันท่าจังมาแต่แกรู้ตัวเลยจะมาอีกกางเกงยี่ยูบอมาพิอว์ม
Paga, Palo Social Yara, Lelo Mede, Massing Singa, one eighty Quehane, Tomorrow Mingala Song beat a Pepe Anima, Dugo Gardasia, Wend I be, Chitapa Social Yarabe, Tagato, Godiaga, Y Mancha Tay Chide, Dubawa Malochenari, and Yai Shide, Dudari Takuma, Lo Yave, Chitapa So Kana Yaro, Dugo to Amalo, Amiya Pipido, Sita, we don't know Kansala Yari, Dear Changa Sabido, Dulu Rino, we win each and Lari. Now, so no do ye. Muisa Pagin, she did, Bago. Piana Bido, Monin Joma. Nijanes and a pupil, Larry. Do, Monin Joma, my neighbor. Luri along a dasi tabi me. Beduzagago, my namatamu. Joma, do ye, to Uri do Mesriga. Mibia I sound you Uga. Uga wants to the mai. A kudo, do no yaw. Bami ni tabi lo piore. So I want my sensei, Yanao, Tibido. Come yaruma. She and we machi bula lo, Mimi and I do.
没生性啊，有这样，没疲惫呢，站在熬人的那边嘛。刚虽然疲惫，各地啊人都没压力呢，我罗，我呢还呢表嘞。所以我没生性，上上某个保姆的哪里来的？不话嘛，把这苦嘛没压力赔，干说啥的没嘛这要罢了。都嘛不话哈，都去他领养站呢，怎么嘛把老阿弟家三来没来路？所以我滴路追着呗，都嘛不话我三那谁追撇包拉的，都嘛也能弄到过了个。 过年天天白天在追皮包拉的，这关系啊，提前明个里只要也，不话我白头改天白面的，所以我没信心我哪里还能追皮着？怎么嘛找到提前买便宜路票了？没信心啊，按我这边，怎么把我提前也买嘞？怎么个一弄得没买嘞？想到这种八十年手嘞，自个心里嘞，怎么又在那个怎么来也买不？咋哈？不了八十年嘛，明个里只要也，我只要白白路收来着，所以我找我这样来了。 这个罗没好，我这样也，阿姐家看你压了吧，路表嘞，没信心啊，希望是看走，俺我真的再来比，哦，爸，我这样也阿姐什么，没好铺路收噶，收俺我走看比，阿看那个我要多里着，收俺我都嘛那个来比着，那么我说个，你把我没信心，把路想比了嘞，阿妈我也没想我母啦，阿提前为着那个，都要得是看啥钱路啦，没信心我走。 过件啥路表啦，把路收来着。没信心啊，所以我们老人送往这里来。所以我都嘛这个了，等将军来比了，就新年时看那嘛了。没信心啊，提前没那些业务了收噶，都嘛我因为那个不会拍来着。没信心啊，看阿妹说容易，没找把不行了，这周年生的。所以我都嘛我人生会没白白，个这么个不提前来着。没信心也这个了，你也很难能收那些，都嘛他妈你牛蛋呆呆的咋样嘞？ 所以我们呢，哎呀，努力看嘛，给点妈妈没信心，我们就要。伢个，都说你要吃不完皮囊，妈妈笨笨的，一表大个的，明明一表那些，没信心，穿大个朋友的，没信心，穿宽大大的，不要这口了，没信心，搞得那顶边皮了，长个的，没信心，伢个都嘛那帮伢说，没比上个的过那个屁股伢了，伢说这那那等你朋友的，明明过来了没信心哦，偷偷家家的谁慢慢撇开的。 没新鲜的追上钱啊！明明要做一样样，阿爹也想着苦呢，看啥样的？希望他们啥干我要这看嘛！没新鲜啊，是为我做看病了。他们叫你比，各地好是为嘛产业打追样的？各地好个，希望我看嘛么子呗？产业路表里的，希望是为嘛产业这一卡？没新鲜啊，我这头脑差你的，他们做不跟我看病了，阿你又要哪里？没新鲜啊，告诉我，他们叫你，俺也找铺里三百路表的。 告诉我，我他们家个，就跟那谁跟那啥样的，各地下个没地么大概看了呀。各地下个说我这边，不露了伢，怎么嘛呢？找到这个表来呀的天呢？怎么嘛？怎么嘛？阿提前的呀咯，看下我们哪能表没天呢？看下来找到别们多嘛包路表咯。说我各地下也偏老，没露没来几笔咯，没别妈妈乌边，走来这个表刚刚的表里头把路表嘞。各地下个说我，阿提看到阿母阿爷呢这样呢？ 真的呀，某人叫米表来个，俺在那走大路，走大路边了，故意来欧美。看伢伢个自个表亚路，白蛮年了，你给包票路收着。所以我米表来也去那个，提前早上各地下呢，来人正式来比着，下班了一边，走没白蛮忙。米表来嘛来比故意白把马路票了，没新鲜啊，他们往那买一笔，拿头里的。俺家看各地下个，打算用来走走，你们也没多少马路收个。 是嘛？我上边哎，你嘛出大里的，各地下哎呀，比我要这一卡。没新鲜啊，你又要那边了？都是俺们家的，咱们又呗。伢人啊，怎么都讲我对你的路为路收来着？是往我这边学习我的差来着？是往哎呀，比我要这一卡。各地下个本来明来报道要你那边，明明我上里讲来追伢的，明来出货比站家的去，这样的只要是俺们表皮皮，人家说的多了，你呀嘛？各地下个，看伢嘛哎，那么媳妇拉了没得？ 是我我娘撇过他的牙皮，叫伊那么表皮对吧？我路表嘞，各地下个是我也偏那个，熟悉之类皮了。看伢对刚刚那包，就搞到伊那爷，他刚骗你了，咋比路收来着？是我我各地下个面貌就这皮，没新鲜啊，伊么着，谁都不知道搞那没嘛，只要把皮路收来着。各地下个没表表来皮，他来包了皮，只要找你我们孙女姐妈不路收来皮，啊为谁都来牛牛表个，好吗？ 你那样了，看没有？戴帽帽戴伢个，面来伢的，没表带里路表的。
สู้ว่าไม่เปล่าเลยก็เลยจีบีเลยแล้วจะพัชชีเจ้ากบ้าก็จีก้าดีเจ้ากบ้าจีก้าอัตโตมาสาวเมนนอลุสู้เลยโตกูตีฮะก้าสู้ว่าไม่หนาวจีบีมาสาวจ้าบ่เปล่าลูกเดียวเปลี่ยวจ้าตัวเองยันยันจีตัวมาเว้ขมยาสิจีจีลีลูกเปลี่ยวปีโตสักจู่สวยปีมีเลโก้ยับปีเลยสู้ว่าไม่เลโก้มาคงจ้าปีเจ้ากบ้าสิ่งสาวตัวเลยเอรีโน่เจ้ากบ้าเอาโก้งงจีก้าเขาเดียบอัตโตมาสาวเดียเจ้ากบ้าจีเว้เอากระเป๋าเลยไล่หนูโต สิ่งเลวๆนี้อะไรลูกเปลี่ยวไปหรอมีอะไรสิ่งเปลี่ยนอะไรได้เอรีก็มันมีอะไรเนี่ยมีเงินเงินมีเงินทรัพย์หรอสู้เอาเงินลงพิวตัวไปมันเอาไปเนี่ยก็ตีหายเจ้าก็ตั้งแต่ส่วนยังตรงเนี่ยพี่ลูกเปลี่ยวเลยก็ตีหายก็สู้เอาเงินนั่นลงอยู่ตั้งแต่เนี่ยเช่นทับไปน้องนี่ดามาหอบผู้พี่เนี่ยเลยมันมาลงเลยเนาะที่จอมมาโต้เขาเนี่ยพี่นี่จ้ามูเจ้าเล็กก็ตีพี่เนี่ยลูกเช่นเช่าเต้สู้เอาเงินสิ่งเลวๆนี้สู้เอาเงินมีอะไร
ก็ตีไปเอาก็เป็นอะไรหน่วยก็ตามสี่ยี่ลีเป็นมีอะไรหรือเปล่าพี่ดอกยังไงสี่ก็เป็นอะไรได้ไอ้เรื่องคำมันย้อนเลยเนี่ยมีเงินก็มีจุยอะไรสู้ว่ามีลงพิวตัวพี่ดอกมันเอาไปเนี่ยก็ตีหายเจ้าก็ตอนนั้นส่งยังยังตรงเนี่ยพี่ดอกเลยก็ตีอะไรสู้ว่าเงินลงพิวตอนนั้นเนี่ยเช่นท้าพี่ดอกน้องนี่เราไม่เข้าผู้พี่ในเรื่องมันมาลงไล่ไปเนาะที่จอมมาโต้กันเลยพี่นี่จำโมเจ้าละก็เลยตีพี่เนี่ยลงเช่นเจ้าเลยเจ้าสู้
ီတကယ်တော့ခမားအမမဟုတ်ပါဘူးအတုံးမကြတဲ့ကျုံမိမရဲ့အမားပါလို့ဆိုလိုက်တော့စိုးအောင်ကမိမိကိုမိမိခွဲမလို့နိုင်အောင်ဒေါသဖြစ်သွားတယ်။ညကတရှုတယောက်မကျူးလို့တင်းနဲ့ပြုတ်မှုတစ်ခုကိုမိုက်မိုက်မဲမဲကျူးလို့မိလိုက်တဲ့ကာလာကတားမျိုးမှာတရှုတင်းနဲ့တက်စင်ကတရှုတယောက်အတွက်ကြောက်စရာအကောင်းဆုံးအန်တရည်မှာမိမလာတွေဖြစ်တယ်လို့လည်းတင်ကြားပေးခဲ့တယ်။မိမိကိုယ်တိုင်လည်းတရှုတက်တက်တျောက်မိမတွေနဲ့ကင်းကွာအောင်နေထိုင်ခဲ့တယ်။အခုမဆိုင်စင်နဲ့တွေ့တော့မှတမဏိဆုံးဖြတ်ချက်တွေအရေးပျော်သွားခဲ့ရတယ်။ကိုတိယားကစိုးအောင်ကိုအေးဆက်တဲ့မျက်လုံးတွေနဲ့ကြည့်လိုက်ပြီးတော့ဒီလောက်လေစိတ်ပူမနေပါနဲ့ဗျဒီကိစ္စအကျုပ်အတွက်အသေးအမွှားပါခမားကိုကျုပ်ပွေမယူပါဘူးမိမတယောက်စီအားခွင့်ရရရရမဖောက်ပြန်တဲ့ယောက်ျားဘယ်ရှိပါမလဲလို့ဆိုလိုက်တော့စိုးအောင်ကလက်ကပြလိုက်ပြီးမဆိုင်စင်ကဒီလိုမိမမျိုးမဟုတ်ပါဘူးကိုတီးဟာခမားအထင်မမားပါနဲ့လို့အထစ်ထစ်အငေါငေါပြောဆိုနေမိတယ်ကိုတီးဟာကအပူရီမကြားချင်ဘူးဗျကျုပ်လိုချင်တာပဲပြောမယ်ခမားကုတ်အင်းကြီးအိတ်ထဲကဓာတ်ပုံဖလင်ဘူးနေရှိလုံးတည်းရဲ့အိတ်ကျုပ်ကိုပေးစမ်းလို့အမိတ်ပေးလိုက်တော့စိုးအောင်ကအန်တရရဲ့ငွေရသက်တွေကိုခန်းစားလိုက်ရတယ်။စိုးအောင်ကကိုတီးဟားကိုနားမလည်ဟန်နဲ့ကြည့်ပြီးတော့ဒီပစ္စည်းတွေကိုခမားပါလို့လိုချင်တာလေလို့မိတော့ကိုတီးဟားကကျုပ်တို့တိုင်းပြည်ရဲ့လျှို့ဝှက်သတင်းတွေပေါက်ကြားမှစိုးလို့ပေါ်ပြခမားကိုကျုပ်မြင်းမြင်းချင်းမတင်ငါဖြစ်ခဲ့တယ်။ကျုပ်တို့ဒေသကပဲ့နှင်းတွေဟာရာသီဥတုအကြောင်းကိုကောက်ကောက်နားလေတယ်။မုံတိုင်းထမ်းမဲ့အချိန်မှာပေးလေပြင်းကိုဘယ်တော့မှမထွက်ဘူး။တကယ်တော့ခမားဟာကို့တိုင်းပြည်ကို့လူမျိုးကိုတစ္ဆာဖောက်ပြီးတော့အမေကျော်တွေးတော်လွမ်းနဲ့တရှုတယောက်ပဲလို့ဆိုတော့စိုးအောင်ကကိုတီဟာကိုကြည့်ပြီးကောင်းခါရန်ကကျုပ်ကတစ္ဆာပေါမဟုတ်ဘူးဗျဖတ်စစ်စနစ်ဘလောက်စိုးွားတယ်ဆိုတာခမားတို့သိသလားဖတ်စစ်စနစ်ဟာအင်္ဂလိပ်နယ်ချဲထက်အများကြီးပိုစိုးတယ်မြမပြည်ကိုဖတ်စစ်လက်အောက်ကလွတ်မြောက်စေခြင်းလို့ကိုစွမ်းရှိသလားကြိုးပန်းနေတာလို့ပြောတော့ကိုတီဟာကလက်တင်ခံဟမ်းမရှိပဲစိုးအောင်ကိုနှလုံးမျိုးတန်းနဲ့ချိန်ရပြီးတော့စကားမရှိနဲ့တစ္ဆာပေါက်ကောင်းမင်းအိတ်ထဲကဖလင်ဘူးနဲ့ရေလုံးအိမ်ကောင်းကိုပေးစမ်းလို့အမိန်ပေးလိုက်တယ်။စိုးအောင်ကတပြင်းချလိုက်ပြီးတော့ဖလင်ဟာဖက်စစ်စနစ်ကလွတ်မြောက်ရေးအတွက်အများကြီးအထောက်ကူပြုတဲ့ပစ္စည်းတွေပြလို့ဆိုလိုက်တော့တီဟာကလက်မခံပဲနှလုံးမျိုးသဏ္ဍာန်နဲ့ချိန်ပြီးအဲ့ဒီဖလင်တွေကိုကျုပ်ကိုပေးစမ်းမှခမားဒူးထောက်လိုက်ဒူးထောက်ပြီးကျုပ်အနားကိုတိုးလာခဲ့မတိုးရင်ပြစ်တက်လိုက်မယ်လို့အမိန်ပေးလိုက်တော့စိုးအောင်ကမတက်တာတော့ဒူးထောက်လိုက်ပြီးကိုတီဟာကိုကြည့်ကမဆိုင်စီရန်အတွက်ကျုပ်ကိုရန်ညှိုးဖွဲ့ရဆိုရင်လေအခုချက်ချင်းကျုပ်ကျုံကထွက်သွားပေးပါမယ်လို့ပြောလိုက်တော့ကိုတီးယားကခေါင်းခါရမ်းလိုက်ပြီးတွေးယူတွေးတန်းနေပြောမနေနဲ့မိမကိစ္စကိုကျုပ်စိတ်မဝင်စားဘူးဒူးထောက်ပြီးအနားကိုလာခဲ့စမ်းလို့အမိန်ပေးလိုက်တယ်စိုးအောင်ကမတက်တာတော့ပဲဒူးထောက်ပြီးကိုတီးယားအနီးကိုထွက်လာတယ်ကိုတီးယားကမြင်းလေးပေါ်မှာထိုင်လျက်သားရှိနေပြီးတော့စိုးအောင်ကိုတန်းတန်းနဲ့တင့်မတ်စွာချိန်ရွက်ထားတယ်စိုးအောင်ကကိုတီးယားထိုင်နေတယ်မြင်းလေးအနီးကိုရောက်တဲ့အခါမှာကိုတီးယားကဖလင်ဘူးကျုပ်ကိုပေးစမ်းလို့အမိန်ပေးတယ်။စိုးအောင်ကအကြံတစ်ခုရသွားပြီးတော့ဖလင်ဘူးကိုကိုတီးယားလက်ကိုလှမ်းပေးလိုက်တယ်။ကိုတီးယားဖလင်ဘူးကိုအာယုံဆိုင်နေစဉ်ကိုတီးယားလက်ထဲရှိနှလုံးမျိုးတနက်ကိုဇက်ခနဲ့ဆွဲလှုပ်လိုက်တော့တနက်ကစိုးအောင်လက်ကိုရောက်သွားတယ်။စိုးအောင်ကခါးချားမှရှိတယ်။ဓမြောင်ကိုဇက်ခနဲ့ထုတ်ပြီးတော့
高地下个土塞来着，高地下个打开了个，谁赔来着？他们俩落脱多里的。俺们那高地下个，苏王爷那边我大妈到了追呢，抽干来着苏王啊，熊干了没样红片那边，阿达手里接来的。苏王哈拿进来了，阿公勇敢被他来着，高地下个棉来宝马，你把我这领搞回家多里，比着棉来那边嘛，家里人那龙就等那个，里面做高油皮，高地下也扛我一车来着。 高地下个面包我来炸大嘞，苏王我没得大了。高地下我偏羡慕松片的，高地下也那龙有得那个，叫个把松我端皮，阿个别吃嘞。比如来炸没苗你的，高地下个面包嘛，得要带水皮了。叫个把松嘛多菜也煎来着，阿里开嘛面高地下没苗你阿妈，偏得里亚那边，苏王我偏来抽干他嘞。苏王的高地下路，得要那得要把那边炸那边，阿塞庄来你阿妈，那松嘛高地下。 啊！但他今年二病，叫个把阿松嘛，阿哥加大嘞，苏王我当阿哥加大嘞，高低阿哥谁没得大汉嘞？我只来比了，特别是去吃来着，培养么在这老哥老来没便秘，没新鲜也没当手把瓦哦，啥拿拿来多嘞？但手只要也不瓦嘛，水菜是也那么些，山东那专业水没些没么些，但那人家大木嘞那地皮也没，苏王我没别来个大比了，地底下也在带毛人嘞，实在个面上脱垮着没路。 送片来着，俺那种有的，啥看俺那嘞？俺这么叫嘛，地底下是带毛的，心里在这，忙着叫呢，俺这么叫啊，没人能给他围观没听呢。苏王我面来个，东山脱皮了，你别来个大步的站呢，俺也开麻烦，我为什么少难拿嘞？没新鲜我追来压着，搞那边的几多嘞？但是只要有阿呆嘛，早开街头嘛，早的路，熟悉为没，没新鲜的不得病，都也那老难瑞。 偷偷三三六年，对母你没的，高低下在松阳见我，没新鲜，没对这节目，都嘛也吃嘞。阿在松阳对着，明明我不露你那嘛，困了没露没听目，是我没新鲜事啊个。原来个屋地比着忙多嘞，没新鲜啊着，原来我明天也看嘛，俺也完蛋，冷冷天嘞，原来你又要这看嘛，没新鲜啊，高低下没别在嘛，真爱他拉路没着，是我高你比着，好的，高低下没别在嘛。 俺这拿来表面没那个嘞，听人家的，没别人别么拉不落来表来路表了，没新鲜啊，棉毛罩被，这高低啊哈，哥眉毛哥眉毛路嘛没也啦，没对哦，眉毛我得先要扎着腰呢，啊，拄拄伢一开么路啦，没对不落表了，说我多么棉拿个，啊这边爸爸这边了，高头你要挂得新棉毛么好多啦路表了，没新鲜啊，新用汗嘞，这都一毛嘞，托你伢毛衣单上表了。 没新鲜啊，不然帮忙。我为是个冷面这边了，各地下别么那别铺那住的路嘞也要得。苏王我多么你有多个大皮了，把口毛都拉进来看。没新鲜啊，种个那撇大皮。苏王我来这个，现在嘛哦，俺娘来的没嘛路，俺听这大皮拉路收来着。苏王我刚看眼来皮，伢个撇着走也不要个走嘛。没新鲜啊，别么好把五路收来着。没新鲜啊。 先生，那我怎么来来要米茶呗？茶杯没拿着卡，他妈妈哦，怎么弄得里他也没露手了？苏王我这边吃呗，没拿着也那边包了没了。没新鲜啊，苏王也没拿我这边了。新安爱的嘞，没人塞端也偏要麻包，那边怎么嘛？要加西点露手来着。苏王我找个把二个表姐端来，各地下个绵羊皮了，先来嘛拿钱端来。谁也说话嘞，这天小女子，露露进山那偷茶木给买你的。 苏王，我拿这木看他没个，都嘛也没拿，我水来来呗。你老人说我这个，哎呀，阿龙我看他没他来家也熬了熟嘞，没新鲜追问那些，都嘛不会怕难受来着，没新鲜啊。苏王也安安讲也那嘛，来铺大皮，别来种别那米的。看那阿家嘛，都那要十楼，干嘛讲阿勇我这西门门，看啥那米别呢？突然真伢拢露露，他都话都用配难开来的。 干么讲找人嘛嘞？你瞄你嘞，你是把找拉木嘞值班部，下马木多个，别来谁敢瞄你嘛？别来啥瞄瞄啥倒闭了，当真的嘞？他说实话，别来的哦，可能多的十里一米嘛，比龙鸟撇平，比龙鸟嘞不得得得人我嘞拿算你嘞，比龙鸟十里嘞不得路，别来也将转进度阿龙啊，比龙鸟十里，木来的嘛，你瞄来的路，天面这对白的，他别买来别来的嘛，你瞄这得得没谁的哦，比龙拿算你嘞。 谁跟我的人都哭要了嘞？哎，你的听啊，比龙鸟十里，别是多比哎，你十里耶！阿爸要杀瑞个，
มองนั่งจ้องตีกันไม่ยอมเพ่เปลี่ยนยอมลาเรศลีจะสีเทามาด้วยสีเดียดเรียนเพื่อเจนสเปกตรลามัวพี่ลงจ่อศลีเสียไปด้วยสุดอ่ะลงสว่างเสียงเหมือนสาตัวปีศลีเสียไปด้วยเรียนยังกูอธิยาจ่ามีเมียปีรอมีบุญเนี่ยมาชารีดีลูกชาพีรอพี่ลงจ่อศลีเสียไปด้วยเรียนยังเนี่ยอันนี้ทวายมาจงซูบ้ามีสว่างสีเดียนน่ะมองนั่งจ้องอ่ะนี่ส่งเพื่อเจสู้เอามองนั่งจ้องมายาวสีนี่เดี๋ยวอินสเปกตรลามัว มองนั่งจ้องอ่ะนี่ส่งเพื่อเจสู้เอามองนั่งจ้องมายาวสีนี่เดี๋ยวอินสเปกตรลามัวมีบุญมั่วสีมองนั่งจ้องกูแค่เดี๋ยวไว้ในปีรอมองนั่งจ้องกูจุดตัวที่เจมันเลยลูกพี่รอจะเป็นผู้ยามาโมโต้กันที่เราอยากได้อุลุสวาลีระไปดูว่าตัวที่เยมันเลยลูกพี่รอสวาลีย่ามาโมโต้ย์สกาวเล่มขึ้นไหมสิ่งที่สิ่งที่ตมารีกูมองนั่งจ้องกูตัวลูกจังพี่รอสิ่งที่อุลุสวาลีระเป็นเลยกูมาทรวงเงียบเงียบเนี่ยอินสเปกตรลามัวเลยองค์สังยูไม่เนี่ยกางเกง
Kama, Manashina Yibi Shinido. Gala Gatao Satwaya, Achingale no Janibi, Massin Singa Iaboma, Emo Janis a Pite, Suan Wakamangada, Gadimoma Conta Libido, Awea Sawaka in Otaku, Piesin Wabido, Bella Mielene Mibiarego, a Pinning Eddie, Mielene Sangaminica, Mombido Mibiarego, Yoshi Dwade, Mibiarema Ugong Sode, Mibiare Sang Poiti Yoshide, Belobe Pipasi, Pidisha Tanatone, Radio Satwaya, a Yeti Nido. Bello da si omaso, yes, I mo at impiate. So I want me biare teo when dore kama. Me biare also drama shide. Tangadin liboma. Me biare sang poi apionide. Apoji a carina bima. A yapalini triaro. A mulumpi apionibo yanni. So I want only liga matasin. Me biare a boson dago da dore. Me biare ya potama. A chapia carriari si bido. Why I let set alone or triaro. Alone want that dore. So I want why I let sago point I be. Kala Gatao Satwe would choose are. Tabi me Mimi Satwe Yame Eche. No Jatwaro Satwe Lumayana I know. So I want Mimiko Mimi. A Pietin Libido, a changing. Piane Satwe Nidi. Nido Vin Piesigamu. Kala Gatama Pogo Riga. Sakanema Shido Hale Matu. Eria Kaimabe. Tuye Anago Mibiare Sauni. Shala Pido. Mimadule. Pada Mibiarete. Win La Yarale. Waya Lasago Toka Lubido. Bedu Makaimu Shibulo. La Bidole Tasside. So, on her poji, eh? Dasi moo, can you must say pay? Kala gatao da, changing Saturday, eh? Mibiare sound pojia. So, on what dasi lo mayaro. Answer the sheet, then I go to like me. Hey, I'm Malone. Why I let's go, pay license. Mingo, pila melo, or pure. So, on what kala gatao? Cobo say show like bido. A poji pato lega. Kamyaji. Lu lo garia, nene so bido. Same as she bane, pialo suga. Go, ain't it, she? Dao tobi a poji, or pia lighto. Apojia, Yambago, Obido, Leta, Dolide, Massing Sing, Mona, say Dodo. Can you run a dine, shall ye? Jomoshi appears irrigo, sharp we need, eh? A good thing, Piapore. Mona, ye, shame Pientano. Gansa de Colon, appears irrigo, Pienanide. Massing Sing, Artillo. Gansa, a dine, shall ye? Jogaba, a new, shall nanade. Duma, Ochema, shide. Appears irrigo, Tibo, Jogaba, a sacco. Duga, Pido, Tilate. Ariaka, Jogaba, Ochema. You know what, Pia Siri? Potria Pido, Pia Siri, Tama. Miare, a yada kuta. Massing sin, don't low tau tatari. Tau san tama, lune the randure. A yada kule, tanibi. Tolu wit with sintare. Jacke and yama. Mimi yoja go the haye. Jacke nele, tunide. Go the hamia, a ya mulumbi. Tau tep yoja, lidala. Massing sing a yenema pula pido. Jagaba ago pipito. Lama tayri with sinta lagere. Massing sing a tau san tama. Sinta kelide. Massing singa, chow song chama, they so need to a new yoto, they do a. Do my chilling go the yabin, chit on tree lighto, a tight along who lighte. Do my chilling at the naka yuna tapway, a long county, low in sanari, piso mukimis one, Bawago, a shown baby, Joe mama teacher, neat in lage yare, a kudo, Joe mama be, at the zone, they so yari be. Go the ya a yamu be, chow trap yoga bong yare, massing singa linya longo, boy papido, aya on who you be. So, Angu, a two chong piobo, ingo piana get it. So, on a tree, sing when you count two wimpy, nudging kinds of moody go to toto, piosu, what we may lose, say by Piatari. Mimi, ingo yaw de kama, ye two can ego wimpy, about a young old lady, canata or inshima, me quad than tanya pido, so on piana below the lighter, go canago yenato, bowane palite, Eddie a kaimabe, so on a canoe, when you la pido,
มาสิงสิงก็ไปพักค่ะมิยาวจ้าก็รอสามเมกว่ามิพี่อะไรเอ็นจะนำมาปีเดียวดินี่เลยเอ็งก็พี่มาหน้าเดียวเลยเฮ้เฮ้ก็เนี่ยมิลลลลลลนี่ลูกยาดีรับปอพี่อ๋อสิอาอีลูกพี่อะไรต่อมาสิงสิงอาเมียลงนี่พี่เอาไว้ตัวปีเดียวก็ตีฮะตีส่งเชียงโอเลยยี่สามีตัวเลยจงโอเอเดียพี่ยาวละเลยสว่างอ่ะลูกตาตามาพี่นี่เลยสว่างเอาไปจ้าก็ตีฮะก็ตายยาลีตานี่มียาก็ลูกเจนอลิงก็ตาพี่เชียงไม่ล้อ มิมี่ยังไม่แม้มูจ้าลิงพี่ตัวเต๋อสองยาเจมิโลตัวมากระทิงน่ะต้องลงนี่ยามาวันนี้เจ้าก็เจนอพี่พอลาลีสว่างก็ตั้งนักอยู่น่ะสิเนี่ยแต่ยังเสียงโปเกมีเดอคุโรสว่างก็ลูกตาก็พยายามยังวิ่งแต่มุมทาร์เดลูกตาตามาที่อยากพี่นี่เดมาสิ่งเสียงมีพี่อะไรก็ยังส่งตัวไปอพยพที่อุกังก็จู่ว่าจะเสียงพี่ก็อกูวันนี้จะยังส่งพี่อะไรเจ้าอุกังทำมาตั้งนักสิโลลูกยังมาดูปลายเรื่องมาอามีทิ้งทิ้งท่านไหนมาเล็บเช่นนี้ ที่กี่สาเอาเมียมูลูยกมาเอามายาต้องปีรอเสียงยามเอลูจุ้ยมีเดถ้าเจ้าเย็นเลยมาสีเดเจ้าก็มูเรียมาบอกเอาอาจารย์นายส่งทิ้งทิ้งท้าปีรอมีบูจังประตูทั่วขวางสองไล่เจมีบูจังก็ยาวเตะข้ามานอกปีเด็กก็อาจารย์มาจ้าเอาเพื่อนปีรอมีอะไรสียาก็ใจจะเสียตัวก็ตัวนี้เดเอรีนเอาเสียงลูกชายส่วนเนี่ยเสียจู่ก็ตั้งเพียวปีรอเล็บบอกตัวใจยังเพียงไรเสียอันนี้ตัวสู้เอาเยาว์ละก็ไม่ไปหัวตัวมาลูเลยลูไม่ไล่ต่อ มาเส้นเส้นอ่ะสักคะแนนตรงตัวปีเดียวมีปีอะไรก็ไล่ตัวปีก็ตีเขาเข้ามาลูตัวมาเยอะก็สีเดไอ้ยังมีอะไรตัวลูไม่อยากบุลูพี่เลยสัวงานแล้วก็ปีอะไรปีมันเป็นยังไงมาล้าขอบมาอะไรเจ้ก็รู้มาค่อยความมีแต่ว่าที่อาจารย์เนี่ยจะอยากเอาลูสู้กันมาเส้นเส้นอ่ะบอกเขาพับปีนี่เลยบอกมาเส้นบอกเขาเลยมาเส้นเส้นอ่ะตัวมาเยอะจะก็ลูยอมมาเยี่ยมสามีมาสู้รอเจ้าลูชอบชอบมือก็หันสองปีนี่เลยปีแต่ส่วนยังเลี้ยงเสียงตัวเบาๆไป อะไรลูกพี่ก็เล็บออกมาเปลี่ยนเส้นอะไรเจ้สัวว่ามาเส้นเส้นเอาพับปีนักขันส่งเอาพันนังอ่ะไม่เอาก็ได้เช่นนี้ไปลูกคอยอ่ะมันเอามาตีดอกบุลูพี่อะไรต่อเช่นนี้มาหน้าเจนตัวเลยอะไรน้าวันนี้เจ้ก็มุกหันสองปีนี่เลยจะจ้าองค์ดำเนี่ยโยนสีเบี้ยหิ้งออกชับโยนนี่เลยสัววันมาเส้นเส้นเอาเมื่อสีเอากระเป๋ามาขันเมอันนี้มาเส้นเมื่อสีนี่เลยนี่เลยจะสาบีดอกสัววันมาเส้นเส้นเอาพับปีเอ็งเสียวันนั้นก็ขอตัวก่อ ทีนี้ยังก็จีไรเงี้ยเอาเหมือนเชื่อเลยนักขันเนี่ยเป็นเลี้ยงชูเก่งอมยันจุยอะไรเจ้าเย็นเนี่ยมาจะเจอมามาขันสาบุเรขันสามผู้มีเล็บเฉพาะลายเรือลีน่าหันเนี่ยพี่ลีรอมาเส้นเส้นอะไรเงี้ยจ้าตาโกเจ้าเสสวัสดิ์เพียตุลูกยอมมาเพียมีนี่ลีรอสว่างเงี้ยสกาวเย็นเนี่ยมาสวัสดิ์เนี่ยมาเชียวสว่างเงี้ยมาเส้นเส้นปากูพ่อพ่อลีนั่นไรปีรอป้าเป็ดพี่พี่แต่ระหว่างอารมณ์กันสิมายาป้าเป็ดกว่ากูรู้ป้าจะคู่มา พี่เจนายพี่คุยไม่ยากบ้าบุลูที่จะพี่เลยมาเส้นเส้นอ่ะรอเจ้าก็ว่าเอามาอาทิตย์นี้ที่สองยาชาเรื่องพี่ตัวเองยันหน้ากูทำยังไงเลยมาเส้นเส้นอ่ะยันตัวยาวจานเนี่ยสว่างอ่ะมายาเนี่ยมีสเวปีรอกามาโกอายุวัดถึงอ่ะตัวถึงอ่ะนี่เอ็มมาทวีปยังส่งพี่อะไรเจ้าจังตัวมาโกตัวมาสิ่งที่ยังอัดใจนายส่งจูซาร์เลยตัวมาเยอะมูอายาพี่เลยมูสว่างยี่สามมิลลิเมตรเนี่ยสว่างว่าตัวมาหนาวก็แต่ก็เอาไล่จีนี่เลยมีตัวเป็นพี่สิ ฉันเองยังสู้เอางูมายาเนี่ยมีสเวปีรอมีพี่อะไรก็ทวีปยังเจ้าสีทาร์เลยยังจะสาบีรอมาเส้นเส้นอ่ะปากกามีมาสีรอไปสู้เอางูยังเว้นเอวโต้เว้นไรเจ้ามาหลอดตัวตัวนี้ยังจริงยังน่าสงเมลูที่ตัวสูไรต่อสู้เอางูตัวมาหัวไปพับไปไอ้แค่เนี่ยหัวคอตัวเลยมาเส้นเส้นอ่ะเฉลี่ยตัวเส้นเนี่ยมาหน้าเจนี่รอมองดีดูเตี้ยเนี่ยตัวไอ้ผมมีมีก็มีแต่เนี่ยเล็บเชื่อมีเดตัวมาเห็นยังล้มยามาอ่ะมองมีดาวตัวอยู่ สู้เอาเงินด้วยตัวมาสู้ยังเนี่ยตัวมาอาชีพจะหันสองยามไม่รู้เทนี่เลยถ้าเป็นแม่แล้วด้วยเชื่อไปว่าเนี่ยค่ะหันสองสยามไม่รู้ไปตัวมาโกรธอาชีพยืนยันจอมามีอบาบีรอปูลาหมูเรียวแต่ขนาดยังไม่ตัวเลยสู้เอาว่ามาเส้นเส้นอู้จวนเจียนไปในหันเนี่ยอาชีพเป็นเลยเดี๋ยวมากูเข้าสิเลยมาเส้นเส้นอ่ะขนาดจะมานาจีมองตีมูเรียวไม่เปล่าตัวปีรออาชีพยืนยันจอมามีอบาตัวเลยนี่แต่กางยันจอเลยค่ะตัวนี้ยังหลงไปมันนวลในปีรอ มาเส้นเส้นอ่ะคดีมามาท้าทายอ่ะกาแฟจะคว้าเหล้าเต้าเชนในลูกพี่รอสู้เอาเงินเลี้ยงยังก็คงท้าพี่เจ้าเลยแค่ยามาลาลูกพี่เลยมาเส้นเส้นอ่ะก็ขนาดก็สาวเนี่ยพงในปีรอเสียหน้าอยู่ไรองค์นี้น่าจะจริงจุยอ่ะองค์ไม่ลูกพี่รอสู้เอาเงินยิบุมิงอ่ะปีเกเรกาลาเรโกอัตโตโยเอี่ยมาปังสันนี่เดียบอลีลูกพี่เลยมาเส้นเส้นอ่ะเช้ากูเช้ากันอามุเอียนเนี่ยชิมอบีอาแคมเปียงก็ยาวเดียข้ามาอังกูเต้นเจ๋งเลยเจ๋งลูกยามาแล้ว
Biro biro awson ta,
อันส่วนเดียวมันสีเดียวชาวลงมือตั้งนั่นเองที่จะหน่วยก็ตั้งจงอยู่เลยทีแต่นายยาเรียกข้าหน้าเผยเบาโก้อาตมาจะเอาผ่อนปีรอมีสองหัวปีเลยมีสองเรื่องมาแล้วในเดือนมีอันนี้อย่างเนี้ยมีเนี้ยมีอะไรก็ตัดเส้นเลยปีรอมีอะไรก็มองหนึ่งเลยรอเปลี่ยนยาฮีดันจะใช้ปีรอสัตว์ถึงทุกข์ขาเลยอันนี้ใช่มาสู้เอาง่ะประเดี๋ยวพ่อมามีอะไรก็เล่นยังปีรอวันนั้นมาคงชาเลยทีมาเส้นเส้นอ่ะที่เราจะเอาให้ปีรอมีอะไรก็เอาเปลี่ยนเนี้
ก็ไม่ใช่เสียงอ่ะที่จะหลังอ๋อเหี้ยปีรอบนี้เลยกูก็มูชูรู้มองเห็นเลยขนาดจ่ารอบนี้เนี่ยเสียงน้องมาลบีเลี้ยงยังสวาปีเลยรอสัวมาไล่ในนอเวเสียงน้องเนี่ยมาเปล่าหลังปีจันยี่เคเลยมาเสียงเสียงอ่ะมีปีอะไรก็ยอดรอแต่ก็เอาเพื่อนปีอ่ะจุ้งเอาปีวันตัวก็อู้ก้าอู้ก้าลูกอ๋อเหี้ยเขาวันนี้เลยทำไปไม่อู้ก้าเหี้ยแต่มาจ่ายรอไอ้ยามูปีไอ้ปีนี้เลยเทมีเลยมาเสียงเสียงอ่ะอู้ก้าเหี้ยไอ้ขนาดก็
Yane, Later, they so need it. Ugang or Trilla Yaro, Taylambi, or he like me. Luda the Ma, the Jono Mashide, a Pieme Lurigo, Tio Pitio, like the needy. Pacha, Lurigo, yes, as a tapia needle, Massing sing aro, Tana Yaga, a luna to, Coco, pa on like Pido, Luda the Mane, a Kemidago, Yonari, Mimia alone Yantine, Mamma Tio, Piacere, Leo Jau, Takere, Luda the Mauma, Canda go go, yea, yo, yo, Pilu, Gemide. Mimi lo, my maid, Mima, Kabama Shiva Nilo, Matami, Mipiaraito, Luta Tama Laila Rome, Massing sing out with you to Rene, Mipiare de Gari, along like Paini, the two Niarima, Mipiare de Gariga, Longjo Mu Mashibe, Jo Paini or the Gani Yama, Teta a Jo Pemiane, Lailan Kayan Yare, Pido Waya La Sashio to Apido, Waya Tone Tanquat with Tama. Moss Cloak or Sharp with it, Moss Cloak or Trido, Joma Matoka Yangi Town, Amyati Sibo. SOS think it out, don't you pull it? Massenseka SOS, boy in a mipiari alma, at the Lolo Jayado, Amy Atema Tetari, Chalom Yutanago, Tolito, the Namatriave, Pio Sonido, alone Tailand don't look worry. Edino mipiari legademiama, outer to Gamushudo, Piercina Pido, Zawego, Answereshi, Apoji Ugangi, the Nago Sharp Widde, Answerema, the Nadalago, Triapido, Tizan with Piancenido, the Downian like Altayari, Edia Kaimavi. Bibiara, but in Bauma. So, ye can it rela yaro. A can nanyama quay like be. Don't you know letrine? Then a tato, cheese and teddy. Now the jane so all. Bianpolari a kama a year soon be. Then any lamp ye dolly. Luetcho dolly. Massing sing a lot don't know chow chani be. Man, but in Bauma. So, ye a yego, nyanani. Then any tang and a pitiane. Bibiara she. Malone jone de gari gole. Teta jonrine. Do you do it a kayani? Don't know chow chas one. Shang on it. Massing a tater lamp. Pull like the SOS think it out. Japan sit them on the sea, pen you yashide. Japan sit them on ma. Why ya let the maga SOS the dingo? They just want not on be, maybe you see. Kins on taco, a junk jar like day. Eddie kins on tama. Maybe I do say yet a jay. Jacob put it them on shido. Monin to a jungle, guns on tide. That's on guns on dashi, pojia. Monin to a long yo mida. Pa and a ye mamma shoe. A yet the ma a poji. Poke yari, pony below sugar. A ye de jima toabe, now the ni yeka pojima, toabole seasine, a tantareka editere, inspector lamu tango yaute, inspector lamua, as was the ting with tarane, tanga contalebi, a cochechi, monang jung o toame, now shamekang with Japan can be dined at a temelo, or he don't worry, so I want me piare the gaba mango, tanta yene yakwe libi, man quetwareka, a piemani be, missi ma tisa machiro usura, go tide, go to easy is a capio yao. Go go yamalo banigua. Go the gal put win bido. Win lag me lo piobi. The gata go learn it to be point like day. Massing sing a luyo my is a gao. Pedo a kama natang mo win o. Luta the mao. Mipiare teo. Win win pu yan long ama pianimo. Data onima triare. The mao call you be. The gal pointed so on your lago. Cope by lady. Edia kama tamaga. So on your let on the tango. Cope by me be pia twa lady. Massing singer. Piata dwale so on your let on what tibi. Taylan Lono, get them bow on ore. Do my no gully. Jama shingle, mono loda maho bow. Shin no chow no loba. Shin pian bini gong to ama valo. Oh, you beat up your sure. So I want let a champia dwaro. Here I appear mamma. Nadjans one or here need it. A tantare kama. Inspector la mone to bamboo yama motoga. Ganyes on demo yawning nibby. Mona don't do a yibo come on need it.
อินสปัตโตร์ลามัวใส่ลูกชายเลยมองในจงก็ไปเชียงยาวมาเลยลูกมีดอมาเลยมัวชาดีอูรุตีมาเก่าเนี่ยจ้ะมันน่ะมูเลมาอย่างไม่เทนเลยลูกเลยสูเลยอินสปัตโตร์ลามัวเขาขายยันบีดอตีนอกจากตัววิจอมมามิงลี่เจียวอันนี้จานีบีลูตาหมูรีเลพี่นีบีดีทำยังยังเข้ามามาพี่เมลูเปียวดอมาเลยมัวตัดเป็นชาบีชาดีอูรุสู้ว่าเลยใช่มาดีทำยังยังเข้ามองยังเลยเจ้าตัวอาลูเป็นเลยเลยยาวเก่าเลยเมลูสู้เลยดอ อินสปัตโตร์ลามัวเป็นสกุลไปเลยไปเรดิโอวายาและสกุลเพื่อนอ่ะมองในจงก็เจนินสตัวนี้มีดูเป็นสตัวสีกามูมองในจงก็เปลี่ยนในสตัวมุมเชียวอินสปัตโตร์ลามัวใส่มาเชียวไปมองในจงก็สั่งและสตัวนี้เดดีลูสตัวนี้มองในจงก็เปลี่ยนในสตัวลาโรวันตาอายามองในจงก็ละมองในจงก็ลาโรโอเฮเตมาเซ็งเซ็งก็งูอยู่ในยามาวายาและสีดูเปลี่ยนพี่สกุลเพื่อนอะไรเอริอาคาจะพามาอินสปัตโตร์ลามัวมองในจงก็ละ เจ้าดูมองในจงก็เจนินสตัวนี้เลยสตัวลูไม่ยาวพี่นี่เดือดสูเลยอาจารย์ก็ใจยาดอมาเซ็งเซ็งอ่ะเสียลูกชายส่วนเนี่ยมองในจงก็พี่นี่เลยพี่นี่วาเรลูพี่นี่พี่สูเลยเอริอาค่ะอินสปัตโตร์ลามัวมองในจงมาบาร์รี่พี่นี่เดเลยพี่วาลูเลยไม่ได้มาเซ็งเซ็งอ่ะต้องลูกชายชายเนี่ยมองในจงก็เต็มอพี่ไปลูกจะเดียวยาวลาเลยตัวจะมายาวเจ้าแต่เจมีพี่อะไรสั่งอยู่กังวลเลยแต่เจตัวมีพี่อะไรอพี่มาชี้นี่เลยมีพี่อะไรจะคู่ลู ยาสยามเชียงพี่สีนี่วะเลยจะมาเหยียดแต่อันนี้ยังก็สวยอย่างเลยอันนี้ยังส่งลักเก็บว่าเชียงลูกพี่รอจะพามาอินสปัตโตร์ลามัวมีสิ่งอีท้าวจงอารมณ์ยังส่งยาวลามีอายุจีรัดคู่รอมาท้าเจเน่เมื่อเดี๋ยวช้าช้าหน้าทางไปวะเมื่อคู่สตัวนี้เดียววายาและสกุลพี่สีพี่ไล่ปลาลูกพี่เลยมาเซ็งเซ็งอามาเมียวเล่นเนี่ยจะก้าวจังไม่ยอมให้พี่ไปเชียงจะมาตะคู่รีดอสตัวสีอาสูรุที่วายาและสกุลเป็นสีดาวายาและสกุลจะมาพี่ยามไม่สวย จะมาตะโกเชนูบลูลากเกมาเลลูพี่เลยเอริอาค่ะจะพามาอินสปัตโตร์ลามัวเจ้าตัวพี่ละเขาเองเนี่ยน่าทำมาแต่แกรอดีลูฮาอิมเดนเจ้าเสียเก่าเนี่ยเอ็งก็เลยตัดโชว์จะยาวปะตุสีมาเจ้าตัวจังตีเออลุงไอ้จีเดเสดเรียนลูกว่าชัดวิปาตัวเลยเจ้าตัวตัวก็ไม่ยังยังเอาตัดสีมาพี่ไหมแต่โชว์ก็วายาลักษณ์เปลี่ยนไปลูกมาพี่ไหนมูแต่จังวายาลักษณ์ก็พี่สีบาลูไอ้เด็กจีพี่เลยเอริอาใครมาเว้ยมีพี่อะไรเอามามีก็ลงนี่ทอลาโรมา
苏王没别的要求，没说来帮伢的，没到机会也不呢。赵王王老差的也看嘛，明年多的，马先生啊，毛还白忙逼，没别的包，偏要这看嘛。苏王我们庙里没，我也来实习嘛，明年了，俺俩等老多米的，是外婆嘛，这庙的常来晒茶的。苏王啊，我也来得人哦，不然变生意，没看那老年人的背部，过面茶也看嘛的路，苏家别的啥些都没，啥对的。马先生啊，没有。 我也那么被捕了，他人哎呀，说我当兵的时候，他手提药皮装了地下的，大将，说我当兵被捕你的，我也那杀过这里人的，撇破了江西的，丢了江西人的，你俩的口口没苗里没面对大兵，俺老怕看到大个，免得这事，米龙我飘来的，哎你呢？米刚我转到丹阳的长途车来着，来些小撇卡，米别来的口了，忙我地家大的，嘎啦嘎达塞他那走走。 六月的小木偶也得人抱着，周围这边温柔多嘞。阿里亚卡斯塔那周末，苏王伯的得人周围这边过，看那威廉唱歌被捕来着，看那威廉啊苏王爷，得人抱着个也是的看嘛，抱着司令唱歌也离上啊，没了，你妈皮蛋再背我，无上街头唱歌真嗲来着。阿里亚卡抱着司令啊，毛人叫那你走嘛，是的，阿他妈讲到面上杀对比，苏王是的毛人讲到，一口吃钱。 大有该点也是看来着，没别的阿毛家大的看嘛。苏王我马先生，你又要哪边了？这边那边听下来看，哥现在的人不来内蒙，哥哥哪靠不？这边不来内呢，没咱们阿他妈讲啊，弟弟下些点毛要哪里没路标的？马先生啊，按我这边了，现在嘛阿那么干呢？等弟弟三宝路的大马路收来着，苏王我这边下来边，哥罗你要搞这样的这样，为国谁让谁不会讲嘛？ 哥，棉毛皮都拍些了，阿哥，该点点呢。棉毛皮都得拍些，生意也叫刚刚没得的哦。拍些主要拍些长干的哦，拍些的。人呢，阿哥呢，皮都那个，那他新年老的，大将弟弟下瑞呢，帮点皮的，他小老爷大呗，爸爸皮皮，哎呀，阿龙哈，干什么呀？阿真皮麻烦，明天阿勇真，哥总啊，你来那看着没？明天弄啥开玩的？明天要找阿卓哥哥，白罗马来开门了呢，哥嘛，阿皮洗碗的了，收了。
Masing singa wane lono, tain ene shango ne mide. Mana muta o lingyo deka. Suang wa masing singo tacha chibido. Mi piare po ma twa twa de. Masing singa suang yu nao chao chibi. Angu tini chilete. Suang wa mimi ye. Lingyo cha apa awi. Zomo si lu niyo ya ta go tapya kere. Da a tiyan tain ti atwa. Along a yi pari sidarin liu wa cha trigo. Yu sang twa de sure. Tolu yo mao zomo ma. Ata shen le ya tiyan lo ya ma pia nai mu. Masing singa mimi ye. Biao song twa de tana go. Mi piare po ma gamangara. Shapwe lido po di u gao ye. Garin che ye ma tri yaari. Tumaya tana katin alko piyo cha pi. Sao ne pong loa ni jim chete. Masin sin a lete go tana ya na li akka ma. Suwa hong anna go kamo shuru pi lai kere. Eri akka ma taong au tani ya ma. Tewi wii toa la ni de suwa hong tri yaari. Suwa hong wa li shi a taong mingo toa la ni da chete. Masin sin a suwa hong shi a go. Ali amyan pi lai toa pi do. Tana ne taing ane lan pi lai te. Dabi me tumaya chi zan. Luai cho toa bido su au, ane ye go miyan tui ga, tang ako uti pye loa toa li de. Masin sin a masau te tang ngon watai, pye lai bido su au tana ne taman pye ka te. Tana ji za nga luai cho miye luai cho ni de. Masin sin a anau ma kaka keke, pye lai bido pye ka piano, su au ye pang uti pye le cha toa de. Dabi me su au wa le ni ya ma cho sa bido ta pye de. Masin sin a ti dao tan ya chao, da yi da yin pye loa ni de su au ti bido, ate pye ta yin alon wen le ni do. Shema pini no? Shet shet lai. Tama luma ta tse mulu o hi piyo suri. Toto suwa nga tuma ye zaka u. Nama wime tau miya shiya go yao dwa bi. Ligo yi reo kaka keke swe chare. Masin siya suwa ng ligo swe chare ni zin. Tau miya ngo yao shi dwa bi tanane ching lai ka. Shema pini no? Tama shingo ma piya tse mulu piyo suri do. Suwa nga tuma ye zaka u nama wime. Ligo da yi reo yao swe chare. Masin siya ango tene jay bi. Suwa ngo tap ye lai do. Jiza nga suwa nga yinba go ti man bi. Li ini ma le cha toare. Dabi me suwa nga lama shio di be. Li bo go miya ma ka gong yong tate. Li bo go yao to suwa nga miya lo ne ma. Wi wa la bi gansa ma shi di. Masin si ngon nao sao ni ne zi lai di. Toto tu miya lo ne ma. Wi wa bi mi di a ya go ma. Miya na yin zwa ne ma shi ro u. Nao sao ma tu piu le cha toare. Masin si nga gansa ma tu tau tang cha lai bi. Miya na go la wa ne au ka shai ji da ngin ngu de. Mo na yin chong si to inspector la mu u sao ne. Temo uzwa yao shi toa bi. Chon si toa li nge rui ne chenka toa re. Inspector la muru yao toa re ka ma. Gansa ma ti tan zwa ngu zui ni de. Masin se ne tashu suwang yu lao ngu tui ya re. Inspector la mua mo nang zong a. A chaya ni go miyama tamro jang bi ya shi zou. Bo zou ji sa gu rin tango tatin po lai to. Bo zou sa gu rin a. Tai kao ne lu ti tu yi yo bi. Na yin wen dao da ba mo yin ni ngu pong sa lai te. Adi tari nga dao da ba mo ma ta sin. Ka gwa yi wen yi bo zou ang san nang yao toa re. Dao da ba mo ga, kuru kao shong ni de emi me, ta shu ro kaisa nying toa bi lo su lai to. Po jo ong sang a, choto tu o toro nam yore lo su de. Dao da ba mo a kao nying lai bi do. Hao te, tu da kuru pato ta rui pye yin kao me lo piore. Eri a ka po jo ong sang ye sik te ga. Chot nam yore, na yin wen yin nam yore lo maho bu bia. Japan ni o choto ta chen chen ma, piang so ya me. Emi me ta shu ha, choto ta ni ne ku ni ne de lo, shen tu maho bu lo piore lai te. Atama jo ma tra kwa la li. Piti sha se te mo ga. Mong nang jo ngo yao la li. Ariya ka piti sha se te mo ma. Aya shi rui ga turo nao cha toa bi pche chao. Shai sa mi toa bi do. Ka la ka tao tarin po lai te. Ari tarin a gane wili an ta ngu. Yao shi toa bi do si pia la pia ne. Bo jo sami ta ngu si yin kan lai te. Bo jo sami ka si yin kan sa o pa bi do. Si te mo ri e nao chong pian le yin amai bi de. Gane wili an a me ja su ang ko. Ami me ta shu ne pa ta te fai me o pa ting lai bi. Mendo time piye tuwa trawan siwa re lo titu piyo re. Aya aalong pisong tuwa chibi. Hake wa shi. Digne jwaru chane.